နိုင်ဆုံးညွှန်အနေနဲ့2ရက်6ရက်ကျွန်တော်ဒီနေ့တည့်ရက်ဆိုလို့ရှိရင်ဒါ9ရက်မြောက်နေပေါ့အားလုံးပဲ LMS training ကိုဒီကနေ့တက်လာတဲ့ဆရာကြီးဆရာမကြီးများတင်းနေသူတင်းနေများအားလုံးဒီ Open Courses မြန်မာမှာအဖွဲ့ဝင်များအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်သပါတယ်ပထမအဦးဆုံးအနေနဲ့ဒီနေ့ဟိုတနေ့က OneNote Class Notebook ပေါ့နော်အဲ့ဒါလေးတွေကိုဆက်သွားအောင်ဆက်မသွားခင်ဟိုတနေ့ဒီပြီးခဲ့တဲ့တစ်ပတ်မှာကျွန်တော်ပြောခဲ့တဲ့ OneNote ကိုမေးပို့ပေးဖို့ပေါ့နော်မေးလည်းပို့ကြပါတယ်အကုန်လုံးကျွန်တော် record လုပ်ထားတယ်နောက်ပြီးတော့ဒီဖုန်း survey ကိုလည်းမေးပို့ပေးကြတယ်ပေါ့အဲ့တော့မှပြီးဒီတစ်ပတ်ပြီးလို့ရှိရင်ပေါ့နော်ဒီဟာလည်းနှမ်းပြီးသွားလို့ရှိရင်ကျွန်တော်လှမ်းပြီးတော့မှပြန်ပြီးတော့မှဒီဟာလေးကို screenshot ရိုက်ပြီးတော့လှမ်းပို့ပေးထားပါမယ်ဘာလို့ဆိုလို့ရှိရင်ဒါကကျွန်တော် OneNote ကိုမေးနဲ့ဒါက OneNote ကိုရဲ့ account နဲ့ဝင်ပြီးတော့မှ OneNote ကိုဖန်တီးပေးပါဆိုပြီးတော့မှအဲ့ဒီတခုခိုင်းတာနေဟာလေးတွေပေါ့နော်အဲ့ဒါလေးတခုကိုကျွန်တော်မေးကိုပို့ပေးတယ်ဒါမှမဟုတ်ရင်ကျွန်တော်နဲ့ချိတ်ဆက်တဲ့ group တခုကိုကျွန်တော်ဒီမေးရောက်လာတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်က record တခုမှတ်ထားမယ်ဖုန်းနဲ့ပတ်သက်ပြီးတော့ဘာဖုန်းနေဒီပေါ့နော်ဖုန်းလေးတခုဆန်းပြီးတော့လုပ်ပေးပါဆိုပြီးတော့ဒါလေးလည်းရောက်လာတယ်အဲ့လိုမျိုးပြီးလို့ရှိရင် group ပေါ့နော် group ဖွဲ့ပြပါဆိုပြီးတော့အဲ့တော့၃ခုကိုကျွန်တော်တို့ဒါပြီးခဲ့တဲ့တစ်ပတ်မှာဒါလုတ်ခဲ့တယ်ပေါ့နော်လုတ်ခဲ့ပြီးလှမ်းပို့တဲ့ခါမှာကျွန်တော်မှတ်ထားပါတယ် record တခုချင်းဒီမေးဒီအကုန်လုံးကျွန်တော်စစ်ထုတ်ပါတယ်ဒီကြားထဲမှာလည်းအကုန်လုံးသူဇာတိဇာမကြီးများတင်းတန်းသူများအားလုံးဒီဟာအတွက်လုတ်နေကြတဲ့ခါမှာလည်းတချို့အပိုင်းအရာတွေကလည်းလောလောကူလင်းလင်းမြန်းမြန်းပြီးသွားပါပဲတချို့တွေနေထားနေကြတော့ဟိုမေးအကောင့်အနေနဲ့ complete ဖြစ်တဲ့အပိုင်းအနေနဲ့သုံးရတဲ့ခါမှာဖုန်းနဲ့သုံးတဲ့ကြာကလီလနိုင်တာပေါ့နော်အဲ့ဒါလေးတွေရှိတယ်ကျွန်တော်မှတ်ထားတယ်ဒီဟာလေးတွေကိုကျွန်တော်ပြန်ပြီးတော့အော် screen show ရိုက်ပြီးပြန်ပို့ပေးမယ်။ Open Courses ဆိုတဲ့ account နဲ့လှမ်းပို့တာတွေကအဆင်ပြေပါတယ်။ဒီကျွန်တော်တို့တခြားဒီ Microsoft account တွေ Gmail တွေပေါ့နော်။အဲ့လိုမျိုးတွေနဲ့ပို့ထားတဲ့ဟာမျိုးစီလို့ကျွန်တော် Gmail ကတော့ကျွန်တော်တို့ဒါ guest နေနေဆိုလို့ရှင်တချို့ကလည်းလက်ခံပါတယ်။ဖုန်းက Microsoft ဖုန်းဖြစ်လို့ရှိရင်လည်းကိစ္စမရှိပါဘူး။ဒါတွေနဲ့လှမ်းပြီးပို့ထားတဲ့ဟာတွေကိုကျွန်တော် record လုပ်တဲ့ခါမှာဒီဘက်ကရာခိုင်နှုန်းပေါ့နော်။30ရာခိုင်နှုန်း OneNote အနေနဲ့ဖုန်း30ရာခိုင်နှုန်း30ရာခိုင်နှုန်းဆိုပြီးတော့မှအလုံးပေါင်း total ကတရားနဲ့မှ39ကျွန်တော်ဒီမေးပို့ထားတယ်ပေါ့တချို့မရောက်တာရှိရောဒီနေ့အတွက်ပို့တဲ့ဟာတွေကိုကျွန်တော်ကဟိုမစစ်ထုတ်တော့ပါဘူးမနေ့ထီကျွန်တော်စစ်ထုတ်လိုက်တယ်အလုံးပေါင်း30ရာခိုင်နှုန်းရှိတာကအကောင့်62ခုပေါ့နော်ဒီမှာ62ယောက်က31ရာခိုင်နှုန်းဆိုတော့ဟိုဒီ3မျိုးတွေကတစ်မျိုးပဲပို့ရတာအဲတစ်မျိုးပဲပို့ရတယ်ဆိုတော့ကျန်တဲ့2မျိုးမပို့ရသေးဘူးပေါ့နော်အကြောင်းမျိုးမျိုးကြောင့်မရောက်ခဲ့တယ်လားမေးမထွက်တာလားနောက်ကျွန်တော်ကမှတ်တဲ့ခါမှာဘာပြန်ပြောချင်လဲဆိုရှင်မေးပို့တဲ့ခါမှာတချို့ link နေတေးတာလေးတွေရှိပါတယ်လင်းနေတေးတဲ့ခါမှာဘာကြောင့်တေးရလဲဆိုရင်ကျွန်တော်တို့မေးပို့လို့ရှိရင် 2D CC တွေ BCC တွေခဏမေးခဏပြီးရင် subject တိုက်တယ်ပေါ့နော်အဲ့ဒီနေရာမှာတိုက်တယ်နဲ့ပတ်သက်တဲ့ဟာပဲရေးပေါ့နော်ဆိုပါဆိုအကြောင်းအရာဟိုဘာအကြောင်းအရာလဲဥပမာ creative font နောက်ကဒါ electronic service ကြည့်ပြင်အဲ့လိုလေးရေးပါပြီးတော့စာကို message body ပေါ့နော်အဲ့ဒီအောက်မှာ message body လေးမှာကိုရေးခြင်းတဲ့အကြောင်းအရာဒီရဘသူပေါ့မင်္ဂလာပါဘသူဘသူစီကိုဒီ font လေးကဘာအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ရေးပြလိုက်ပါတယ်ဆိုပြီးမှအောက်မှာအဲ့ဒီ link လေးကို copy paste လုပ်ပြီးတော့မှ send ဆိုပြီးတော့မှပို့လိုက်လို့ရှိရင်တချို့ကရောက်တာမှန်ပါတယ်ဒါပေမဲ့တချို့က link တွေကကျတော့ကြံငဲလို့လား copy ယူတာမှလွဲသွားလို့လားမသိဘူးနော်အဲ့ဒါမှ link တွေတည်နေတာရှိတယ်ကျွန်တော်အဲ့ဒီ link တွေတည်တာတွေကိုကျွန်တော်မှတ်ပါအောင်ဒီ record ထဲမှာ link တည်လို့ရှိရင်ကျွန်တော်ဒီထဲကိုမှတ်မထားဘူးပေါ့နော်နောက်ပြီးတော့ဒီ subject ဒီမှာ title တွေနေရာမှာအဲ့ဒီ link တွေထည့်ကြပါဦးနော်အဲ့လိုမျိုးတွေဖြစ်ပါတယ်မေးပို့ဝင်ပို့နေရကျတော့တီးကြတစ်ခုမှကျွန်တော်ဒါကတော့ standard တစ်ခုအနေနဲ့မေးပို့နည်းဒီ CV phone letter လေးဒါကြီးအကုန်လုံးကသူ့ရဲ့ standard ကြားတဲ့အနေအထားတခုမှကျွန်တော်ပို့လာတာမျိုးဒီရှိပါတယ်အဲ့ဒါလေးလည်းဒီထားသေးချင်တာပေါ့နော်ကျွန်တော်တိုက်တဲ့နေရာမှာ link ကြီးကို copy ပြီးလုပ်လိုက်တဲ့ခါမှာအဲ့ဒါကြီးကိုလည်းတေးတာမျိုးတွေရှိတယ်ပေါ့နော်နောက်တစ်ခုကသူ့ချို့ပို့တယ်ပေါ့နော်ဟိုဘာမှပါမလာဘူးပေါ့နော် line ကြောင်လာပါလားတော့မသိဘူးပေါ့နော်အဲ့ဒါမျိုးတွေလည်းဖြစ်ပါမေးပို့လို့မရတဲ့ခါကျတော့ကျွန်တော် share ကြတယ်ကျွန်တော်ဆွဲယူတယ်ရနိုင်တော့တော့ဟိုတင်းနေတို့ဒီတခြား share point link နေနဲ့ကျွန်တော်link တွေရောက်လာတဲ့ခါမှာမေးတော့ရောက်မလာဘူးเนาะအဲ့ share link နေနဲ့ node လာပြတဲ့ခါမှာအဲ့ဒီຢာနေလဲကျွန်တော်စွဲတော့ယူပါတယ်စွဲယူတဲ့ခါမှာအဲ့တချို့လိပ်စာလေးတွေလည်းဟိုဒီစီချာလေးဟိုမှန်မှန်ကန်ကန်လေးနဲ့ပို့နေတာပေါ့နော်ဆိုပါဆို email ပို့တဲ့ခါမှာကျွန်တော် email ရဲ့ unit name ဖြစ်တဲ့ကျွန်တော်တို့ရဲ့ကျွန်တော်ဆိုလို့ရှိရင် nainwinton@opencourses.edu.mmd တက်လုံးမှားသွားတာနဲ့သူကမရောက်တော့အလင်းအဲ့ဒါလေးတွေတည်ထားသေးတယ်နော်နံပါတ်တွေပါလွဲတာကိစ္စမရှိဘူးနော်အဲ့ဒီအကောင့်ကိုပို့တဲ့ mail လေးစာမှားသွားလို့ရှိရင်လုံးဝမရောက်ဘူးပေါ့နော်ကိုယ်စီ feedback ပြန်လာတာမျိုးတွေဒါမျိုးလေးတွေဖြစ်တယ်ပေါ့နော်အဲ့ဒါလေးတို့ကျွန်တော် estimate တွက်ထားတယ်နောက်တစ်ခုက live quiz မှာဒါလည်းဟို record လုပ်ထားပါတယ်ဒီတို့ဒီ first ကနေ fit ထိ
ငါယောက်မြောက်ပါနော်ရာခိုင်နှုန်းအပြင်ကျွန်တော်ဒီမှာကျတော့80မှန်ခိုင်တဲ့အနေထား25ပုံမှာ22မှန်တဲ့အမှန်တရား25ဝန်23မှန်ပေမဲ့ဘာလို့စက္ကန့်ဖြစ်တာလဲဆိုရင်ဒါကျွန်တော်ကသူကမြန်ရမယ်မှန်ရမယ်ဖြစ်တဲ့တကြောင်မလို့မြန်လဲမြန်ရမယ်မှန်လဲမှန်ရမယ်တကြောင်မလို့သူကပထမဖြစ်သွားတာပါဟောတော့ဖူးမွန်မြင်သိရဟိုဒါလေးတော့ကျွန်တော် record လုပ်ထားပါတယ်နောက်ပြီးတော့ဒီဟာကဖုန်းပါဟောနော်ကျွန်တော်ဒီဖုန်းကိုဟိုဖုန်းက300တယောက်ပေါ့နော်ဒီတော့ဖုန်းဖြစ်တဲ့300တယောက်မှလည်းပဲတချို့တွေမှာဒါ Gmail တွေပေါ့နော် Open 60မဖွင့်တဲ့တခြားအကောင့်တွေလာတဲ့ဟာဆိုလို့ရှင် highlight ပြထားပါတယ်အဲ့ဒီမှာဒီဖုန်းကိုဖြည့်တဲ့ပထမတစ်ရက်မှာကျွန်တော် quiz နဲ့ဖုန်းပေးလိုက်တဲ့ဟာတွေကဟိုကျွန်တော် LMS trainee group ဆိုပြီးတော့ LMS ရဲ့အကြီး DG trainee GROUP GG ပေါ့နော်အဲ့မှာနာမည်တူတာရှိလို့ပါ LMS trainee group ဆိုပြီးတော့မှအဲ့ဒီ group လေးကိုကျွန်တော်ကဒီအကောင့်တွေဒီဖုန်းရရတဲ့လောက်ကိုကျွန်တော်ဆွဲထည့်တာပေါ့နော်ဒီဖုန်းမဖြည့်တဲ့အကောင့်ဆိုလို့ရှင်တော့ဒီထဲမှာဟိုရှိမှာမဟုတ်ဘူးပေါ့နော်ကျွန်တော် group မှာတကယ်လို့များဒီဥစ္စာကိုဟိုအကောင့်မှာကျွန်တော် group ထဲမှာမရှိတော့ဘာကြောင့်လဲဆိုတော့ဒီ group လေးကိုကျွန်တော်ကဆွဲသိမ်းနေတာကဘာကြောင့်လဲဆိုလို့ရှင်လာမဲ့ဒီ class notebook တွေတီးနေမှာနည်းနည်းဟိုစုစည်းစုစည်းဖြစ်စေချင်လို့ပေါ့နော်ဆွဲသိမ်းနေတာပေါ့ဒါကကြတော့ phone ကိုဖြည့်တဲ့ပမာဏပေါ့ဒီမှာ estimate ပြန်စဉ်းစားတဲ့ခါကျကျွန်တော်တို့ဒီမှာ phone မှာဆိုလို့ရှင်35% အောက်ရောက်တယ်ဆိုလို့ရှင်ဒါအတူပြ35% အောက် phone ဖြည့်တာအလုံးပေါင်းကအာ301ပေါ့နော် answer total ရရှိ submit ဖြစ်တာက301မှာ gmail ကတော့48 account ပေါ့နော်ပြီးလို့ရှိရင်အဲဒီ35ရာခိုင်နှုန်းအောက်မှာဆိုလို့ရှိရင်ဒါ26ရောက်ရှိပါတယ်26ပေါ့အဲ့တော့ percentage အားဖြင့်ကြည့်မယ်ဆိုကျွန်တော်တို့ကဒီမှာတဝက်လုပ်တယ်ပေါ့နော်ဒါအစင်းရောင်လေးပြတယ်တရားကျော်ဝါရင်သူ red အနီရောင်လေးတော့ပြမယ်ပေါ့နော်အဲ့လိုမျိုးလေးတွေဒါ personal make နေဒါလေးလည်းကျွန်တော်ချပြမယ်လွဲနေတာမျိုးပေါ့နော်ဒီရာကအခုဒီ account မှာအာဆမ်မကြီးဒီချေကြီးဒေါက်တာအေးဒီတာအနေနဲ့open 60 account ရှိခဲ့တယ်ဆိုလို့ရှင်ဒီ open 60 account เนี่ยဒီຢາມາဝင်လို့ရတယ်ဗောနော်ဝင်နေတယ်ဆိုလို့ရှင်ဒီ gmail ကိုကျွန်တော်ကို chat box ကနေတီချာ chat box ကနေလှမ်းပြီးပို့ပြီးတာပါဒါမှမဟုတ်ကျွန်တော်ကြည့်ရတာနည်းနည်းမရှုပ်ပါဗောနော် gmail ရတော့ဒါပါအခုတုံးလို့ရနေတယ်ဝင်လို့ရနေတယ် open 60 mail ရှိတယ်ဆိုလို့ရှင်အဲဒီ gmail နဲ့အတူတူပြန်ပြီးတော့အောက်မှာနာမည်နဲ့ @opencourses.edu.mm ဆိုရိုက်ထည့်ပြီးတော့လှမ်းပြီးတော့ကျွန်တော်ချက်ပေါက်မှာတီးကြပါဘောနော်လှမ်းပူပြီးပေါ့ဒါဆိုလို့ရှင်ကျွန်တော်ကအဲ့ဒီအကောင့်ကိုကျွန်တော် open 60 account ချိန်ပြီးပေါ့နောက်ပိုင်းကျလို့ရှင်အဲ access မှာအဆင်ပြေအောင်လုပ်မှုအဲ့တော့ gmail တွေကိုဒီဒီယာလေးကိုကျွန်တော် screenshot ရိုက်ပြီးတော့ပို့ပေးပါမယ်အဲ့ဒီပြောအောင်ပါเนาะဒါကဒီ good phone ဖြည့်တဲ့အပိုင်းနဲ့နောက်ပိုင်းနေကျွန်တော်ဒါဟိုကြံနေခဲ့လို့ဆိုပြီးတော့မှဟိုနောက်ပိုင်းနေမှာထပ်ပို့တာမျိုးတွေကျွန်တော်ဟိုလက်မခံတော့ဘူးကွနော်ဒီဟာရဲ့အမေးလိုတဲ့အပိုင်းဒီမှာနော် live quick ကဆိုထားပါတော့ live quick ကကျွန်တော် personal အပြင်ဆွဲပြီးတော့ယူထည့်တော့မယ်ဒါလေး course 1အတွက်ရခိုင်တော့ဒါအမှတ်ဒီပေါ့နော်ဟိုဘလောက်ရခိုင်တော့20 map ပြီးတာမှာကျွန်တော်ရခိုင်တော့ပြန်တွက်ထားပါတော့အဲ့ဒါလေးတွေကကြတော့ totally ဖြစ်နေတဲ့အနေထားမှာပြန်ပြီးတော့ record ပြန်ယူလိုက်ပါမယ်ဟုတ်ဟိုဒီဟာရဲ့ chat box မှာဒီ team ရဲ့ chat box မှာကျွန်တော်ခုနကျွန်တော်ဒါပြီးလို့ secretary ရိုက်ပြီးတော့မေးပို့ထားမယ်ဟို team မှာပို့ထားပေးပါနော် team မှာပို့ထားတဲ့ဟာကို gmail တွေကgmail ဒီအစဉ်ဆိုပါတော့ gmail ဒီ open 60 account ဖြစ်နေတယ်ဆိုလို့ရှိရင်အဲ့ဒါလေးကိုလန်ပြီးတော့မှပြန်ပြီးတော့ပို့ပေးပါဘောနော်နောက်ဒီမှာကျွန်တော် team မှာကျွန်တော်ဆရာရန်နိုင်စိုးညွန့်ကလည်းပဲဒီမှာဆရာရဲ့ quiz ပေါ့ဒါကတော့ဆရာရန်နိုင်စိုးညွန့်ရဲ့ quiz ကဒီအပေါ်ကဘားလေးမှာတက်လေးဒီမှာဒီရန်နိုင်ဆရာရန်နိုင်စိုးညွန့်ရဲ့ quiz လေးလည်းဒီမှာ click လိုက်တာနဲ့ဖြည့်တဲ့ဟာမျိုးလေးဒီဆရာလည်းတင်ပေးထားတယ်ဘောနော်အဲ့ဒါလေးဒီဖြည့်လို့ရမှာဘောနော်ဒါလေးတွေရှိတယ်နောက်တစ်ခုကကျတော့ဒီဟာကျွန်တော် LMS trainee agenda ဆိုပြီးတော့မှယူထားတာလေးပေါ့နော်အဲ့ဒါလေးလည်းရှိပါတယ် LMS trainee agenda ကတော့ဒီမှာနှစ်ခုကတော့ကျွန်တော်ဒါ speaker မှာဘယ်ရဘယ်ရလဲဆိုတော့စာအနေနဲ့ပြောခဲ့တာပေါ့နော်ဒါကကျွန်တော်ဖုန်းကနေ quiz လေးပေါ့နော်အဲ့ဒီ quiz လေးကိုဟိုဘာလုပ်ထားလဲဖြည့်ပြီးသားလူတွေရှိမှာမှာ300နေမှာ300ကျော်တယ်ဒါတော့ extra day မရှိပါဘူးအဲ့ဒါဖြည့်စရာဖြည့်ဖို့ကြံနေတယ်ဆိုလို့ရှိရင်ဖြည့်ခြင်းတယ်ဆိုလို့ရှိရင်ဒီ tab လေးက trainee တွေကဒီ channel ထဲမှာ LMS trainee agenda ဆိုတဲ့tab လေးကနေပြီးတော့မှာဒီ quiz 1ဆိုတဲ့ဟာလေး link လေးကို click နှိပ်လိုက်တာလဲเนาะဒါလေးကိုအပြင်မှာတစ်ချက်ထောက်ပြီးရင် lag လေးပုံစံလေးပေါ်နေမှာပေါ့နော်အဲ့ဒါလေးကို click နှိပ်လိုက်တာနဲ့ထပ်ပြီးဖြည့်လို့ရပါတယ်ထပ်ပြီးဖြည့်လို့ရပဲဆိုတော့ဖြည့်စရာကြံတဲ့လူတွေပြောတာပေါ့နော်ဖြည့်ပြီးသားလူတွေတော့မဖြည့်ပါနဲ့တကယ်လို့သာထပ်ဖြည့်ခဲ့တယ်ဆိုရင်ကျွန်တော်ကအကောင့်ရဲ့နာမည်ရဲ့တိုက်မှာပါတိုက်ပြီးတော့မှပထမအဦးဆုံးဖြည့်ထားတဲ့ record ပဲယူမှာပါကျွန်တော်ဒါကို practice နေနဲ့ဖြည့်ခြင်းနဲ့ဆိုလည်းဖြည့်လို့ရပါတယ်ဟိုနာမည်အကောင့်ကတိုက်နေတယ်ဒါပေမဲ့ပထမအဦးဆုံးဖြည့်ထားတဲ့အကြိမ်ကြီးတစ်ကြိမ်ကိုပဲကျွန်တော်ယူမယ်။ဆရာရန်နိုင်စွန်းညွန့်ရဲ့ဒါ D1 quiz ကဒီမှာကျွန်တော်ထည့်ပေးတာဆရာရန်နိုင်စွန်းညွန့်အဲ့ဒါနော်
နောက်ပြီးတော့ဒါကတော့ကျွန်တော်တို့ Flickr ကနေ let me introduce ဆိုပြီးတော့မှအဲ့ဒါကြံနေတဲ့သူတွေလည်းပဲဒီမှာကျွန်တော်အဲ့ပါ100နဲ့မှ2ယောက် response ပေါ့နော်ဗီဒီယိုမှာမိတ်ဆက်ထားတာလေးတွေရှိတယ်အဲ့တော့ feedback ကပြီးတော့မှကျွန်တော်ပြောမှာပေါ့နော် feedback တောင်းမှာ feedback ရဲ့ဒါကအခု quick quiz ပေါ့နော် sorry ဒီ quick quiz မှာကျွန်တော်ဒါက quiz ပါပြီးသွားမှာဒါ OneNote ကြောင့်လေးပြီးသွားပြီဆိုမှဒီ quick quiz လေးကိုဆက်သွားမယ်အခုအဲ့ဒါဆိုလို့ရှိရင် OneNote ကိုတခါပြန်သွားမယ် OneNote ပြီးရင်ကျွန်တော် class note ပို့ပါတွဲသွားမှာပေါ့နော်အဲ့တော့ဒါဒီlearning management system အတွက်ကျွန်တော်တို့အခုဟောလုပ်တဲ့ခါမှာသင်တဲ့ခါမှာအဲ့ class notebook ဒီလည်းပဲမရှိမဖြစ်အရေးပါတဲ့အရာတခုပေါ့နော်။နောက် request လုပ်ချင်တာကအခုလိုမျိုးကျွန်တော်တို့ OneNote တော့တုံးလို့ရတယ်။အခုဆရာကြီးဆရာမကြီးများသင်တန်းသူသင်တန်းသားများအားလုံးအနေနဲ့အဲ့ဒီဒီ class notebook ကိုဘာလို့မရတာလဲ application တုံးလို့မရတာလဲဆိုတော့ကရထားတဲ့ account ဒီ student account ဖြစ်တဲ့တကြောင်မလို့ကိုကိုတိုင်က class notebook တခုကိုဖန်တီးတဲ့ခါမှာတော့အဆင်မပြေပါဘူး။ဟိုကိုယ့်ရဲ့အကြောင်းကနေပြီးတော့မှရရှိထားတဲ့ domain ကောင်းတဲ့ဆန်းပေါ့နော်။အဲ့ဒါလေးနဲ့ဆန်းပြီးတယ် OneNote ကတော့အဆင်ပြေပါတယ်ရပါတယ်။အဲ့တော့အခုကျွန်တော်တို့ဒီမှာ Microsoft Office 365ကအကောင့်တစ်ခုနှစ်ခုလုပ်ပြီးပါဆိုတော့သူက faculty account လား student account လားဆိုတော့မေးပါတယ်။အဲ့တော့ faculty account နဲ့လုပ်ရင်တော့ဟိုတရားဆရာဆရာမ account ကြီးကဒီဝန်ထမ်း faculty စတဲ့ပြင်ဒါလေးတွေသုံးလို့ရတာပေါ့နော်။အမ်ကျောင်းသားအကောင့်ဖြစ်တဲ့တကြောင်မလို့ကျောင်းသားအကောင့်ကြာတော့ကြာဒီ class notebook ကို manage လုပ်ခွင့်မရှိပါဘူးကျွန်တော်တို့ဆရာတယောက်ကဖန်တီးလိုက်တယ်ကျောင်းသားတွေပါဝင်တယ်ဆိုလို့ရှိရင်အဲ့မှာတော့ participate collaboration တော့လုပ်လို့ရတယ်ဒါပေမဲ့သူက manage လုပ်ခွင့်မရှိဘူးအဲ့တော့စမ်းတဲ့အခါမှာကျတော့ကျွန်တော်တို့တရားတခြားဘက်မှာရှိနေတဲ့ account နဲ့ပေါ့နော်ကျောင်း account လေးနဲ့ဟိုစမ်းထားလို့လည်းရပါတယ်အဲ့တော့ဟိုတနေ့ကပြောခဲ့တဲ့ OneNote ကိုလည်းပဲစမ်းကြတဲ့အခါမှာတော်တော်များများလည်းကျွန်တော်ဒီမှာရောက်လာတယ်ပေါ့နော်now one note ပြီးလို့ရှိရင်လည်းဒီ debate ပြီးတော့တော့ဟို group လေးတွေလည်းကျွန်တော်ဒီမှာစမ်းထားရှိတယ်အဲ့တော့ဟို group owner တွေအကုန်လုံးပေါ့နော်ဟိုကိုကိုဒီမှာပါလာတဲ့ဟာတွေကိုရှုပ်နေမှာမဟုတ်လို့ group owner တွေကိုလည်းဒီကနေ့ request လုပ်ပါတယ်စမ်းထားတဲ့ group တွေကိုဟိုပြန်ပြီးဖြတ်ပြီးပေါ့နော်လူမများဘူးဆိုလို့ရှိရင်ပါတဲ့လူမဟုတ်ကျွန်တော်မှဆိုရင် outlook မှာဆိုရင် group ကိုပြန်ကြည့်တဲ့ခါကျလို့ရှိရင်အများကြီးပဲဖြစ်သွားတာပေါ့နော်ဖြစ်တဲ့ခါကျလို့ရှိရင်အဲ့ဒါလေးတွေလည်း group owner လေးတွေကျွန်တော်ပြန်ပြီးတော့မလိုအပ်ဘူးထင်တယ်ဆိုရင်ဖြတ်ပြီးပေါ့နော် admin ကဖြတ်လို့တော့ရပါတယ်ဒါပေမဲ့အရေးကြီးတဲ့ဟာတွေဖြစ်သွားမှပြတ်သွားမှဆိုလို့ပေါ့နော်အဲ့တော့ကို group တိစောက်ထားတဲ့ owner တွေကကိုယ့်ရဲ့ group ကိုပြန်ပြီးဖြတ်လို့ရပါတယ်။တော့ဒါ group ကိုတိစောက်တင်ရအောင်နှုတ်မှာအခုဒီဘက်မှာအခုကိုတနေ့ one note ကိုသွား click လိုက်ဆိုရင် new notebook ဆိုရင် notebook အစ်တစ်ခုတိစောက်တယ်။အဲ့ခါမှာ error ဖြစ်တဲ့ဟာမျိုးက new notebook နဲ့လဲလို့ရှိရင်ဒီမှာ error တွေပါတချို့ဖြစ်တယ်ပဲ account conflict ဖြစ်တိုင်းတော့ဗောနော်။အဲ့တော့ဒါက error ပေါင်းစုံက Microsoft ရဲ့ server ကြောင့်လားဒီကိုယ့်ရဲ့ account ကြောင့်လားနောက်ပြီးကိုယ့်ရဲ့ laptop ဖုန်းကြောင့်လားနောက်ပြီးကို browser ကြောင်းလားအမျိုးမျိုးဖြစ်နေတာပေါ့နော်အ browser ကလည်းဖြစ်နေတယ်လို့ browser security မှာတချို့ notification တွေ block ဖြစ်နေတာမျိုးတွေဆိုလို့ရှိရင် on ပေးရတာမျိုးလေးတွေ on ဖြစ်တယ်ဆိုလို့ရှိရင် off ပေးရတာမျိုးလေးတွေဒါမျိုးတွေကြုံရတာပေါ့နော်အဲ့ဒါလေးလေးလုပ်ပေးတာလေ notebook မှာဆိုဒါ recent မကြသေးမီကကျွန်တော်တို့ဒီမှာ notebook တွေ class notebook တွေကိုယ်ဝန်ဖန်တီးတဲ့ note တွေလည်းရှိနေတာပေါ့နော်အဲ့တော့ဒီမှာနောက်တစ်ခုကပါဆိုလို့ရှိရင် pin ကိုယ် pin တွဲထားတဲ့ဟာတွေ my note တွေဆိုလို့ရှိရင်အခုကျွန်တော်ဖန်တီးထားတဲ့အခါမှာ share with me ဆိုတဲ့အထဲကိုကြည့်လိုက်လို့ရှိရင်အများကြီးပဲကျွန်တော်ဒီမှာစီမိုနှိပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီကိုပြီးခဲ့တဲ့ဘက်က notebook တွေပို့ထားတယ်အများကြီး class notebook class notebook မှာဆိုလို့ရှိရင်လည်းပဲအဲကျွန်တော်ဖန်တီးထားတာကဒါဟိုတစ်ခုပဲရှိတာပေါ့ဒါပေမဲ့ကိုယ့်စီကိုแชร์ထည့်ထားတဲ့ class notebook တွေလည်းပဲရှိနေမယ်ပေါ့နော်ဒီမှာဆိုလို့ရှိရင်လှမ်းပြီးပို့ထားတာမျိုးအဲ့တော့ဒီမှာဆိုလို့ရှိရင် new notebook ကိုတစ်ချက်ပြန်ကလစ်လိုက်မယ်ကျွန်တော်အစ်စ်တစ်ခုထည့်ပြီးပေးမယ်အဲ့တော့1เนาะနော်ဘုတ်တက်ဆိုပြီးတော့မှအော်ဒီနေရာမှာတချို့အပိုင်းအလေးတွေကိုတကယ်ပြန်ပြီးတော့မှဟိုပြောခြင်းတို့ပါအဲ့တော့ one note ပြီးလို့ရှိရင်တော့ class note ပို့ထားတော့ပေါ့ဟုတ်ပြီသူဒီ one note မှာဆက်လို့ရှိရင်ကျွန်တော်တို့ကဒါဒီ web application ပေါ့နော် web application လည်းရတယ်နောက်တစ်ခုကဒီ microsoft ရဲ့ကျွန်တော်တို့ microsoft web တို့ microsoft powerpoint တို့ဒါ application လေးတွေကိုကိုယ့်ရဲ့ set မှာတင်သုံးတဲ့အခါမှာ laptop မှာသူ့အတွက် application လေးလည်းပဲတွဲရတဲ့ခါလဲစုစဲမှာ one note application လည်းရတယ် desktop application နောက်တစ်ခုက windows 10မှာဆိုလို့ရှိရင် windows 10ဒီ microsoft ရဲ့ဒီ windows 10ရဲ့ application store ပေါ့နော်အဲ့ application store internet ချိတ်ထားလို့ရှိရင်ကိုကအကောင့်ဝင်ထားတယ်ဆိုလို့ရှိရင်အဲ့ application store ကနေ OneNote ဒီကြား application လေးကိုလည်းကျွန်တော်တို့ဘာလို့လုပ်ရလဲဆိုရင် download လို့ရပါတယ်အဲ့တော့သူ့ကိုတုံးနေတယ်ဆိုလို့ရှိရင်3မျိုးတုံးလို့ရတာပေါ့နော်ဟို
ကိုယ့်ရဲ့ order web ဘဝနေသုံးမလားပြီးလို့ရှိရင်ဒီ office suite ဖြစ်တဲ့ဒီ OneNote ဒီတဲ့ application နေသုံးမလား Microsoft ရဲ့ဒီ store ကနေပြီးတော့မနော် app store ကနေပြီးတော့မှ OneNote ဆိုပြီးတော့မှဒါလေးသုံးမလားဆိုကျွန်တော်၃ဘိုင်းရှိပါတယ်အဲ့တော့ OneNote ဒီလိုပဲ Class Notebook ဒီ OneNote ဒီထဲမှာဆက်ဆက်ပါလို့ OneNote ဒီလို Class Notebook နဲ့ဆက်ဆက်ပါတယ်ဆက်ဆက်မှုရှိတယ်အဲ့တော့ OneNote for Windows 10 Windows 10အတွက် OneNote ဆိုချင်ကျွန်တော် Windows 10နေတခါတည်းသူ system ကနေ Play App Store ကနေယူပြီးတောင်းတဲ့ OneNote application ရှိပါတယ်ပြီးလို့ချင်းဒါကကျတော့ဒီ OneNote ဒီတချို့ Windows တွေမှာတခါတည်းပါထားပြီးတော့ရှိပါတယ်Microsoft Word PowerPoint ဆက်လို့မျိုး Office နဲ့ပတ်သက်တဲ့ဟာမျိုးတွေအတွက်ဆိုဒီကြတာ application တုံးလို့ရအောင်နောက်ပိုင်း application လည်းကျွန်တော်ပြောပါမယ် application ကကျတော့တစ်ဖက်မှာပြောခဲ့တဲ့လိုမျိုးပဲ Outlook တို့ OneDrive တို့လိုဒီကြတုံးရလို့ function တွေပို့ပြီးပါတာပေါ့နော်အဲ့တော့ OneNote ကိုစပြီးလုပ်တဲ့ခါမှာ session တစ်ခုကျွန်တော်စပြီးဖြန်တီးလိုက်မယ်အဲ session ဘာ session လဲဆိုရင် CHAPTER 1အော် chapter 1ဒီမှာဒီတော့ဝမ်းမှာလို့ and ess one lesson 1အဲ့တော့သူဒီဘက်က session တစ်ခုကိုကျွန်တော်ဖန်တီးပြရတယ်ဘာဖြစ်သွားမလဲဆိုရင် color လေးတွေက automatically ရှိသွားမှာနောက်ထပ်ကျွန်တော်အခုထပ်ပြီးတော့ဖန်တီးခြင်းနေဆိုလို့ရှိရင် add session chapter chapter 2အဲ့ chapter 2အဲ့တော့ color က default color အနေနဲ့ तू ကယူသွားလိုက်မယ်ကိုကမဟုတ်ဘူးကိုဒီ session လေးကိုကိုကပုံစံတစ်မျိုးနဲ့ထားခြင်းနေဆိုလို့ရှိရင် right click ထောက်လိုက်ပုံမှာ rename session ဒီဟာကြီးကဒီ chapter 1ထားလိုက်ရမဟုတ်သေးဘူးကို session number rename ပြန်ပေးလို့ရတယ်ဒီ session ကို delete လုပ်ခြင်းနေဆိုလို့ရှိရင် delete session ဆိုပြီးကျွန်တော်လုပ်လို့ရတယ် session color green ကိုမကြိုက်ပါဘူးရဲလို့ထားခြင်းနေဆိုလို့ရှိရင်ရဲလို့ထားလို့ရ color ကဟို bright ပြင်ကောင်းတော့ပေါ့နော်ချင်းချင်းရှင်းရှင်းလေးဖြစ်တော့ပြီးလို့ရှိရင်ဒီကနေပြီးတော့မှလည်းကျွန်တော်တို့က new page ဆိုပြီး download လုပ်ရတယ်အဲ့ဒီရဲ့ color မှာနောက်ထပ် new page ဆိုပြီး download ရတယ်ပေါ့နော်အဲ့လိုမျိုးပေါ့နဲ့ဒီဘက်မှာလည်း add page ဆိုပြီးထပ်သွားလို့ရတယ်အဲ့တော့အခုဒီမှာ add section ဆိုရင်နောက်ထပ်ထပ်ပြီး chapter 3အဲ့တော့ chapter 3ဆိုပြီးတော့ chapter 1အောက်မှာ page တစ်ခုပဲရှိတယ်အဲ့ဒါကိုထပ်ပြီး page တွေထပ်ခွဲလို့ရတယ်နောက်ပြီးတော့ကျွန်တော်ဒါဒီ lesson 1ကိုပဲကျွန်တော်သွားမယ်အဲ့လိုသွားပြီးလို့ရှိရင်ဒီ page color သွားတယ်ပေါ့နော် page color သွားလို့ရှိရင်ကိုကအပေါ်မှာ menu လေးတွေမှာဆိုလို့ရှိရင်ဟိုဒီနေ့ကပြောခဲ့တဲ့အပိုင်းတွေမှာဆိုရင် menu တွေဒါကိုယ့်ရဲ့ web application မှာရထားတဲ့အပိုင်းတွေပေါ့တော့ insert မှာ insert မှာဆိုရင်အောက်မှာစကိုနေရာမှာကျွန်တော်တို့ရိုက်ထည့်တယ်ရိုက်ထည့်တဲ့အခါမှာဘာတွေတွဲပြီးသုံးလို့ရလဲဆိုလို့ရှိရင် table site တွေကျွန်တော်ယူပြီးသုံးလို့ရတယ် file တွေယူလို့ရတယ် file တွေယူတဲ့အခါမှာပြီးခဲ့တဲ့ဘက်ကပြောခဲ့လဲမလို့ထပ်ပြီးတော့ပြောမယ်ဆိုလို့ရှိရင် web application နဲ့သုံးမယ်ဆိုလို့ရှိရင် Microsoft web ဆိုတာ web ပေါ့နော် online browser နေသုံးမယ်ဆိုလို့ရှိရင်ဒီ OneNote ကMicrosoft Word file လို့ Microsoft PDF file လို့ဟိုလည်းတင်လို့ရပါတော့ PowerPoint file ကျတော့သူကမရပါဘူး PowerPoint file လိုမျိုးတင်နေလို့ရှိရင်သူ print out ပုံစံမျိုးနဲ့တင်နေတယ်လို့ရှိရင် desktop application ဖွင့်ပြီးသုံးမှရပါတယ် desktop application နဲ့မှာ OneNote desktop application နဲ့မှာပေါ့အဲ့လို file တွေတင်လို့ရတယ် picture တွေတင်လို့ရမယ်ကျွန်တော်ပြီးလို့ရှိရင် link တွေကျွန်တော်ယူပြီးသုံးလို့ရမယ်เนาะ audio than file ဆိုပါဆိုကျွန်တော်ခု audio than file တစ်ခုကိုကျွန်တော် click လိုက်တယ်အဲ့တော့ဆက်ပြီးတော့မှသူကဒီမှာ audio file လောက်တာနဲ့သူဒီ record လုပ်နေမှာပေါ့နော်ဒီမှာ play session လေးတွေပါနေမယ်အဲ့ဒါအတန်ရက်သွားတဲ့ပြန်နေတဲ့သူ stop နှိပ်လဲဆိုလို့ရှိရင်ရအဲ stop ဒီလိုမျိုး audio file ထည့်ရတဲ့အကြောင်းအရာဒီလည်းပဲဘာအတွက်လဲဆိုလို့ရှိရင်ចောင်းသားတွေကိုဒီကြားအဖြစ်ကိုကရေးတော့မအားလို့မို့ဟိုဒီ audio နဲ့ပတ်သက်တဲ့အတန်ကိုက recording ချက်ချင်းကောက်ပြီးတော့ချက်ချင်းပြောလိုက်တာမျိုးဆိုចောင်းသားအလွယ်တကူအဆင်ပြေတာပေါ့နော်အဲ့ဒါ audio လေးတွေထည့်လို့ရတယ်။သင်္ချာအပြင်ဆုံး symbol လေးတွေထည့်လို့ရတယ်။ဒါကတော့ Microsoft Word အခြေခံသုံးထားပြီးဆိုရင်ဒါတွေကတော့အဆင်ပြေပါတယ်။ဒါတော့ math equation တွေလည်းထည့်လို့ရတယ်။ emoji လည်းထည့်လို့ရတယ်။ဒီမှာ emoji ကကျတော့ကျွန်တော်တို့ဒီဘက်မှာကိုယ့်ရဲ့ emoji တွေပေါ့နော်။တက်ဆိုင်ရာ emoji တွေအသုံးဝင်ပါတယ် emoji ကចောင်းသားကိုဟို feedback ပြန်ပေးခြင်းတဲ့အခါမျိုးဆိုလို့ရှိရင်ဒီ emoji တွေလည်းပဲအရေးပါပါတယ်။အဲ့ဒီ emoji ကကိုចောင်းသားဒီကောင်းတယ်လားမကောင်းဘူးလားမသိဘူးပြန်ပြန်ပြီးတော့သူတို့ကိုပြန်ပြီး feedback ပြန်ပေးခြင်းတယ်ဆိုသုံးလို့ရတယ်ဒီ office app တင်တော့ကျွန်တော်တို့ play store နဲ့ချိန်ထားဖြစ်ကြမှာလို့ play store က free ပတ်သက်တဲ့ဟာပဲရပါတယ်ကြမ်းတဲ့ဟာတွေမရသေးဘူး phone နဲ့ချိန်ခြင်းတယ်ပေါ့နော်အခုဒါ phone နဲ့ဓာတ်ရိုက်တစ်ခုချိန်တာမျိုးတွေကျွန်တော်လုပ်နေမှာအဲ့တော့ phone ဆိုတာမျိုးကို click လိုက်တယ်ဆိုလို့ရှိရင် phone မှာကအခုသူဒီစဆိုင်ရင်ကျွန်တော်စာပေး phone တွေ quiz phone တွေအတွက် sign in လုပ်ပြရတယ်ကိုကဒီဥစ္စာကိုဝင်လိုက်ထွက်လိုက်လုပ်နေဆိုလို့ရှိရင်ဒါ secret တော့ဖြစ်လို့ရှိရင်ဒီဟာအတွက်ကိုရဲ့ account တွေပေါ့နော်အော်ဒီမှာကျွန်တော်တို့ကြောင်းအကောင့်တွေရောဒီက open course အကောင့်တွေရောဒါမျိုးတွေလည်းရှိတဲ့ခါမှာလူနဲ့သက်ဆိုင်ရာအတွက်ဆိုလို့ရှင်ဒါဖုန်းမှာကိုယ် sign in လုပ်ပေးရတယ်
အဲ့တော့ဒီရာလေးကိုကိုကဖုန်းမှာ sorry နော်ဒီမှာနေနေအဆိုင်ရေလောက်တယ်ဆိုလို့ရှိရင်ဒီဖုန်းထဲမှာကျွန်တော်တို့ဘာရောက်သွားမလဲဆိုလို့ရှိရင် Microsoft ရဲ့ဖုန်း application ကိုသုံးလို့မျိုးအတူတူပါပဲသူကတခုချင်းစီရဲ့ link ကိုချိတ်သွားတာပေါ့နော်အဲ့ဒါလေးတွေလည်းနောက်ပိုင်းကျလို့ရှိရင်ကျွန်တော်တို့တွဲပြီးချိတ်တဲ့အပိုင်းကျလို့ရှိရင်ဟိုဖုန်းကိုထက်ထွက်သွားတယ်ဟောဒီမှာနော်ဇာဝေးဖုန်းမှာတက်မလာသေးဘူးအဲ့တော့ထားပါတော့ကျွန်တော်ခုနောက်ပိုင်းမှာဒါကိုပြန်ပြီးတော့မှဖုန်းထက်ပြောမယ်ပေါ့နော်အဲ့တော့ meeting detail meeting detail ဆိုလို့ရှိရင်စောင့်နေရတဲ့ကြာသွားမှာလို့ meeting detail ဆိုလို့ရှိရင်လည်းပဲ meeting detail ဒီဘယ်နေရာမှာတုံးလို့ဆိုရှင်ကျွန်တော် class notebook ဒီတည်ကြသော class notebook တွေတည်ဆောက်တဲ့အခါမှာဒါမှမဟုတ်တည်ကြသော standard notebook တွေကိုတည်ဆောက်တဲ့အခါမှာ meeting detail ကလိုပါတယ်အဲ့တော့ခုဒီမှာလဲ Microsoft account along meeting detail ဒါကအစ်စ်ဝင်ထားတဲ့အစ်စ်ဝင်မဲ့တွေပဲပေါ့နော်ကိုကတခု meeting detail ကအခုဝင်ထားတာမရှိသေးဘူးဆိုရင်ကိုယ့်ရဲ့ account ကိုပြန်ရိုက်မယ်ဝင်ခွန်sorry ကျွန်တော်ဝင်နေတာကအပေါ်ကဒီမှာ Microsoft account ကြီးဖြစ်နေလို့အောက်မှာ Microsoft ရဲ့ Web for School account ပေါ့နော် Microsoft ရဲ့ Web for School account ကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကိုယ့်ကိုဝင်မေးပေါ့နော် account တူချောင်းလိုက်တဲ့ open 60အတွက်ဟိုဘက်က Microsoft မှာသွားပြီးကျွန်တော် account လုတ်ထားတဲ့ဟာလေးအဲ့ဒါဆိုလို့ရှိရင်ဝင်လိုက်တာနဲ့စိုင်းရင်စမဝင်ရသေးဘူးဆိုရင်စိုင်းရင် account name နဲ့ password လေးဝင်ပေးလိုက်မယ်ဝင်ပြီးသားဆိုရင်ဒီမှာအခုကျွန်တော်ဒီ Today meetingmeeting ကအခုဒီမှာဒီနေ့အတွက် meeting လုပ်ထားတာမရှိသေးဘူး meeting ကိုဘယ်ကနေသွားပြီးကျွန်တော်လုပ်ကြလဲဆိုလို့ရှိရင် calendar ကနေသွားပြီးတော့ meeting လုပ်ကြတာပေါ့နော်ဟိုဒီနေ့ကဒီ calendar မှာပြောခဲ့တယ်အဲ့ဒါဆိုလို့ရှိရင် meeting ဒီမှာရှိနေဆိုဘယ်ရက်မှာလဲဆိုပါဆိုကျွန်တော်ရှေ့မှာ30ရက်နေမှာကျွန်တော် meeting လုပ်ထားခဲ့တယ်ဆိုတော့အဲ့ meeting ကဟာဒီမှာဆိုလို့ရှိရင်30ရက်နေမှာဆိုလို့ရှိရင်ကျွန်တော် meeting မှာဆိုတာဆရာရန်နေဆိုကျွန်တော်အနေနဲ့ကျွန်တော်တို့ဒီ open course က online team workshop တခု education ပေါ့နော်အဖေလည်းနိုင်ငံအဲ့ဒါလေးဒီဟို highlight လုပ်တဲ့ meeting လေးရှိရဆိုဒီမှာလာပြီးကျွန်တော်တို့ကဆွဲထည့်တာမျိုးတွေထည့်လို့ရပါတယ်အဲ့ဆိုလို့ရှိရင်ဒီဘက်မှာ meeting လေးကိုရမယ်အဲ့ဒီ meeting ရဲ့ box လေးမှာကျွန်တော်တို့ load တဲ့နေရာမှာရွှေ့လို့ရပါတယ် meeting box လေးကိုအဲ့တော့ဒီမှာဆိုလို့ရှိရင်ဒါက meeting ကိုယ့်အတွက် attendees တွေဘယ်သူလဲပေါ့ဒါမျိုးလေးတွေကကျတော့ကိုကကိုယ့်ရဲ့လိုအပ်ချက်ပေါ်မူတည် meeting မှာထည့်တာမျိုးအဲ့တော့ကျောင်းသားတွေနဲ့ချိတ်ဆက်ပြီးလုပ်တဲ့အခါမှာတို့ဒီမှာ class notebook တစ်ခုရှိရင်ကိုဒီမှာအကုန်လုံးက announcement လုပ်လို့ရရပါတော့။ sticker တွေလည်းပဲခုန emoji လိုပုံစံမျိုးပဲ။ sticker မှာလည်းပဲကိုယ့်ရဲ့ဒီ emoji ထည့်တဲ့လိုမျိုးပဲကိုသူကျောင်းသားတွေကိုပြန်ပြီးတော့ sticking ပြန်လုပ်တဲ့အခါမှာ feedback ပြန်လုပ်တဲ့အခါမှာထည့်လို့ရပါတယ်။ဒါ sticker မှာထည့်ရင်တက်ပြောမှာပေါ့နော်။အဲ့တော့အခုဒါ insert ကနေအခု file ကိုတီးခြားထည့်ပြီးတော့ပြောရပြင် draw မှာ draw ဒီလည်းပဲကျွန်တော်တို့ဒီ Microsoft OneNote application မှာရှိတဲ့ draw နဲ့ web ပေါ့နော်အဲ့ဒီ application မှာတွေ့ရတဲ့ draw တွေကမတူပါဘူးဒါက in ပေါ့နော်ဒီ in တွေကိုကျွန်တော်တို့ဘာဆက်လုပ်ရမလဲကိုចောင်းသားဒီအဲဒါကိုခုကျွန်တော်ဒီကို OneNote နဲ့ဆရာကြီးဆရာမကြီးတို့မေးရနေပြီးတော့မှ share ပြီးပို့လိုက်ကြတယ်ပို့လိုက်ကြတယ်အဲ့ဒါရဲ့ date ပဲဗာလဲဆိုလို့ရှိရင်ဒီ OneNote တစ်ခုကိုဖန်တီးပြီးတော့မှအတူတကွဝိုင်းဝန်းပူးပေါင်းလှုပ်ဆောင်မယ်ဆိုတဲ့ပုံစံမျိုးပေါ့နော်ဒီကနေပြီးတော့မှကိုယ့်ရဲ့ plan လေးတွေချမှတ်တာမျိုးတွေအဲ့ချမှတ်တာမျိုးလေလုပ်တဲ့ကြတာမှာကျွန်တော်ကဒီရောက်တယ်ကျွန်တော်ကနေအဲ့ဒါကိုဖွင့်ကြည့်တယ်ဖွင့်ကြည့်လို့ရှိရင်ဒီရုပ်စာဒီအမ်ထင်မြင်ချက်တွေ discussion တွေလောက်ကြမယ်ပေါ့နော်ဒီမှာ project တစ်ခုလိုမျိုးလောက်ကြမယ်ဒါ one note တော့ပေါ့နော်အဲ့တော့ဒါဒီ draw drag လုပ်တဲ့အပိုင်းဒီမှာဒါလေးတွေကကာစာနဲ့အခုဟိုချပြီးတော့မှဒီမှာရေးမယ်ဒါစာရေးလို့ရအောင်နော်အဲ့တော့ခု sorry ဒါကာစာနဲ့ text box ချပြီးတော့ရေးတာပြီ type ပြီးလို့ရှိရင် mark with slash ပြီအဲ့တော့မောင်ကြီးလက်ဆိုကိုရေးချင်တဲ့ဟာလေးတွေကိုကိုကဒီမှာဖြတ်ချင်တယ်အဲကိုရေးထားတာလေးတွေဒီမှာဆိုတော့ခဲရနဲ့ဖြတ်လို့ရတယ်အင်္ဂလိပ်တွေတုံးလို့ရတယ်နော်ဒါအယောင်လေးတွေကိုကရွေးချယ်ပြီးတုံးလို့ရဒီမှာက Microsoft application နဲ့ဒါနဲ့ဟိုနည်းနည်းလေး꽌ပြားနေတာဒီဒီဘက်မှာကျွန်တော်ကအခု H E L L O hello ဆိုပြီးကျွန်တော်ရေးလိုက်တယ်ရေးလိုက်တဲ့ဟာမှာ Microsoft application မှာဒီ OneNote application မှာကျတော့သူကစာသားနဲ့ရေးထားတဲ့ဒီ ink ပေါ့နော်ဒါ digital ink နဲ့ရေးလိုက်တဲ့ဟာကိုသူက test box ပုံစံပြောင်းပြီးတယ်မလို့ဒီမှာကျတော့အဲ့လိုမျိုး web နဲ့ desktop app နဲ့သုံးရတဲ့ application လေးနည်းချင်းစီကွာခြားချက်လေးရှိတာပေါ့အဲ့တော့ဒါက draw ကိုပြင်စတဲ့မှာဘယ်နေရာမှာသုံးလို့ရတယ် view microsoft web powerpoint စသည်တဲ့အနေအထားတွေမှာဒီမှာ OneNote မှာလည်းပဲ impress reader ဖတ်တဲ့အပိုင်းတွေ reading view နဲ့ဖတ်မယ် page color ဟောဒီဒီဘက်မှာရှိနေတဲ့ page ပေါ့နော်ဒီမှာရှိနေတဲ့ page color အဲ့တော့ draw မှာကျွန်တော်အခု test box ပြန်ကြည့်လိုက်မယ်ပေါ့နော်အဲ့ draw မှာ test box ပြန်ကြည့်အဲ့တော့ဒီမှာအခု view မှာpage color ကိုတခုချင်းဒီမှာကိုအပြာရောင်လေးထားနေတယ်ဆိုတော့ဒီဘက်က page လေးဒီစာမျက်နှာလေးဒီ color အရောင်ပြောင်းသွားတယ်ပေါ့နော်ဒါလေးဒီပြောင်းအရင်ကိုကြိုက်တဲ့စာမျက်နှာတခုချင်းဒီဥပမာနောက်ထပ်စာမျက်နှာတခုအဲ့ဒါကိုလည်းပဲကျွန်တော်ကအရောင်ပြောင်းမှု rename လုပ်လိုက်မယ်
ဒီမှာပြီးလိုက်မယ်အလီ ss or lesson dw2 lesson 2ဆိုပြအဲ့တော့သူ့ကို level page ကလာတခြားအယောင်ပေါ့နော်အနီအယောင်လားအဲ့လိုမျိုးလေးအဲ့တော့ lesson 1မှာဆိုအယောင်တစ်မျိုးလေးနဲ့အဲ့လိုမျိုးလေးအယောင်လေးပြောင်းထားခြင်းအပြင်တစ်ခုနဲ့တစ်ခု page လေးတွေစာမျက်နှာလေးကူးတော့တဲ့အခါမှာဘာဖြစ်သွားမလဲဆိုလို့ရှိရင်ကျွန်တော်တို့တွေမရောတော့ဘူးပေါ့နော်ဒါလေးတွေကျွန်တော်တို့တုံးလို့ရတယ်အဲ့တော့ဒီ view ကနေ page version ကတော့ဒီအောက်ကဒီစာသားတွေဒီဘယ်ရက်ဒီ page ကိုဘယ်ရက်ကစပြီးတော့မှစတော့ဒီအခုသူတို့ကျွန်တော်တို့ဒီမိနစ်9:19မှာဒီရုပ်စာဟိုစဒီဖန်တီးလိုက်တယ်ပေါ့နော် order အနေနဲ့ကျွန်တော် show order show order ဖန်တဲ့ဆိုတော့အခုဒီမှာအခုကျွန်တော် YouTube မှာကျွန်တော်တို့တွားမယ် YouTube ဖိုင်တစ်ခုပေါ့နော်ဒါ link ကြီးထည့်မယ်ဆိုလို့ရှိရင် YouTube ဖိုင် link ကြီးဒါရိုက်ထည့်တဲ့ဟာမျိုးဆိုထည့်လို့ရတယ်ဆိုတော့ YouTube ဖိုင်တစ်ခုမှာဆိုလို့ရှိရင်အဲ့တော့ဒီကဖိုင်တစ်ခုကိုကျွန်တော်တို့ကဒါဒီယူပြီးတော့မှကိုကပြင်လာပါထည့်ခြင်းတယ်ဒါဆိုဒီ link ကိုကျွန်တော်ဘာလုပ်မလဲဆိုတော့ copy ယူလိုက်မယ်သူ့ဘောထောက်ပြီးတော့မှငါသာထောက်လိုက်မယ်ဒီ link ကိုယူမယ်အဲ့တော့အကုန်လုံးဒီ share ID ဒီသူ့ရဲ့ URL link ပေါ့နော် URL link နဲ့ယူပြီးသွားတဲ့အခါဆိုလို့ရှိရင်ဒါက lesson 1ရဲ့ဘာလဲဆိုလို့ရှိရင် control v youtube ဖိုင်အဲ့တော့ဒါလေးတွေကိုကျွန်တော်က link တွေထည့်လို့ရတယ်ထည့်လို့ရဆိုလို့ရှိရင်သူကဘယ်လိုပြောမလဲဒီမှာလာပြီးပြတယ်အဲ့တော့ lesson 1အတွက်ဒီမှာသူတို့တွေကိုဘာပေးလို့ရမလဲဆိုလို့ရှိရင် external resource ပေါ့နော် education တွေဒါလေးတွေထည့်ပြီးပေးမယ်သင်ခန်းစာလေးတစ်ခုချင်းဒီမှာအဲ့တော့ခုနကကျွန်တော်ဒီမှာတစ်ချက်ထောက်လိုက်ခြင်းအပြင်ဟိုသူ့မှာ order ဒီဒီဟာကိုဘယ်သူကနေပြီးတော့မှပို့လိုက်တာလဲဆိုတော့ဒီဘက်ဘေးလေးမှာဆရာဦးနိုင်ဝင်းထွန်းဆိုပြီးတော့ဒါလေးတွေထည့်ပြီးပေးတာမျိုးတွေပေါ့နော်အဲ့ဒါလေးတွေကျွန်တော်လုပ်လို့ရပါတယ် note ကိုလည်းဒါဒီဒီရုပ်စာကိုဖြတ်ချင်တယ်ဆိုလို့ရှိရင် delete note ပေါ့နော်အဲ့ဆိုလို့ရှိရင်မရှိတော့ဟုတ်နော်ဒါ delete note ဆိုရင်မှားဖြတ်ပြီးတယ်ကိုကတော့တတိတော်ထားပြီးတော့โอ้บาแล้วสู้โกมาดีเพ็ดไล่ได้ดีปินสินไล่ได้หานี้ดิอ่อแล้วตะคู่ก็โกดีแอปพลิเคชันมาดีเว็บแอปพลิเคชันมาพันดีไล่ได้ OneNote ดิมันนะเนี่ยเบมาตั้วไปเสียอ่ะเลยဆိုတော့ရှင်ကျွန်တော်တို့อ่ะOneDrive มาตั้วเสียอ่ะป่ะเนาะOneDrive มาตั้วเสียอ่ะแล้ว OneDrive มาตะเช็คคลิกไล่ได้เลยရှင်ไอ้ OneDrive มา Notebook Class Notebook ซะเดียวเพียงไฟล์นี้ดิตีสอดทาเลยဆိုไอ้ไฟล์มาตั้วไปเสียอ่ะป่ะเนาะတော်ပြီးစတဲ့ခါကျတော့ကိုကမလိုအပ်တော့ဘူးဆိုတော့ဒီမှာဒီ lesson plan တွေဒီ hari မလိုအပ်တော့ဘူးဆိုတော့ရှင်ဒါကတော့ကျွန်တော်တို့တွေကဟို list ကနေပြီးတော့ဖယ်တာပဲရှိတာတကယ်လို့ဖြတ်ချင်တယ်လုံးလုံးမလိုအပ်တော့ဘူးဆိုလို့ရှင်အဲ့ဒါကိုကျွန်တော် OneDrive ကိုသွားပြီးတော့မှ OneDrive ရဲ့ class notebook မှာသွားပြီးတော့ဖျက်ရပါတယ်အဲ့ဒါဦးတက်ဆာတယ်ဖန်တီးတဲ့ခါမှာဒါ OneNote ကိုဖန်တီးလို့ပြီးပါပြီအဲ့တော့ OneNote ကိုဖန်တီးလို့ပြီးလို့ရှင်နောက်တစ်ခါကျွန်တော်တို့ application ဒီ class notebook ကိုသွားပါဘောနော် class notebook သွားကြည့်လို့ရှိရင်အရင်တုန်းကတော့ဒီဘက်မှာတောက်လျှောက်ပေါ်တယ်အခုဒီမှာကျတော့မပေါ်လို့ရှိရင်ဘယ်ဘက် navigation ကနေပြီးတော့မှ all application အဲ့ဒီအောက်ကမှကျွန်တော်ပါလဲ explore all your application ဆိုတဲ့မျိုးနေနှိပ်ဘောနော်အဲ့တော့ application တွေများလာတဲ့ခါကျလို့ရှိရင်တော့နောက်ပိုင်းကျလို့ရှိရင်ကျွန်တော် web နဲ့သွားတာပဲအ web နဲ့သွားတော့ web မှာတခါလဲစုစုစီစီဖြစ်တာဘောနော်ဟို class notebook ဆိုတာရှိပါတယ်အဲ့တော့ class notebook တစ်ခုကျွန်တော်သွားလိုက်မယ် click လိုက်တယ်အဲ့တော့ဒီ yard ဒီကျွန်တော် OneNote လို့ပြည့်ပြီးတဲ့နောက်ထဲမှာအခုကျွန်တော်ဒီဥစ္စာကိုဆရာကြီးဆံမကြီးတို့ရဲ့အကြောင်းအကောင့်နဲ့ဟိုစမ်းသက်လို့လည်းရပါတယ်အဲ့ဒီမစမ်းသက်ခင်တခါတည်းဟို quick quiz လို့ကျွန်တော်ပြောထားတဲ့သူလိုပဲပေါ့နော် quick quiz လို့ကျွန်တော်ပြောခဲ့တဲ့လူမျိုးပဲဒီဟောဒီအောက်ဆုံးကဒါလေးကစလုံးပေါင်းလေးမှ GUIZ ပေါ့နော် quick quiz ပြီးတော့မှကျွန်တော်ချိန်ပြီးမယ်ဟုတ်ပြီဒီအောက်မှာရှိနေဒီ link လေးပေါ့နော်ဒီမြန်မာတစ်ချက်ကစားထောက်လိုက်good quiz တစ်ချက်ကစားထောက်လိုက်ဒီဟာလေးပေါ့နော်အဲ့ good quiz လေးကိုသူက9:00ဝဲဆိုတော့ကျွန်တော်6:00 PM မှာ expire ဖြစ်မှာအဲ့တော့အခုဒီ good quiz ကမေးခွန်းနည်းနည်းလေးပါဘယ်လို5ပုတ်ခုနှစ်ပုတ်လာမယ်နော်အဲ့ဒါလေးပဲရှိပါတယ်အဲ့ဒီဟာလေးကိုဝင်ပြီးတော့မှအဲသူကဟိုတစ်ခါကျွန်တော်ပြောခဲ့လို့ခက်ခူးနဲ့လောက်ထားတာပေါ့နော်အဲ့တော့ nickname ပေးတဲ့အခါမှာကျွန်တော်ဘာလေးလိုချင်လဲဆိုတော့ nickname နေရာလေးမှာနာမည်မထည့်ပါနဲ့ဘာလို့ထည့်စေချင်တာလဲဆိုလို့ရှိရင်ခုလိုမျိုး Microsoft ဒီအကောင့်ပေါ့နော်ဆရာကြီးဆရာမကြီးတို့တင်တဲ့သူတင်တာများဒီရှေ့မှာရှိနေတဲ့နောက်ကအဲ့နောက်ကဟာမထည့်တော့နဲ့ရှေ့မှာရှိနေတဲ့ဥပမာဖြင့်ဆရာမတော့ပို့ကြီးကျော်ဆိုလို့ရှိရင် PH UU FU E ဘာဒါလေးပေါ့နော်အဲ့ဒီရှေ့ရနာမည်လေးတွေထည့်ပြီးပေါ့နော်ဥပမာဖြင့်စန္ဒာမိုးအောင်ဆိုလို့ရှိရင်စန္ဒာမိုးအောင်မထည့်ပြီးပေါ့အဲ့ဒီ nickname နေရာလေးမှာဒါဆိုကျွန်တော်ကအလွယ်တကူရှာကြည့်လို့ရတယ်ပြန်ပြီးတော့ record လုပ်တဲ့ခါကျအဲ့ဒါလေးထည့်ပြီးအခုဖြေလို့ရပါတယ်အဲ့ quick quiz ကမေးခွန်းနည်းနည်းလေးပါ yes or no ပဲမေးတာပါအဲ့တော့ဒါကဘာလဲဆိုလို့ရှိရင် synchronous ပေါ့အဲ့ synchronous အတွက်ဒီ quiz လေးကိုပေးတာပါအခု one note နဲ့ပတ်သက်တဲ့ဟာလေး yes or no true or false စသဖြင့်ပြင်ဒါလေးကိုအခုကျွန်တော်ကပြောနေနားထောင်ရင်းနဲ့ဖြေပြီးလို့ရပါတယ်ဒါလေးကို6:00 PM ဆိုလို့ရှိရင် तू က expire ဖြစ်သွားပါပြီအမေးခွန်းနည်းနည်းလေးပါအမြန်ဖြေထားတဲ့ percentage ပေါ့နော်အရင်ဦးဆုံးဖြေထားတဲ့အယောက်30%ကိုပဲကျွန်တော် record လုပ်မှာပါအ
ไอ้น้องมาเยอะเลยคาริโอจันเราก็มันลบเบาอากูโซจันอาจจะลุยเยอะเพียบลุยยาวอะไรลุยโชคใครหนาวน้องจันอ่ะไม่เนาะเออกูดีมาส่วนคลาสโน้ตบุกเลยเบี้ยวนี่เนี่ยอะไรเลยไลฟ์เพียบลุยยาวไปอะไรก็เล่นในวิดีโอมาวงวิดีโอมาหนึ่งในนี่อะไรมากูอยากกล้องอยากเชียร์อูจันเราสรุปสิ่งนายเว้นทุ่งไอ้อุบันกูจะจอยดีดูอ่ะมันจะเชียร์นายเว้นทุ่งมาเยี่ยบีวะเนาะอะไรจะเยี่ยบีดูมาเพียบีวะเนาะแต่พวกกูเสียสักกันไม่ยาวอะไรคนนั้นบอกแล้วมันดูเชียร์อ่ะดาดีคลาสโน้ตบุกคู่กับแพนดีด้าวะเนาะคลาสโน้ตบุกคู่กับแพนดีด้าแพนดีด้าเข้ามาดีคลาสโน้ตบุกคู่จันในไลน์มั้ยนับวิจารณ์เช่นเราทีเนี่ยมาได้แก่แพนดีไลน์ดอมมั้ยทีเนี่ยมาแพนดีบีวะนาวไปโปรเซสที่กูไอ้ทีเนี่ยคลาสโน้ตบุกเทมาจันเราดีตัวจังအဲ့တော့အဲ့တော့ချီဒီဟိုဘက်ပိုင်းကကြံနေတဲ့ဟာမျိုးတွေလည်းဆက်ပြီးတော့မှထပ်ပြောအောင်ဒါလေးကိုနမူနာပြန်ပြီးဖန်တီးပါမယ်အဲဒီမှာနမူနာအနေနဲ့ class notebook ဒီ notebook ရဲ့နာမည်လေး class notebook ဒီ one note ထဲမှာရှိတယ်အတူတူပဲသူကကြတော့ចောင်းသားတွေနဲ့အတူတူလုပ်ချင်လို့သူ့မှာ function ပို့ပါလို့သူ့ကို class notebook လို့ခေါ်တာပေါ့နော်အဲ့တော့နာမည်တစ်ခုဒီအာကျွန်တော်တို့ဒီမှာဘာသာရပ်တစ်ခုပေါ့နော်ရိုင်းစာရပ်နဲ့ဒီ class ရိုင်း class အဲ့တော့ notebookoverview notebook overview မှာဒါလေးတွေ၄ဘိုင်းရှိပါတယ်ရှေ့မှာပြောခဲ့သလိုပဲ collaboration space ဒီကျွန်တော်တို့ရဲ့ဆရာကြီးဆရာမတွေလုပ်တယ်အတူတူ edit လုပ်လို့ရတယ် contact library မှာဆရာရဲ့လုပ်လို့ရမယ်ကျောင်းသားက view ပဲကြည့်လို့ရမယ်အဲ့တော့ဒါနောက်ပိုင်းဆက်ပြောနေတော့ပေါ့ဒါ teacher တယောက်တည်းမကပို့လာလို့ချင်းထည့်တယ် student notebook ထည့်မယ်အဲ့တော့ student notebook ဒါလေးရှိမယ် next ပြီးလို့ရှိရင်ဆရာတယောက်တည်းမကပို့ရင်ထည့်မယ်အခုလောလောဆယ်တော့ဒါမထည့်သေးဘူး next ကျောင်းသားကျောင်းသားမှာဆိုလို့ရှိရင်တယောက်ချင်းစီမှာပေါ့နော်ဟုတ်ကဲ့ PO ကျွန်တော်အခုဒီမှာရိုက်ထည့်နေတဲ့ PO1 တိတ်နာမည်ကြီးရွေးနေအောင်အောင်ကတော့ပိုးပဲပေါ့နော်နာမည်အဲ့တော့ဒါမျိုးရိုက်လို့ရှိရင်ကျွန်တော်ဒီမှာအကြောင်းသားတယောက်ချင်းဒီချဲ့မယ်ပေါ့နော်အဲ့တော့ unit ဖြစ်တာဒီကျွန်တော်တို့ရဲ့မေးကောင်းဒီ unit ဖြစ်တဲ့အကြောင်းမလို့အဲ့တော့ဒီဟာဒီကိုယ့်ရဲ့အကြောင်းသားတွေကိုအပိုင်းမှာသူတို့ရဲ့စာအုပ်ထဲမှာဗလာစာအုပ်မှာ handout ထည့်ပေးမလားဒီ session ပါလားပေါ့နော် class note ပါလားကိုလိုချင်တဲ့အတိုင်းထည့်လို့ရပါတယ်နောက်ပိုင်းကျမှကိုကဟိုကျမှပဲပြန်ပြင်လို့လည်းရတယ်အခုဒီတိုင်းဟိုမှာမလိုအပ်တဲ့ဟာမျိုးဆိုရင် handout class note handout မလို handout ဖြတ်လို့ရတယ်ကိုကထပ်ပြီးလိုချင်တယ်ဆိုလို့ရှိရင် add session ကိုနှိပ်ပြီးတော့မှသွားလို့ရတယ်အကြောင်းအရာလေးကိုကိုကထပ်ပြီးပြင်ဆင်လို့ရတယ်နှိပ်ဆိုနော်အဲ့ဆိုလို့ရှိရင်ဒီမှာ teacher notebook အနေနဲ့ကျွန်တော်ပြင်ဆင်ပြီးသွားပြီ create ဆိုပြအဲ့တော့ပြင်ဆင်လို့ပြီးဆိုလို့ရှိရင်ကျောင်းသားအခုကျောင်းသား3ယောက်ကိုကျွန်တော်ထည့်လိုက်တယ်ဒါ teacher တွေနဲ့ထည့်တယ်သွားတယ်အဲ့တော့ဒါဒီ class notebook တခုကိုဖန်တီးတာပါဟုတ်အဲ့တော့ဒါဒီ setting app ဆိုပြီးတော့မှဒါ class notebook ရဲ့ဖန်တီးတဲ့ကြာချိန်ပေါ့နော်ဒီဟာလဲကြာချိန်ရှိနေတဲ့ချိန်ဆရာကြီးဆရာမကြီးတို့လည်းတစ်ဖက်မှာလည်းမေးခွန်းခုနှစ်ပုတ်ကိုလည်းဝင်ဖြေပြီးပါနော်အဲ့ဒါလေးလေးဖြေပြီးတော့ back to home ကိုပြန်သွားလိုက်မယ် back to home ကိုမသွားခင်ကျွန်တော်ကဒီ class notebook က AI ဆိုတဲ့ class notebook လေးကိုဖန်တီးတာလေအဲ့ဒါလေးကိုဘယ်မှာသွားကြည့်ချင်တယ်လို့ဆိုရရှင်ကျွန်တော်တို့ဒီ OneNote ကOneNote ကိုသွားပြီးကြည့်ရပါမယ်။အဲဒီ OneNote ထဲမှာမှာ Glass Notebook ကိုသွားကြည့်ရမယ်။ဟုတ်နော်။အဲ့တော့ Glass Notebook က Glass Notebook တွေဒီမှာရှိနေမယ်။ပြီးလို့ရှိရင် My Notebook, My Notebook တွေရှိနေတယ်။ကိုယ် share ထားတာရှိရကြည့်နေမယ်။အဲ့တော့ AI ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်ကြည့်လိုက်မယ်။ကျွန်တော်ဒီဆရာတယောက်ဖြစ်တဲ့တကြောင်မလို့ဒီဟာကိုကျောင်းတော်ကျောင်းသူအကောင့်တွေကိုလုတ်ပြီးတော့မှ Glass Notebook ဖန်တီးထားရ။ဆရာကြီးကျွန်မကြီးတို့လည်းကိုယ့်ရဲ့ကျောင်းအကောင့်အနေနဲ့ဒီ Glass Notebook တခုကိုဖန်တီးထားလို့ရပါတယ်။အဲ့တော့ तू ကဘာလေးပဲကွက်သွားလဲဆိုလို့ရှိရင်လောက်ဆောင်ရတဲ့အပိုင်းဒီမှာအခုဒီမှာ class notebook မှာကျွန်တော်တို့ဒီအခု welcome page ပါတယ် welcome page ရောက်ထားလိုက်သူ့မှာနမူနာစာလေးတွေပါတယ်ဟုတ်ပြီနော်ဒီမှာအခုဒီမှာဟုတ်ပြီနော်ဒါလေးတွေပါတယ်ပါတဲ့အခါမှာဆိုလို့ရှိရင်အဲ့ဒီဟာဒီ welcome အတွက်အခုဒါနမူနာရှိနေတဲ့ဟာအဲ့တော့ collaboration space လို့ကျွန်တော်ပြောခဲ့တယ် collaboration space ကအတူတကွာအဝင်ဝိုင်းဒီမှာအခုအတူတူပဲလောက်ကြတယ်ဆိုပါဆိုကျွန်တော်တို့အခုကျောင်းသားရောဆရာရောဟာဒီမှာလာပြီးတော့ using the collaboration spaceဟုတ်နော်အဲ့တော့သူ့ကိုကျွန်တော်ပါလို့လို့ချင်း right click ထောက်မယ် provision rename session session တခုပေးလိုက်မယ် using the collaboration space မဟုတ်ဘူးကျွန်တော်တို့တွေကဘာလုပ်မှလဲဆိုရင်ဒီຢာအတွက်ကိုအတူတကွလောက်တဲ့ခါမှာဟိုအိုင် research AI research ဆိုစသဖြင့်ဒါ research တခုကိုလောက်တဲ့နေရာလေးတခုကိုကျွန်တော်ထားလိုက်မယ်အဲ့တော့ရှေ့မှာပြောခဲ့တယ် collaboration space ဒီဘာလဲဆိုရင်အတူတကွအကြောင်းသားဆရာအတူတကွလောက်လို့ရနေရအဲ့ဒီမှာ page အော်ကျွန်တော် OneNote ကိုကောင်းကောင်းဖန်တီးလိုက်တယ်ဆိုရင်ဒီကအကုန်လုံးကတော်တော်လေးအဆင်ပြေသွားမယ်အဲ့တော့ဒီမှာ Gadget Starter မှာနာမည်တစ်ခုပေးရပါဘောနော်အော် AI ဒါနမူနာ1ဆိုရအောင်ဟုတ်နော်အဲအဲ့ဒါမပေးချင်အောင်ကျွန်တော်အခုတစ်ခုလေးရှိတယ်ဗားလဲဆိုလို့ရှိရင် file လေးနဲ့ဒါလေးဖွင့်မှာဘောနော်အဲ့တော့ခုနှစ်ပုတ်ဖြည့်သွားပြီလို့ရှိရင်ဖြည့်ပြီးတဲ့လူလေးရှိမှာမဖြည့်ရသလိုရှိရင်အမြန်လေးဖြည့်ပြီးဘောနော်ပထမအရောက်30ပဲကောင်းယူပါမယ်ပထမအရောက်30ဆိုတာဖြည့်တဲ့အရောက်30ကိုယူလာမှာပေါ့ဘူးဖြည့်တယ်ဖြည့်ထားတယ်မှန်လဲမှန်တယ်ဆိုတော့ရာခိုင်နှုန်းကိုပဲကျွန်တော်ယူမှာပေါ့နော်အဲ့တော့ဒီ LMS မှာဟ
ခုနဖိုင်လေးဖန်တီးထားတဲ့ဖိုင်လေးကိုတစ်ချက်ယူ copy လိုချင်လို့ပေါ့နော်ဒါလေးတစ်ချက်ပါခုနလေးပါဆောင်းအဲ့တော့ coloration space ဒီဘာလုပ်တဲ့နေရာလဲဆိုရှင် coloration space ဒီအတူတကွာလှုပ်ဆောင်တဲ့နေရာအဲ့တော့ content library ဒီဆရာလေးပဲလုပ်လို့ရမဆရာရွေးလို့ဒါပေမဲ့နောက်ပိုင်း access ကြလို့ရှင်အဲ့ content library ဆိုတဲ့နေရာလေးကကျောင်းသားတွေကိုလည်း access ပေးလို့ရတယ်ပေါ့နော် content library လိုနေရာလေးကအဲ့တော့ student ဆိုလို့ရှင် student နေရာမှာ teacher ဆို teacher only နေရာမှာဒါလေးတွေရှိပါတယ်အဲ့တော့ဒီက AI ဆိုတဲ့ဒါ class notebook ကိုရောက်နေပြီပေါ့နော်အဲ့ဒါလေးကိုကျွန်တော်ဒါလေးတွေကို delete လုပ်လိုက်မယ် cut လုပ်လိုက်မယ်အဲ့မရှိတော့အဲ့တော့ဒီဟာအခု AI researcher မှာကျွန်တော်ဒါလေးကိုဟို rename ပြန်ပေးခြင်းနဲ့ဆိုလို့ရှိရင်ခုနပြောခဲ့တဲ့ AI 1နာမည်အဲ့ဒါတခုပြီးတယ်အဲ့တော့ဒီထဲကိုထည့်ခြင်းတာဆရာဆရာမတယောက်အနေနဲ့ကျွန်တော်တို့က digitalizing ကိုသွားရတဲ့ခါကျလို့ရှိရင်သူကဒီပြင်ဆင်ရတဲ့ပိုင်းကအရင်တော့တက်ဆိုင်ရင် blaster ကိုကျွန်တော်ကဟို note တွေနဲ့ရေးတာပေါ့နော်အခုကျတော့ blaster ကို note တွေနဲ့မှတ်တဲ့ဟာထည့်ဆိုရင်ပြင်ဆင်ရမယ့်ဟာအများကြီးဖြစ်သွားတယ်ပြင်ဆင်ရမယ့်ဟာသူကိုယ့်အတွက်ပြင်ဆင်ရမယ့်အချက်လက်တွေကဟိုပို့ကြိုပြီးတော့ပြင်ဆင်ရတဲ့အပိုင်းလေးဖြစ်လာအောင်နော်အဲ့တော့ဒါလေးတွေကိုကျွန်တော် copy ယူလိုက်မယ် control c ဆိုပြီးတော့ဒီမှာလာပြီးတော့ paste လုပ်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ဒါအထိတ်ဆုံးမှာဒါကိုကပြင်ဆင်ထားမှာအခုလိုမျိုးဆိုလို့ရှိရင်ကျွန်တော်အခု knowledge point of view element ဆိုပြီးတော့မှဒီမှာဘာလေးထည့်ရမလဲဆိုရင် pdf file လေးထည့်မယ်ဟိုကသူတို့ကို pdf file လေးလိုရတယ်ဆိုတော့အဲ့ရ insert ကျွန်တော်ဘာလို့ file သူ့ကို attachment မပြမလား print out နဲ့ပြမလား attachment မပြလိုက်ရမနော် print out နဲ့ပြရင်အဲ print out နဲ့ပြလို့လေးရပါတယ်အဲ့တော့ print out နဲ့ပြ print out နဲ့ file နဲ့ကွဲပြားခြားနားချက်ကရှိမှပြောခဲ့လေ attach file ဆိုတာ file ပုံစံလေးပဲပြ print out ဆိုတာကသူက view မျက်နှာပြင်ကြီးတစ်ခုလုံးကိုပြဒီစာမျက်နှာလိုက်ပြီး pdf file မျိုးဖွင့်ကြည့်လို့မျိုး web file မျိုးဖွင့်ကြည့်လို့မျိုးပေါ့နော်အထဲထဲမှာဘာတွေပါလဲဆိုတာမျိုးတွေမြင်ရတာအဲ့ဒါလေးတွေကျွန်တော်ပြမယ်အဲ့တော့ choose file ဆိုပြီးကျွန်တော်ရွေးလိုက်တယ်အဲ့တော့ choose file ဆိုလည်းသူရွေးလိုက်တဲ့ခါမှာဒီဘက် lms မှာဒါလေးတော့ကျွန်တော်တီးမှာ account တစ်ခုလုပ်တဲ့ခါကျလို့ရှိရင်lms အဲ့ဒီကိုယူလိုက်မယ် insert ဆိုပြီးထည့်လိုက်မယ်အဲ့ဆိုရှင် print out view နဲ့ပြနေပြီဟုတ်နော်ကျွန်တော် print out view နဲ့ပြနေပြီထိတ်ဆုံးမှာဒါသူဟိုလုတ်ဒီလုတ်နေလို့မနော်အဲ့လို file လေးယူမယ်နောက်တစ်ခုကကြပါလို့ဆိုရှင်ဒါလေးတစ်ခုကိုကျွန်တော်က trainer ကဘယ်သူလဲပေါ့နော်ဘယ် table လေးတစ်ခုနဲ့ထည့်ခြင်းလဲပေါ့နော်အဲ့ဆို insert table size ကအကြောင်းအရာ3ခုဖြစ်နေတယ်ဆိုတော့ကျတော့ table 3ခုပေါ့နော်အဲဒီမှာဆိုလို့ရှိရင်ကြာအဲ့တော့ဒီရဲ့အကြောင်းအရာ objective ကဘာလဲပေါ့နော်အဲ့ဒါ line ကြောင်းနဲ့တူတယ်ဒါဆိုပုံလေးတွေကတချို့အားလေးတွေမှာမပေါ်ဘူးဖြစ်အဲ့တော့ဒါကိုယ့်ရဲ့ဒီတင်ကြားမှုအတွက်ဆိုလို့ရှိရင်ဒီမှာ objective လေးတွေထည့်မယ်ပြီးလို့ရှိရင်ဒါအကြောင်းအရာဘာလေးတွေရဲ့ online တင်ကြားခြင်းနဲ့အနေထားတကူမှာအဲပုံလေးတွေနဲ့စာလေးတွေနဲ့တို့တွေကိုကျွန်တော်တို့ဒီဟိုပြထားမယ်ဟုတ်နော်ငါကနားလေးပါအမ်မြူလုပ်ပြီးရတယ်ပြောပြနေတယ်အဲ့တော့ဒီမှာဆိုလို့ရှိရင်အဲဒါကိုကအရင်အပြင်ဘက်မှာဟိုစာလေးတွေနဲ့ file လေးတွေကို resource တွေကိုရှာထားတာမျိုးเนาะအဲ့ဒါမျိုးလေးရှာထားပြီးတော့မှဒီမှာလာပြီးတော့မှ file လေး save ထားမယ်ဆိုလို့ရှိရင်အဲရပါတယ်အခုဒီမှာအခုဒီဟိုကို collaboration space နေရာမှာအခုဒါကျွန်တော် PDF file လိုက်ကြီးဆွဲထည့်ထားတယ်အဲ့တော့ office 365 account ကိုဒီထဲမှာဘလို့ဘလို့သုံးတယ်ဆိုတဲ့အနေထားမျိုးတွေပေါ့နော်ဒါတွေအကုန်လုံးဒီမှာချပြထားတယ်အဲ့တော့ collaboration space မှာတို့ကဒီမှာလေးလာပြီးတော့ចောင်းသားတွေကဒီအောင်တို့ဆရာတို့ဒီ3ယောက်ကဒီမှာလာပြီးတော့ edit လာလို့ရမယ်အဲ့တော့ဒီမှာလာပြီးဆွေးနွေးကြမယ်နော်အဲ့တော့ collaboration space ဆိုတဲ့နေရာအဲ့တော့သူ့ကို collaboration space ကိုဒီမှာ session မှာကျွန်တော်ကနောက်ထပ်ဟောဘာလို့ဆိုလို့ရှိရင်ကိုယ့်ရဲ့ session တစ်ခုပေါ့နော်ထပ်လိုချင်တယ်ဆိုလို့ရှိရင်သူ့ပေါ် right click ထောက်ပါတယ် right click လုပ်ပြီးတော့ပါလို့ရှိရင်ဒါကြ new page စာမျက်နှာပေါ့နော်သူဒီ AI processor ရဲ့စာမျက်နှာကြီးထပ်တူတာဒါကကြတော့ new session a new session မှာလည်း AI processor ပြီးလို့ရှိရင် IOD IOD processor ဆိုပြီးတော့ထည့်လိုက်မယ်အဲ့ဆိုဒီမှာ session တစ်ခုပေါ်သွားတယ်အဲ့ရဒီ session တစ်ခုအဲ့တော့ဆရာမတို့အနေနဲ့ collaboration space နေရာမှာထားမယ့်အပိုင်းအားဘာတွေလဲဒါစဉ်းစားပါနော်နောက်ပြီး content library content library ဆိုတဲ့နေရာမှာလည်းပဲသူ့ကိုထားမယ့်အရာတွေကဘာတွေလဲဆိုတော့စဉ်းစားပါ content library မှာကျတော့ဘာလို့လုပ်ရလဲဆိုရင်ကျောင်းသားတွေကိုဟိုဒီမှာ edit လုပ်ခွင့်မပေးဘူးကျဆရာသမားတွေ resource တွေကိုဒီမှာလာပြီးကျွန်တော်ပြင်ဆင်တာပြီးရေးထားတယ်ကျောင်းသားကဘာလို့လုပ်ရမှာ view ပဲပြလို့ရမှာကျောင်းသားကဒါကိုကြည့်လို့ရအဲ content library ဆိုတဲ့နေရာမှာနော်အဲ့ဒါလေးတစ်ချက်တော့ရှိပါတယ်အော်ဒီမှာ using the content library အကြောင်းအရာလေးဒါသူ့ကိုဘာလို့ရမလဲဆိုရင် rename ပြန်ပေးမယ်ပေါ့နော် content library မှာ rename session QUESTION question 1
ဒါအဲ့တော့သူလည်းပဲသူလည်းပဲဘာလို့ဆိုရင် asset right ကမတူဒါပေမဲ့ပုံစံကတော့အတူတူပဲပေါ့နော် collaboration space နဲ့ content library နဲ့အတူတူပြောကြမယ်အတူတူ edit လုပ်ကြမယ် collaboration space မှာ content library မှာကျတော့ចောင်းသားကကြည့်ရုံမှာရမယ်ဆရာမကဒီမှာမေးခွန်းမေးထားတယ်အဲ့မေးခွန်းတွေကိုចောင်းသားကကြည့်လို့ရတယ်အဲ့ဒါကြာဘာဖြစ်လဲဆို reference ယူတာပေါ့ဆရာမက content library ထဲမှာ session တွေခွဲထား page တွေခွဲထားပြီးတော့မှဒီသူတို့တွေရဲ့ဟောဒီ collaboration space နေရာလေးမှာ referenceconnect library ကဘယ် session ကဘယ် page မှာအဲဒါမျိုးတွေညွှန်းလို့ရတယ်ညွှန်းလို့ရတယ်ဆိုလို့ရှိရင်အဲ့ဒီညွှန်းလို့ရတဲ့အခါကျလို့ရှိရင်ចောင်းသားကဒီ connect library က question 1ကိုကြည့်လိုက်တယ်နဲ့ဩဒါ collaboration space က AI researcher တွေကအကြောင်းအရာတွေပါလားဆိုလို့ရှိရင်ကျွန်တော်သွားရှာမှာပေါ့နော်ဒါမျိုးလေးတွေမှာလုံးလို့ရတယ်ပေါ့နော်ဒါကတော့ကို idea ပေါ်မူတည်ပြီးတော့မှပြင်ဆင်လို့ရတာနောက်က teacher only session teacher only session မှာကျတော့ teacher ဒီအသင်တန်းကိုဒီ AI ဆိုတဲ့ class notebook အသင်တန်းကိုဒီចောင်းသား၃ယောက်ပေါ့နော်အဲ့ယောက်အသင်တဲ့တင်တန်းကိုတင်တဲ့ဆရာမတွေပဲအတိတ်လောက်ဝင်ရှိမယ်ចောင်းသားတွေဝင်ပြီးចောင်းသားတွေဒီမှာမပေါ်ပါဘူးအဲ့တော့တယောက်ချင်းစီမှာကျွန်တော်တို့ဘာလို့ရအောင်လဲဆိုရင်ဝင်ပြီးတော့ကြည့်လို့ရတယ်ဒါဒီ class notebook ရဲ့ပြင်ဆင်တဲ့အချက်လက်လေးပေါ့နော်အဲ့ဒီပြင်ဆင်တဲ့အချက်လက်လေးတွေပြီးလို့ရှိရင်ဘာဖြစ်သွားလဲဆိုရင်နောက်တစ်ခုကထူးခြားချက် one note နဲ့ကွာခြားချက်ကဟောဒီ class notebook ဆိုတဲ့ menu tab လေးပိုးပါလာတာပါပဲအဲ့ဒါကျတော့အသုံးဝင်တာဘာလဲဆိုလို့ရှိရင်သူ့မှာ distribute လုပ်လို့ရတယ်ဖြန့်ဝင်မယ်ပေါ့နော် page ကိုအဲ့တော့ page ကိုဖြန့်ဝင်မယ်အခု AI researcher ဆိုတဲ့နေရာမှာအဲကျွန်တော်ဒီဟာလေးထည့်ထားတယ်အဲ့တော့ AI researcher ဆိုတဲ့နေရာမှာအကြောင်းအရာဒါလေးကိုကျွန်တော်တို့ထည့်ထားတယ်ထည့်ထားတဲ့အခါမှာကိုကဆိုပါတော့သူ့ကိုဒီမှာ vocabulary maps ကိုဒါလေးကို question ပေါ့နော် answer answer ဒါမျိုးကြည့်ရင်တည်းနဲ့နော်ဒါလေးကိုဖြည့်ပြီးပါနမူနာအနေနဲ့သူတို့ match တွဲပေးပါဟုတ်တေးနေတယ်ဆိုလို့ရှိရင်ဒါသူတို့အနေနဲ့ပြန်ပြီးကြည့်မယ်ဆိုရရတယ်အဲ့တော့အောက်မှာသူတို့ကဒီနေရာမှာ answer ဆိုပြီးတော့မှဖြည့်ပြီးလိုက်မယ်ဒီလိုချဖြည့်ပေးရမှာဒါသူတို့နေရာမှာဖြည့်ဖို့ပေါ့ဒါတရားအတွဲဆိုလို့ရှင် data AI ဆိုတဲ့ researcher လေးအဲ့ဒါလေးကိုကျွန်တော်ထားထားတယ်ဒါပုံမှန်လဲစာလိုရတဲ့အဲဖတ်ထားတာမဟုတ်အဲ့တော့ distribute page ဆိုပြီးတော့မှ distribute page ဟုတ်ပြီနော်ပုကူက AI researcher ဆိုတဲ့ section နဲ့က AI 1လေးအဲ့ AI 1ဆိုတဲ့အကြောင်းအရာလေးတစ်ခုကို select မှတ်ထားမယ်ပြီးရင် distribute page ဆိုပြီးတော့မှကျွန်တော် distribute page နှိပ်လိုက်မယ် distribute page ဆိုတာအကြောင်းသားတွေကိုကျွန်တော်တို့ကတယောက်ချင်းစီကိုသွားပြီးတော့မှဘာလုပ်မယ်ဆိုလို့ရှင် access ပေးမှာကျောင်းသားတွေဖြည့်ကြရောမင်းတို့စာသင်ပေးတယ်မင်းတို့ရဲ့ဗလာစာအုပ်ထဲမှာမင်းတို့ရဲ့သက်ဆိုင်ရာနှုတ်ထဲမှာထည့်ကြအဲ့တော့ဒီမှာသူကြည့်တော့မယ်သူတို့ဘယ်နေရာမှာသွားပေးမှာလဲ class note နေရာမှာလားအခုကျွန်တော်တို့ကျောင်းသားတွေဒီမှာတယောက်ချင်းဒီမှာ class note ရှိတယ် quiz ရှိတယ် homework ရှိတယ်ဘယ်မှာသွားပေးမှာလဲ homework မှာပေးမှာလားအဲ homework ဆို homework ပေါ့နော် homework ကို click နှိပ်လိုက်မယ် distribute ဆိုပြီးနှိပ်လိုက်မယ်အဲ့လိုမျိုးဆိုလို့ရှိရင်ကိုကဒီမှာအခုဆရာကျွန်တော်အနေနဲ့ collaboration space AI researcher တဲ့ AI 1ဆိုတဲ့ဒီ base လေးကိုကျွန်တော်ကဖန်တီးလိုက်တယ်ဆိုပါဆိုဆရာတို့ဆရာမကြီးတို့လည်းဖန်တီးလိုက်တယ်ဖန်တီးတဲ့အခါမှာចောင်းသားတွေကိုတွားပြီးတော့မှတယောက်ချင်းစီရဲ့ homework မှာတွားပြီးဝင်နေလိမ့်မယ်ဒါကသူကတော့ဒီမှာကចောင်းသားဥယျာဉ်များရင်များတယ်လို့ပေါ့နော်ဒါကြာတာပေါ့နော်လုတ်တဲ့ချိန်အဲ့တော့ပြီးသွားပြီဆိုတော့ပြေးလိုက်မယ်သူတို့ရဲ့တယောက်ချင်းစီရဲ့ homework ကိုတွားကြည့်လိုက်မယ်တွားကြည့်လိုက်တဲ့အခါမှာတယောက်ချင်းစီရဲ့ homework မှာဒါ united page ကဒါဟိုဟာ default တစ်ခုပါတယ်ဟာ delete page လို့လိုက်မယ်သူရဆိုအဲ့တော့ចောင်းသားတွေဘက်ကလည်းဘာသိရမလဲဆိုရင်ဒီဟာလေးတွေလိုမျိုးပေါ့နော်ဆရာပေးနေရဆရာမဘယ်မှာပေးလိုက်တာလဲမသိလိုက်ဘူးဒါမျိုးတွေမဖြစ်အောင်ចောင်းသားတွေဘက်ကလည်းဒါဟာလေးလည်းသိထားသင့်တယ်ပေါ့နော်အဲ့တော့ homework ဆိုတဲ့နေရာမှာပေးလိုက်တယ်အဲ့တော့ចောင်းသားတွေကိုဒီမှာအခုစုံမတ်တစ်ခုတော့ထားပြီပေါ့နော် collaboration space ဆိုတဲ့နေရာမှာစုံမတ်တစ်ခုចောင်းသားတွေကိုဘယ်နေရာမှာဘာစလုပ်နေရဒီ collaboration space မှာဒီ resource တွေချပေးထားမယ် content library မှာမျိုးကုန်းတွေချပေးမယ်ဒါမျိုးအဲဒီ collaboration space ကနေညွှန်းညွှန်းပြောဆိုတဲ့အကြောင်းအချက်လက်တွေကိုဒါကျောင်းသားတွေဒီ homework ဆိုတဲ့နေရာမှာကျောင်းသားတယောက်ကဝင်ကြည့်လိုက်မယ် homework တောင်မှဆရာမ AI 1 homework ပေးထားလိုက်တယ်အဲ့ဒီ homework ပေးထားလိုက်တဲ့အောက်မှာဒီမေးခွန်းလေးတွေတက်ဆိုင်ရာလေးတွေပေးထားဆိုဒါလေးတွေမှာကျွန်တော်တို့ fill in the blank multiple choice ဒါမျိုးတွေရွေးတာမျိုးတွေ link တွေပေးတာမျိုးတွေဆိုကြည့်လို့ရအဲ့ဒါဒီကျောင်းသားတယောက်ချင်းဒီအခုတူတွေမဟုတ်ပါဘူးအောက်က homework ဆရာအောင်အထွန်းဒါလည်းအဲ့ဒီနေရာမှာ AI 1အဲ့ဒီမှာလည်းပဲသွားဝင်သွားပြီ AI 1ကိုတစ်ချက်ကလေးနဲ့ကြည့်လိုက်မယ်ကျောင်းသားကတူဖြည့်လိုက်မယ်အဲ့တော့ဒီကျောင်းသားကသူအောင်ဆိုတဲ့ចောင်းသားကသူ့နေရာမှာ AI 1ဆိုတဲ့သူ့နေရာမှာဖြည့်တဲ့ဟာနဲ့ဒါနဲ့မတူပါဘူးဗောနော်အဲ့တော့ဆရာဆရာမအနေနဲ့တရား separate လုပ်လို့ရတာဗောနော်နောက်တစ်ခုကကျတော့ရှင် individual distribution individual distribution တယောက်ချင်းစီကိုကဒီចောင်းသားတွေအကုန်လုံးကိုတွားပြီးတော့မှဟိုကမလုပ်ခိုင်းဘူးတယောက်သက်ဆိုင်ရာဒီလိုအပ်တဲ့ចောင်းသားကိုပဲဘာလုပ်ခိုင်းမှာလဲဆိုရှင်ဥမာအောင်ပဲဒီ AI 1ကိုအောင်ပဲဘာလုပ်ခိုင်းမှာလဲဆိုရင်ကျွန်တော်တို့ဒါကနရွေးလိုက်မယ်နော်ပြီးလို့ရှင်သူ့ကိုပဲမှာ quiz မှာပဲမှာရွေးမှာလဲ quiz မှာ distribute လုပ်လိုက်မယ်အောင်အောင်ဆိုတဲ့တယောက်ထဲဟုတ်ပဲပေါ့နော်အဲ့ဒါဒီ individual distribution ဆိုတဲ့အပိုင်းလေးပေါ့နော်
also ye di ma distribute ha tu kuna all student pi da da individual distribution tu lou ni da ba no a so lo shin tu ba le so shin ti yau chin si be jnaru lou de a ro individual distribution ba tu si po ma so ang ang next yan bi yue lai me quest yin distribute so bi lou lai me no a ro da le di ma jaro jnaru tacho pai ya le jlo shin tu wa di ma pi wa bi da ho jaro jnaru di yo wa ta khu me pe de di kaung wa jaro ang ang ti yau ko be ဒီ quiz ကိုလိုလို့ပေါ့နော်သူကြံခဲ့တယ်ဒါမှမဟုတ်ရင်သူ့ကိုပဲဒီ group ကိုပဲတလုံးချင်းနေမျိုးဆိုလို့ဟာမျိုးချင်းဒါမှမဟုတ်ပြီးပေးတယ်ဒါသူလုံးလို့တော့မှဒန်းလို့ပြီးသွားအဲဆိုအောင်းအောင်းရဲ့အောက်ကကျွန်တော်တို့ဒီဘက်မှာတစ်ချက်နှိပ်လိုက်မယ် quiz မှာဝင်သွားလိမ့်မယ်ပေါ့နော် AI1 ဆိုရော့အဲကျွန်တော်နှစ်ခါပို့လိုက်ပြီဆိုဖြစ်သွားမှာနော်အဲ့ဒါလေးရှိမယ်အဲ့တော့ဆရာကျမအနေနဲ့စိတ်ကြိုက် edit လုပ်လို့ရပါတယ်နောက်တစ်ခါကျလို့ရှိရင် group distribution group distribution လို့တဲ့အနေနဲ့မျိုးကြတော့ဘာအတွက်လဲကောင်းတယ်လဲဆိုရှင်သူတို့ကိုဟို project တခုလိုမျိုး discussion လိုမျိုးသင်ခန်းစာတခုတစ်စိတ်တစ်ပိုင်းကိုလောက်ခိုင်းနေဆိုလို့ရှိရင်တော့အဲသူတို့တွေကတက်ဆိုင်ရာ group နင်းတို့မင်းတို့ကမလို့တက်ဆိုင်ရာမှာ point of view လောက်ပြီးတော့မှဒီမှာလာပြီးတော့မှအဖြေဒါ group အမှတ်ယူမယ်ပေါ့နော်အဲ့တော့ new group တခုလိုနှိပ်လိုက်မယ် new group ဆို group name ဒါ AI SEARCH အရင် researcher 1 group ပေါ့နော် group 1အဲ့တော့ဘာတူလဲ AI register မှာဒီနေရာမှာចောင်းသားဥရေနဲတော့နည်းနည်းပဲထည့်အောင်နော်ចောင်းသားများရင်ပထမရောက်ပထမရောက်စတဲ့ထည့်မယ်ဒါ၂ရောက်ပဲထည့်လိုက်မယ်ဒီ group မှာအဲ့တော့ AI register group ဆိုပြီးတော့ကျွန်တော်တို့သူ save လုပ်နေပါတယ် class notebook ဖန်တီးတာပဲဖြစ်ဖြစ် class notebook တွေကတရားဝင်အားလေးတွေကိုသူကလုပ်တဲ့ခါကျတော့နည်းနည်းအကုန်လုံးကသူဒီ kernel ထိသွားတော့ဟိုဒီຢာလေးတွေကြာတော့နော်ပြီးပြီလားဆိုလို့ရှိရင်ဒါ group distribution ဆိုပြီးသွားပြီအဲ့တော့ group မှာဆိုရှင် group ကျွန်တော် band နဲ့ပြန်သွားမယ်အဲ့တော့ဒီမှာဆိုလို့ရှိရင် group distribution မှာ AI register group ကိုဘာလုပ်မလဲဆိုရင်ဒီတက်ဆိုင်ရာဒီကိုယ့်ရဲ့ပြင်ဆင်ထားတဲ့ page ပေါ့နော်အကြောင်းအရာစာသားကို distribute လုပ်မှာ next နော် next သူ့ကိုကျတော့ class note ထဲထည့်မယ်သူတို့ဒီចောင်းသား2ယောက်ပေါ့နော်ဒီ group ရှိတဲ့ចောင်းသား2ယောက်တွေရဲ့ class note ထဲမှာတွားပြီးတော့မှ distribute ဝင်ဆိုပြီးတော့မှကျွန်တော်တွေတွားပြီးပို့လိုက်တယ်အဲ့ဒါဆိုရှင်သူဒီဒါ distribute ဆိုပြီးတော့အဲ့တော့အပိုင်းအပြင်ကျွန်တော်ဒါမိုးလေးတွေသူရှိတယ်သူဒါလေးပြီးအောင်တော့ဆောင်ပေါ့နော်ဒါလေးပြီးဆောင်လို့ရှင်ရတယ်အဲ့တော့ဘာလို့ဆိုရှင် group distribution နောက်တစ်ခုကကျတော့ cross notebook distributioncross notebook distribution တော့လည်းမယ်ဒါမှမပြီးသေးဘူးဒီဘက်မှာအခု class notebook မှာပါအခုအပိုင်း3ပိုင်းအကုန်လုံးပြီးသွားပြီဆိုရှင်ပြီးသွားတဲ့အပိုင်းကိုကျွန်တော် group distribution ကိုပိတ်လိုက်တော့မယ်ဒါဆိုရင်ကျောင်းသားတွေကိုယ်ထဲမှာရှိတဲ့ကျောင်းသားတွေကိုအကုန်လုံးပြင်ဆင်ထားတဲ့သင်ခန်းစာတွေကိုလှမ်းပြီးပို့ပြီးလိုက်တာမျိုးလည်းရသလိုတယောက်ချင်းစီကိုတီးခြားပို့တာမျိုးလည်းရမယ်ပြီးလို့ရှင်အဲ့ဒီမဟုတ်ဘူးခွန်းနဲ့တီးခြား separate group တွေနဲ့တီးခြားခွဲပြီးပို့တာမျိုးလည်းရဒါကကြတော့ cross notebook distribution cross notebook distribution ဆိုတာကအခုကျွန်တော်အခုဒီမှာ AI ငါတင်တဲ့အခါမှာဒီ AI ဘာသာရဲ့အပြင်ကျွန်တော်တို့ဘယ်နေရာမှာသွားပြီးဆုံးလဲကျွန်တော်ကျောင်းမှာကြာလို့ရှိရင်ဒီဟို academy တွေရှိပါတယ်ဗျာနော်ဟိုဒီမြန်မာတိုင်းအင်္ဂလိပ်သတင်းစာ physics chemistry လိုမျိုးအဲကြတော့အတန်းကိုဟို first year တန်းဒီ IDO ဒီ chemistry ဆရာမကတင်ရတယ်ဆိုလို့ရှိရင်နောက်ထပ် first year တန်း EP လည်းတင်ရတော့ကြာအတန်း class တွေရောတဲ့ခါကြာလို့ရှိရင် तू อ่ะသူ့မှာပြင်ဆင်စရာကတခုလေဒီ IDO လည်းဒါပေးရမယ် EP ကိုလည်းဒါပေးရမယ်ဆိုလို့ရှိရင်ဒီရုပ်စာကိုသူအတန်းကိုဖန်တီးထားတယ်တစ်ဖက်ကအတန်းဖန်တီးထားတာကအခုဟို EB တန်းပေါ့နော် EB တန်းပါတယ်ကြာအဲ့နှစ်ခုလုံးဒီ class notebook နှစ်ခုလုံးကိုကျွန်တော်တို့ဘာလုပ်လဲဆိုရင်လှမ်းပြီးတော့မှပေးလို့ရပါတယ်အခုဒီမှာဆိုလို့ရှိရင်ဒါဒါကတော့ပေါ်တနည်းဆိုကျွန်တော်စမ်းထားတဲ့အမျိုးပေါ့နော်စမ်းထားတဲ့ဟာဆိုလို့ကျွန်တော်ထည့်လို့ရတာပေါ့နော် AI နှစ်ခုလုံးကိုကျွန်တော်အခုဒီဘာသာရပ်ကိုကျွန်တော်ကဘာလုပ်လဲ next ဆိုတာနဲ့ဒီမြန်နဲ့ထည့်ဒီနှစ်ခုလုံးဒီရောက်တော့ဒီမှာရှိတဲ့ចောင်းသားတွေလည်းပဲဒီဘာသာရပ်ကိုတီးခွင့် accept လုပ်ခွင့်ရှိတယ်ဒီ class notebook တွေမှာရှိတဲ့အထဲမှာလည်းဟောဒါဒီဥစ္စာကိုလည်းသူတက်အဆက်လောက်ကုန်ရှိတယ်ဒါလေးတွေကကျွန်တော်ရောက်တယ်။အကြာတင်းနေအောင်လို့ notebook လို့အဲ့ဒါလေးတွေမှာကျွန်တော်တို့ဒီမယ်ဝင်ပြီးတော့မှပြင်ဆင်လို့ရတာပေါ့ next ဆိုအဲဝင်သွားမှဆိုလို့ပေါ့နော် next ဆိုတဲ့ဒီမယ်နဲ့သူကရောက်သွားမယ်အဲ့ဒါဒီ cross notebook distribution အဲ့တော့ delete page ကတော့ဒီကဆက်လက်မှတ်ပြီးဒီကနေ delete page ဆိုလို့ရှိရင်လည်းပဲဒီကကိုဖန်တီးတဲ့ delete က page ကပြတ်သွားပါမယ်နော်အဲ့တော့ကိုဖန်တီးတဲ့ page ကို right click ထောက်ပြီးတော့မှလည်း delete page လုပ်လို့ရပါတယ်လွယ်ကူလျင်မြန်တဲ့အပိုင်းအောင်နော်အဲ့တော့ကိုကဘယ်အပိုင်းအရာတွေကို delete page လုပ်ရှင်တယ်လဲဆိုတာဟာမျိုးအဲ့တော့ဒီចောင်းသားတွေကိုကျွန်တော်က page တွေကို distribute လုပ်တဲ့ဘိုင်းပေါ့နော် page တွေကို distribute လုပ်ပြီးလို့ရှိရင်ဒါက section တွေကို distribute လုပ်မှာ distribute new session အဲ့တော့ session ဆိုတာဒီဘက်ချမ်းအပိုင်းရ session တွေပဲចောင်းသားတယောက်ချင်းစီများចောင်းသားတွေများရင်ကျွန်တော်တို့နည်းနည်းလေးမြင်ငွေးမရှင်းဘူးပေါ့နော်ဒါလေးတွေစီထားပြီပေါ့ကိုကပြင်ဆင်လိုက်တာဒီចောင်းသားတွေမှာတော့ပြင်ဆင်လိုက်ပြီလို့မဖြစ်အောင်လို့ပေါ့ ID register စာအဲ့တော့ဒီမှာဆိုလို့ရှိရင် ID register စာမှာကျွန်တော်တို့ဒီမှာနာမည်ကမပေးထားဘူးID reset ဆောက်ပြီးတော့ delete page ကခဏဖြစ်နေတယ်အဲ့တော့ဒီမှာပြင်ဆင်ထားတဲ့ ID reset အဲ့တော့ဘယ်ကနေပြည့်ယူမှာလဲဆိုရင်ဒီက AI reset စာတွေကဒါဒီကိုလည်းပဲကျွန်တော်တို့လမ်းမယ်
ဒါဒီမှာပြင်ကြားပါမယ်နော်ယူလိုက်မယ်နော်အဲ့တော့ကိုလိုချင်တဲ့ပိုင်းအဲ့တော့နောက်ပိုင်းကျွန်တော်ကဘာလုပ်မှလဲဆိုလို့ရှိရင်ဒီ Microsoft ကျွန်တော် Team Group ရှိရလေ LMS Team အဲ့တော့အဲ့ LMS Team เนี่ย Class Notebook ထဲမှာ Class Notebook လေးကိုကျွန်တော်ဖန်တီးလိုက်မယ်နော် Class Notebook လေးကိုဖန်တီးပြီးတော့အဲ့ဒီမှာပဲကျွန်တော်တို့ဒီဘာလုပ်မှလဲဆိုဆရာ Channel ဆိုရင်လည်းကျွန်တော်မေးကြည့်မယ်အဲသင်ခန်းစာအကြောင်းအရာအချက်လက်တီးဥပမာပြန် Quiz လိုမျိုးအဲဘာသာရေးအကြောင်းအရာအချက်လက်တီးဆိုကိုလည်းပဲဒီမှာလာပြီးတော့ကျွန်တော်ထည့်တော့မယ်ထည့်ပြီးတော့ဒီမှာ processing လုပ်တော့မှာပေါ့နော်အဲ processing လုပ်တော့မယ်ဒါအခုထည့်ထားရပါတော့အဲ့တော့ audio processor လဲကဒါ session ဆိုတော့ distribute လုပ်မယ် session တစ်ခုလုံးကြီးကို distribute လုပ်မှာဆိုပါတော့ဒီ audio processor ဆိုတဲ့ session တစ်ခုလုံးကြီးကိုကျွန်တော်ကဘာလို့လဲဆိုတော့ distribute လုပ်ရှင်တော့ audio processor audio processor ထဲမှာ chapter တွေအခန်းလိုက်စာမျက်နှာတွေပေါင်းနေဒီဘက်မှာအများကြီးရှိနေမှာပေါ့နော်ရှိနေမယ်အဲ့တော့ distribute new session distribute new sessionဒါဆိုလို့ရှိရင်ဒီကနောက်ထပ်ဒီ session ဒီထဲမှာဘယ် session ကိုတွားပြီးတော့လို့လုပ်ချင်သလဲအဲ့တော့ဒီမှာဆိုရင်ကိုက new session ရွေးထားရမလို့ကိုပြင်ဆင်ပြီးလုပ်ချင်တဲ့ session များသောအားဖြင့် session ပိုင်းကိုကျွန်တော်ရွေးလို့ရှိရင်တကယ် process ကများလာလို့ចောင်းသားတွေကိုအကုန်လုံးရော့အင်းဆိုပြီးတော့မှ session လိုက်ကြီးပေးတဲ့ဟာမျိုးကြတော့လေဟိုအစင်တော့မပြေဘူးပေါ့နော်ဒါပေမဲ့တကယ်တကယ်သုံးတာများလို့ရှိရင်ဒီထဲက page တွေများရင်တခုချင်းစီပေးလိုက်တာနဲ့ session လိုက်ကြီးပေးတဲ့ခါမှာလုပ်လို့ရတယ်အဲ့ဒီကျွန်တော်ဘုန်းတော်လေးပြန်လို့ CD blockဒီရန်ကျင်းအပလုံးချင်းစာရပြန်တာ distribute ဆိုပြီးတော့လုပ်လိုက်မယ်တခါတည်းသူတို့ဟို session အစ်စ်တစ်ခုတိဆောက်ပြီးတာ ਨੇ သူတို့ကိုဘာလုပ်လိုက်လဲလဲဆိုလို့ရှင်ဒီ session တစ်ခုထဲမှာသွားပြီးတော့ဝင်သွားတာဝင်သွားတော့ကျတော့အဲ့ session ထဲမှာအကြောင်းသားတွေကိုနောက်ပိုင်းကြာလို့ရှင်အဲ့ session ထဲမှာပဲကျွန်တော်ကထည့်တော့မှာပေါ့နော်အဲ့တော့ဒီမှာဆိုလို့ရှင် review session အဲ့တော့ refresh လုပ်ကြည့်လိုက်မယ်ပေါ့နော်ဒါအခုအဲ့တော့ class notebook တခုဖန်တီးတာပဲဖြစ်ဖြစ်ဒီအကြောင်းသားတွေကို re distribute ပေါ့နော် session ကို distribute လုပ်တာပဲဖြစ်ဖြစ် page ကို distribute လုပ်တာပဲဖြစ်ဖြစ်ဒါလေးတွေမှာကျွန်တော် load delay ရှိတာပေါ့နော်အဲ့တော့ဒီ new session ဒီကျွန်တော်တို့အကြောင်းသားတွေကိုဟိုဘယ်လိုကောင်းမလဲ session လိုက်ကြီးတခုလုံးကြီးဆွဲထည့်တဲ့အခါမှာအသုံးဝင်ပါတယ်တကယ်ကြာလို့ရှိရင် page တွေများလာလို့မဟုတ်အဲ့အကြောင်းသားတွေကို page တွေဒီဆောက်တဲ့ခါမှာအဲ့ page တွေလုတ်တဲ့ခါမှာအခုဒီမှာဆိုလို့ရှိရင်ចောင်းသားအောင်ဆိုရယ်ပေါ့နော်အကုန်လုံးကိုကျွန်တော်လုတ်ထားတာဆိုတော့သူ့အတွက် session တစ်ခုထပ်တိုးသွားတယ် block chain researcher ဆိုပြီးတော့မှအဲ့ဒီမှာဒီ block chain researcher ဆိုပြီးတော့မှကျွန်တော်ဒီမှာဝင်သွားပြီးသားပေါ့နော်အဲ့ block chain researcher ဆိုတာဒီထဲမှာကျွန်တော်ပြင်ဆင်လာပြီးသားအဲ့တော့ဟိုမတူ क्वे ပြားစွာနဲ့သူတို့ကိုဟိုចောင်းသားတွေကိုတယောက်ချင်းစီဒီចောင်းသားကိုကျွန်တော်ဒီ block chain researcher အတွက်တရားအမေကုန်းတစ်ခုပုံစံမျိုးနဲ့ research တစ်ခုလိုပုံစံမျိုးနဲ့ထည့်တဲ့ခါမျိုးပေါ့နော်ဒါမျိုးထည့်မယ်ဆိုလို့ရှိရင်အဲ session light ဒီမှာတီးကြထွက်သွားတယ်ပေါ့နော်စီရလိုက်ထွက်သွားတယ်အဲ့တော့ class notebook ဒီဖန်တီးလိုက်တဲ့ဆရာဆရာမဒီမှာပဲသွားပြီးတော့မှကျွန်တော်တို့ဒီဝင်ရောက်ပါမယ်အဲ့တော့ဒါ new session group session group ဆိုတာကရှေ့မှာကျွန်တော်တို့ပြောခဲ့သလိုပဲဘာလဲဆိုလို့ရှိရင် page ကို group လိုက်ပေးပြီးတော့လုပ်လို့မျိုးပဲចောင်းသားဒါအခုចောင်းသားအကုန်လုံးရောက်သွားတယ်အခုကျတော့ session group မှာじゃနောက်ထပ်အဲ့ session ကိုမှပြန်ပြီးတော့ group ထပ်ဖွဲ့session ထဲမှာကျွန်တော်နောက်တဲ့ session ထပ်ပွဲတာဟုတ်နော်အာဒါလေးတွေကကျတော့ဒီဟာကတော့လုံးလို့မရအောင်ရပါတယ် session ဒီဟိုပို့ပြီးတော့အဲ့ session အောက်မှာ session ရှိတယ်ဆိုတာကတကယ် process ကြီးအလုံးလုံးလာခဲ့ရလို့ကျွန်တော်ထည့်ပါတော့ကျွန်တော်ကရိုးရှင်းရှင်းလေးကတော့ဗာကြိုက်လေဆိုရင် collaboration suite အောက်မှာဒီ session လေးတွေတည်ကြားသည်ရှိတယ်ပြီးလို့ရှင်အဲ့အောက်မှာ page လေးတွေထက်ခွဲတယ်အဲ့ဒီဘာသာရက်နဲ့ပတ်သက်တဲ့ဟာထက်ခွဲလို့ရှင်အဆင်ပြေတယ်ဒါမျိုးကြီးလုံးချင်တာပါတော့နောက်တော့ copy to content librarycontent library ဆိုတာကဒီအခုကြာ content library ဆိုတဲ့အနေထားကဆရာဆရာမဒီမေးခွန်းပြင်ဆင်တာမျိုးလုပ်ပေးပါဒီ question 1မှာကျောင်းသား view ပဲကြည့်ရအောင်နော်အဲ့တော့အခု review လုပ်တော့မယ် copy to content library copy to content library ဒီ content library ဆိုတဲ့ session လေးကို copy ယူတာပါအဲ့လိုမျိုးဖွင့်နေကိုကတရားပုံစံမျိုးနဲ့ဒီရမယ်တစ်ခုချင်းဒီ create ဖန်တီးသွားလို့ရပါတယ် review student 1ဘာလို့ရမလဲဆိုရင်ကျောင်းသားတွေအကုန်လုံးကိုဆရာဆရာမကတော့ဘာသာရပ်ကိုသင်ပြီးသွားလို့ရှိရင်အဲ့ဘာသာရပ်ကိုအခုကျောင်းသားတွေအတွက်နေရာချပေးထားတာပေါ့နော်၄ခုကျောင်းသားတိုင်းမှာရှိပါတယ် blockchain session class note homework quiz homework ကိုတို့အိမ်သာပေးထားရဲကျွန်တော်ကပေးထားတော့ homework ကိုနှိပ်တယ် next homework ကိုနှိပ်တယ်ဆိုလို့ရှင် next homework ထဲမှာတို့ဘာပေးထားသလဲပေါ့နော်ဒီကျောင်းသား၃ယောက်ကိုပေးထားလိုက်တဲ့ဟာကိုကျွန်တော်ကြည့်မယ်ဟော AI1 တခုရှိတယ်နောက်ပိုင်းများရင်ဒီမှာအများကြီးရှိနေမှာပေါ့နော်ပေးထား AI1 AI1 ဆို next ရွေးလိုက်တယ်ကို page ကိုရွေးလိုက်ပြီးတော့မှဒီမှာ page locking ဒါက office login နဲ့ဆိုတာတဲ့ဆိုင်ဒီမှာစာမျက်နှာကိုကိုကចောင်းသားကိုတယောက်ချင်းဒီမှာ review လုပ်တဲ့ခါမှာအလွယ်တကူရှာလို့ရအောင်နော်ဒီအောင် ABCD EFG character name နဲ့အောင်ဆိုတဲ့ចောင်းသားဒီကျွန်တော်သွားကြည့်မယ်အောင်ဆိုတဲ့ចောင်းသားရဲ့ phone web ဆိုတဲ့နေရာကျွန်တော်သွားကြည့်တယ်သူကိုကျွန်တော်က record လုပ်မယ်
အဲ့မလားဒီမှာဖြည့်ထားတဲ့ခါမှာအနေအောင်လေးနဲ့ record လုပ်တယ်အော်မှန်နေစသည်အဖြင့်ဟော6မှတ်မှာ10မှတ်ရတယ်ဒါမိုးလေးဒီမှာနောက်တစ်ခုကဆိုလို့ရှိရင်ဒီအပိုင်းရာမှာအကုန်လုံးဆရာမစိတ်ကြိုက်လုပ်လို့ရနော်စိတ်ကြိုက်လုပ်လို့ရဆိုလို့ရှိရင်အောင်ထုံးစသည်အဖြင့်အဲဒီကျောင်းသားဒီကျွန်တော်ဒါ clip နဲ့ကြည့်ရမယ်နေလို့ရှိရင်ဒီမှာလည်းပဲရောက်သွားမယ်အဲ့တော့တယောက်ချင်းစီမှာကျွန်တော်တို့ဘာလုပ်ရမလဲဆိုရင် edit လုပ်လို့ရမယ်ဟုတ်ပြီနော်တယောက်ချင်းစီမှာလည်းကျွန်တော် edit လုပ်ခွင့်ရမယ်အဲ့တော့ဒီကျောင်းသားတွေကိုဆရာမကနေပြီးတော့မှသူတို့ចောင်းသားတယောက်ချင်းတည်းရဲ့ review တွေကိုပြန်ကြည့်ချင်းဖြစ်ပါတယ်အဲ့တော့ဒီမှာအောင်စသည်ရပဲရှိတယ်နော်အဲ့တော့ဒါတယောက်ချင်းစီကိုဝင်ပြီးကြည့်တာပါเนาะအဲ့တော့ဒီဟာရဲ့ process section ရဲ့လောက်တဲ့အနေထားလေးတွေကျွန်တော်မြင်လို့ကြည့်ရမယ်အဲ့တော့ဒီဘက်ကဟာဒီ class notebook အဲ့တော့ student review တော့ပဲ create class notebook ကတော့ဟိုဘက်မှာကျွန်တော်နောက်တဲ့ class notebook တခုကိုဖန်တီးစလိုမျိုးပဲ create class notebook နဲ့အတူတူပါပဲဟုတ်နော်အဲ့တော့ remove student ចောင်းသားတွေကိုဒီចောင်းသားကတော့အော်မလိုအပ်တော့လို့ចောင်းចောင်းရတယ်ဆက်ပြောပြင်အဲ့ဒါမျိုးဆိုရင်ဒါသူ့ကို remove လုပ်တာမျိုးတွေမရှိရောဘူးเนาะဒါထက်ပြီးတော့မှចောင်းအသည့်ဒီခိုင်းလိုက်ရောက်လို့ရှင်ဒီမှာကျွန်တော်တို့ထည့်လို့ရပါတယ်အဲ့တော့ဒီအားကြ manage notebook ဒါလေး manage notebook ကိုတစ်ချက်နဲ့ကြည့်လိုက်မယ် manage notebook ကိုရဲ့ဒီ class notebook ကိုဘယ်လို manage လုပ်တာလဲပေါ့เนาะအခု manage တော့မှာအခုကျွန်တော်ပြောခဲ့သလိုမျိုးပဲပြင်ဆင်ခဲ့တာခဲ့တဲ့ဒီဟာလေးတွေဒီဟိုကိုက edit လုပ်ရှင်လဲဆိုရင်ဒီမှာလာပြီးအဲ့လိုရ section တွေထပ်ပြီးလုပ်ရှင်လဲဆိုဒီမှာ add section ဆိုပြီးလုပ်လို့ရဟုတ်ပြီနော်အဲ့တော့ teacher only session group ဒါလေးကိုကျွန်တော်တို့အခု teacher only session group ဒီ class notebook မှာအမှန်တကယ်ဆိုလို့ရှင်တော့ enable အနေနဲ့ default ထားလို့ရတယ်ပေါ့နော်ဟိုသူ့ကိုကျွန်တော်တို့ကအစဝါမပါလို့ရှင်ဒီမှာလာပြီးတော့ enable ဆိုပြီးပြင်ပေးလို့ရပါတယ်နောက်တစ်ခုက collaboration space collaboration space ဆိုတာမျိုးကကျွန်တော်တို့အခု collaboration space ဒီကျောင်းသားရောဆရာမရောကဒီမှာလာပြီးတော့မှဟိုမလုပ်ထားလို့ရှင်ပြင်ပြီးတော့မှ collaborate လုပ်လို့ရအဲ့ဒါကိုကျွန်တော်တို့ log ချလိုက်မယ်ဆိုလို့ရှင်ကျောင်းသားဘက်က collaboration space မှာလည်းပဲဝင်ပြီးတော့ edit လုပ်လို့မရတော့သူ့ကိုဒါကတော့ကျွန်တော်က collaboration space မှာတော့အတူတူသူလည်းပြောကိုလည်းပြောသူလည်းပြင်ဆင်တာကိုလည်းပြင်ဆင်စားပြီးကျောင်းသားနဲ့ဆရာမတွေ့တဲ့နေရာလေးတွေ unlock ထားပါနော်ဒါတို့က collaboration space permission ပေါ့ collaboration space permission ဆိုတာကခုနကလိုမျိုး collaboration space ဆိုတဲ့နေရာမှာနော် collaboration space ဆိုတဲ့နေရာမှာကျွန်တော်ကဗာထားခဲ့လို့ဆိုရှင်အဲ့ collaboration space မှာ IoT resourcer ရဲ့ဒီမှာကျော်ရီကျောင်းသားကတော့3000လောက်ရှိတယ်အဲ့ဒါခါမှာ IoT resourcer ဆိုတဲ့နေရာမှာကျွန်တော်ခဲတဲ့ပုံစံလေးအဲ့ဒါလေးကို edit နေလဲအဲ့ဒီနေရာမှာကျွန်တော်ကဒီကျောင်းသားကိုတော့ဒီမှာလာပြီးတော့အတူတူ edit မလုပ်နဲ့အဲတိကျစီခွဲတာပေါ့နော်ဒါဒီကျောင်းသားမှာဒီကျောင်းသားတစ်ယောက်ပဲသူ့ကို edit လုပ်ခွင့်ပေးမယ်အဲ့လိုမျိုးဆိုအဲ့ဆိုလို့ရှင်ကျွန်တော်ဒီမှာ save လုပ်လိုက်မယ်ဆိုလို့ရှင်ဒီကျောင်းသားတစ်ယောက်ပဲ collaboration space မှာဒါ save ဖြစ်သွားပြီ close လိုက်မယ်ကျောင်းသားတစ်ယောက်ပဲ collaboration space မှာဘာဖြစ်သွားမှာဆိုလို့ရှင်သူက edit လုပ်လို့ရတယ်ဒါလေးဒီကိုကိုရဲ့ collaboration space မှာပြင်ဆင်ရတဲ့အပိုင်းအရာလေးတွေပေါ့နော် collaboration space မှာပြင်ဆင်ပြီးတော့မှဘယ်ကျောင်းသားကိုတော့ဘယ် group ကဘယ် session မှာသူက IoT researcher လားအများကြီးရဲ့ session တွေများလာမှာ collaboration space တွေမှာ session တွေများလာမှာအဲ့ဒီ session တွေရဲ့ဘယ်အပိုင်းဘယ်ပိုင်းမှာတက်ဆိုင်ရာလိုအပ်တဲ့ကျောင်းသားကိုပဲဆွဲဆွဲထည့်ထည့်ပြီးတော့မှမလိုအပ်တဲ့ကျောင်းသားကတော့ဒီ group ဒီ collaboration space တွေမှာမလုံးနေပေါ့နော်နောက်တစ်ခုကျ parent and guardian link ဆိုတာကမိဘအုပ်ထင်းသူစကြပြန်အဲ့ဒီမိဘအုပ်ထင်းသူကိုသွားပြီးတော့ဒီကျောင်းသားတစ်ယောက်ရဲ့ဖြည့်ထားတဲ့ဟာလေးတွေကိုသူ့ကိုကြည့်စေချင်တယ်ဆိုရင်ဒါသူ့ကိုလင့်ပေးလို့ရတယ်ဟုတ်နော်နောက်ပိုင်းကျလို့ချင်းចောင်းသားဆရာမိဘကလည်းပဲចောင်းသားចောင်းသူတွေမေးရှိမှတယ်မဟုတ်ចောင်းသားဆရာမိဘကလည်းမိဘဘက်ကလည်းမေးရှိတင်တာပေါ့နော်ဒါဆိုလို့ချင်းသူတို့ ਨੇ ဆွေးနွေးဆက်သွယ်ဆောင်ရွက်တဲ့အခါမှာအဆင်ပြေတာចောင်းသားရဲ့ notebook ကြီးရောက်မယ် individual student individual student မှာဒီမှာပြောထားသလိုပဲသူကဒီ student ဒီလုံးဝအကောင့်နေမလို့ဘူးဒီရုပ်စာရဲ့ student ရဲ့အကြောင်းအရာကိုကျွန်တော်တို့ကဘာလို့လေ့ရမလဲဆိုရင်ဒီ link လေးရတာ ਨੇ ယူကြည့်လိုက်အောင်မယ်အောင်ဆိုတဲ့ဟာလေးအောင်ဆိုတဲ့ဟာလေးကိုကျွန်တော်ယူလိုက်မယ်အဲဒီအောင်ဆိုတဲ့စာအုပ်ပေါ့နော်သူရေးထားတာဘာတွေရေးထားလဲဆီယမ်မောက်တိုင်တာပြုတ်လာမျိုးတွေမိဘကိုတိုင်တာပြုတ်လာမျိုးတွေ get link ဒီအောင်ကိုပဲ link ယူတာနော်အောင်ဖြည့်ထားတဲ့ဟာလေးကိုကျွန်တော်အခု copy ယူလိုက်တယ်အောင်ဖြည့်ထားတဲ့ဟာလေးကိုပဲကျွန်တော်သွားယူလိုက်ပြီးတော့မှဘာလုပ်မလဲဆိုရင်တနည်းအားဖြင့်ဒီဟာလေးကို link ကို messenger အနေချပေးတာမျိုးပဲနော်အတီးနော်ဒါမျိုးမိဘကိုဆက်သွယ်တဲ့သူပေါ့အဲ့မဲ့မေးရနေပြီးတော့မှကျွန်တော် OneNote တွေပဲပို့လိုမျိုးဖုန်းတွေပဲပို့လိုမျိုးမေးမှ link ချပြီးတော့လှမ်းပြီးပို့တာမျိုးပေါ့ဒါမျိုးလေးအတိပေးလိုက်မယ်ဆိုလို့ရှိရင်ဒီចောင်းသားဘက်ကဟုတ်ကဲ့ copy ယူလိုက်ပါမယ် copy ယူလိုက်လို့ရှိရင်ဒီ browser မှာကျွန်တော်ဒီမှာ plus နေလဲအဲ့တော့သူ့ကိုကျတော့ចောင်းသားမီအကြောင်းအရာထဲထဲမှာဖြည့်ထားတဲ့ note ထဲရဟာတွေကိုမိဘကနေပြီးတော့မှဘာလို့လဲကြမလို့ဆိုရင် view ပဲကြည့်ရမှာ။အော်သူဖြေတာဒီလောက်မှတ်ရတယ်။သူဒီလိုလေးဖြေထားတယ်။အဲ့တော့မိဘကနေပြီးတော့ចောင်းသားဒီကိုယ့်ရဲ့တာသမီကိုပြန်ပြီးတော့မှ review ပြန်လုပ်ပြီးလို့ရတယ်။နော်။အ
Australian solution, Australian dia konglong jono yulai bilam, Australian dia konglong di bahari jam le, link tu kujar bilam, erari konglong ni u, tersanya, betul boleh le tu jono suatu, tengu pain sain bi laut hasro, tersanya tanah muri di u le, di belu ya, no, tersanya cawu ya di organisasi pertanyaan hamu, di belu le ya, aku di mana solution, di solution di mana aku AI one, dah kalau jono di account wenhar jono kuna tersanya jono jadi tu, miba jauh tu, cuma solution, dah tu tu view aja dia. No, dah dua hari dah dilupa lah sudah hamuri. No, ada lebih sih, kan? No, kalau tu di mana, jangan pergi ke dalam macam tinggi udah cerita aja. Nampak ni sedo lagi. Kalau tinggi, kalau nampak ya terbodi ali ni ni jenis sih, kan? No, kalau tu kuga, kuga di mana? Nampak ni saya orang jenaruh di mana ali di mana pergi sih dia. LMS training agenda ada mah, di board table mah, no, kursi di mana? Dari kalian ni tu lemah bungan, lebung nanti bawang lupa. Mah bolos ni mah terus kaca thaulai, biar lebung nanti bawang kalian ni lah. Imalah, kalau ni lulusin, tak sayang mah, pihak muri tu le. Aku dah di masa lulusin, di lembih intro juli le, lobi jaja jaja bisite. Jangan tu le, wujud bija mah lulu jaja mah le. Kui kui kalau pihak bija lau mama, jangan cawan aisyah bija dah expert pihak tuai. Pihak lu mian lalu, feedback ni dicek mana? Feedback aja jangan, udah niya, mana niya, siapa yang sonya le, phone ani bina feedback down thas lumbu be. Kalau ada feedback ni lu, kalau ni bija, tak sayang, ingli lu dalam kau ni, mahal dalam kau jangan di elements tu ni ye, jangan yang ni mana? Alih ye thas lu jaja mah le, kau bahama lu bahu. Dia ukuran ni lelulusin tu yang lima, tahu cak tu jalan apa no? Dah dah kaku. Kami luar dari lili itu lah me. Kalau puna jono dia ni hari meeting training agenda, ha? Alih alih disebut lah me. Di meeting training agenda ada macam ni deh, ha? Tali disebut meyakdu. Tapi meeting ini ada ajaran yang masih ni dari feedback sudah banyak. Kalau ni lagi lusin di website ni yang jauh dong. Ada lagi yang lusin. Ada mah bahalu biar mula tu. Jadi lu cai cai main mian dengan tu dengan yang alu di mah bola ada dah lihat puno. Jadi tu mah ku nyabeh awal song tau mah. Bang lek nali boleh mah. Pung sulai pung jung ni bang lek nali boleh mah. Laptop sulai laptop ni dia bang lek nali boleh mah. Ada bang lek nali u. Di mana no, yang saya out song tau mah, bang lek nali siapa? Air hari clean ni biar mah, oh cai cuma yang mungkin biar ye tahu siapa le, oh jenah dah siapa aku ye ni deh, niya ni lu biar ni deh, jenah ada nain gong ni tahu apa siapa, oh ada nain gong ni tahu apa, di jenah le ni lu biar biar deh, nampi lo di sekarang le lain ni tahu macam delivery deh kajal ojek, jenah biar deh hama. Wah, cyclone ni macam macam solo macam no, ada naik tu no ni dah macam ni, jono kumpul jasa kalau ni ni macam ni siapa, oh, ada alih alih siapa, ada alih alih siapa dah macam jono dapat review pun review dia kah macam ni, usaha kau ye feedback ku, jono dia tangkah ni, lu sih, ku pun review ama, macam ni lewat esok lah, jadi siapa itu macam ni, pun itu, dah lili ni, jangan jangan lima, dongcha ni kah jadi lu sih, di link lili dongcha belu ya macam ni. Jadi orang nampak dia, tapi begini, walau dalam mana dia, tahun ni dua sih. Nampak result of this fight kah dua sih, begini jadi dua lady hule, oh record log time mana. Biro mah, biar biro lain ni luar luar sih, jadi biar biro mah. Dah dah jadi report dia macam ni, easy to use mana, ada lebih sih dia jamu. Tapi ada lain ni, atau group sih dah mana, tapi ada lain ni atau group sih. Kalau jadi Microsoft team, udah cakap yang ramai, orang mah luar dia macam ni aje. Microsoft team mah, jadi general web dalam. Macam tu dia ni aja, jangan jangan soalnya kelir ni lain. Kalau jangan soalnya kelir ni lain, lucu ni. Si mah, kelas nampu kau jangan namuna dekci, yo, thagai dekama, rebo, revision pun nampu piang. Kalau abah tap lidi mah, kelas nampu tu si bah le. Kalau di tinggi mah tu a, central help mana, tinggi mah di tu dua dia jangan kelas nampu liu bang teh dah. Kalau di ha jero, di teh mah si ni dekama, tu kelas nampu di. Konflik yang melalui, kalau assignment ni bari, guesti, lewat dekah maro assignment ni tiu ro, jenar mendoa api tiu, baru assignment ni tiu mendoa api, assignment macam ro, assignment membiro mana, kelas nu poku ro, dong biru yang mana, di kelas nu teh ma, kan ini lewat ini sih ni, kalau, tak kelas nu poku doa mana, kalau Jauh, jono mama, wu mama, nak tahun no sih, jono. Kalau assignment ni, jono apa beli dekama. Assignment aku nak lomjo, jono buat tab beli dekama. Phone ni dia link ni, wu cah beli me.
ခုနှစ်ရောလေးအောင်ချာတော့ပြောဒီထဲမှာ glass notebook တခုဖန်နေပြီးတော့အဲ့ glass notebook ကို guest တွေရာလည်းပဲတက်ဆိုင်ရာ view နဲ့ဒီ glass notebook ကိုဝင်ပြီးတော့ကြည်တာပေါ့နော်ကြည်ပြီးတော့ဒီ glass notebook ထဲမှာကျွန်တော်တို့တွေကအခုတင်တော်ရဲ့ဆရာကျန်နိုင်ဆုံးညံအခုဒီမှာဒီစောက်ထားလုပ်ပြီးလို့ရှိရင်နောက်ထပ်ဒီ glass notebook အတွက်လိုအပ်တဲ့ဟာလေးတွေထပ်ထပ်ထည့်မယ်ဆိုလို့ရှိရင်ဟိုထည့်ပြီးထားမယ်ပေါ့နော်သင်ခန်းစာအကြောင်းအရာချက်လက်လေးတွေကိုအဲဒါမိုးလေးလေးလည်းကျွန်တော်ထည့်လို့ရတယ်ဆရာအနေနဲ့ဒီဘုံမှာတက်မှာနောက်ထပ်ဒီ link လေးတွေပေါ့နော် website link တို့ဒီမှာဒီဘက်မှာ new တွေရှိပါတယ် website link တို့တခြားဒီ quiz link တို့ကျွန်တော်ရဒီ training LMS training agenda link တို့ဒါမိုးလေးတွေနည်းတစ်ချက်သွားပြီးတော့ကြည့်ပြီးပေါ့နော်အဲ့ဒါလေးတစ်ချက်ကြည့်ပြီးလို့ရှိရင်လည်းရပါတယ်ဟိုဒါ glass notebook ဒီနည်းနည်းတူလုံးဒီရှိရပြအဲ့ glass notebook ဟိုဘက်ကစပြီးဖန်တီးတာပဲဖြစ်ဖြစ်ဒီဘက်ကဟို glass notebook ကိုဖန်တီးတာပဲဖြစ်ဖြစ် refresh လုပ်လို့ပြရကျွန်တော်ဒီကတကယ်လို့ glass notebook ကိုကျွန်တော်ဖန်တီးထားတာဟာမို့မဝါမဖြစ်ခဲ့လို့ရှိရင်ပေါ့နော်ကျွန်တော် refresh ပြန်လုပ်ပြီးလဲခဏလေးပေါ့ကျွန်တော် screen share ကိုဟိုဒီကနေ off ပြီးတော့မှနောက်ထပ် screen တစ်ခုနဲ့ပြန် share ပြီးပါမယ် screen share off ပြီးပါမယ်လေးနေမှာဆိုအခုလိုမျိုးခဏ break ဖြစ်နေတဲ့အချိန်ဒီမှာ break out ဖြစ်နေတဲ့အချိန်ဒီမှာဟိုဘက်မှာကျွန်တော်ပေးခဲ့တဲ့ link လေးတွေနှစ်ခု link လေးတစ်ခုပေါ့နော်ဟိုကတော့ expire ဖြစ်သွားတယ်အဲ့ဒါလေးဒီမှာဝင်ပြီးတော့မှ feedback လေးတစ်ချက်ပြောပြပါမယ်နောက်ပြီးတော့လဲဂျားထဲမှာအခုဟိုဒီအောင်ကျွန်တော်ဖွင့်နေတဲ့အချိန်နော်ဒါလည်းအလောင်းလောက်ထားပါတယ်ဟိုမေးခွန်းလေးလည်းမေးလို့ရတယ်ပေါ့နော်လောလောဆယ်ကျွန်တော်ဒီဘက်မှာပြန်ပြီးတော့နောက်ထပ် tab တစ်ခုနဲ့ဖွင့်ပြီးတော့မှ share ခံတဲ့ဖြစ်နေတဲ့အချိန်မှာဟိုစောင့်နေရမှာမျိုးလည်းဖြစ်သွားအောင်မလို့အဲ့တော့ sample တို့လို့ဆိုရင်တော့ကျွန်တော်တို့ Microsoft ရဲ့ဒီတခြားဒီကျောင်းအကောင့်နဲ့ရထားတဲ့ဈေးချိန်မှာညီမတို့ Microsoft ရဲ့ class notebook ကိုဆက်လို့ရပါတယ်ဟုတ်ကဲ့အခုဒီမှာကျွန်တော်ဒီဘက်ကဖွင့်နေတဲ့ချိန်ကိုဟိုဗါလဲဆရာကြီးဆရာမကြီးတို့မေးခွန်းလည်းမေးလို့ရပါတယ်တော့ဆရာဒီမှာ breakout ဖြစ်နေမှာလို့လေဒီတည်ချင်တာအနေထားမျိုးเสียจม่าเลย class notebook ကို student notebook ကိုမတွေ့ဘူးဖြစ်နေတာ student notebook မဟုတ်ပြ student notebook ကိုမတွေ့ဘူးဆိုတာ student တွေ notebook ကသူက one note တော့ရှိတယ်တကယ်လို့ကျွန်တော်တို့ကအခုကျွန်တော်တို့ဒီဆရာကြီးဆရာမကြီးတို့ကရထားတဲ့ account ဒီဟိုဟာဖြစ်နေတာပေါ့နော် student account ဖြစ်တယ်ကြောင့်မလို့ class notebook ကိုကျွန်တော်ဆရာကြီးဘက်ကပေါ့နော်ចောင်းသားတင်တော့မယ်ဆိုရင်ဆရာကြီးဘက်က class notebook နဲ့ဖန်တီးလိုက်တယ်ဆိုလို့ရှိရင်အဲ့ဒီ class notebook ကိုဒါဝင်ပြီးတော့မှ assign လုပ်တာဆိုပါတော့one note ထဲမှာသွားကြည့်ရမယ်ကိုကိုအဆိုင်လုတ်ထားပြီးဘယ်ဘာသာရက်နဲ့ဘာနဲ့အကြောင်းအရာတစ်ခုနဲ့ဆရာမအဆိုင်လုတ်လိုက်ပြီးဆိုလို့ရှိရင်အဲ့ဒီအရာလေးကိုတစ်ချက်ကို one note ထဲမှာ resend လို့ share with me လို့ my notebook လို့ class notebook ဆိုပြီးတော့အဲ့ဒီမျိုးလေးပေါ်နေအဲ့ဒါအဲ့ဒီမှာရှိနေအောင်နောက်တစ်ခုကအခုကကျွန်တော်အဲ့ဒါ teacher class notebook ကိုခုနကဖန်တီးလိုက်တာကျောင်းသားတို့ကျွန်တော်အဆိုင်လုတ်လိုက်တယ်၃ယောက်ပေါ့နော်အဲ့လိုဖန်တီးလိုက်တယ်အခုကျတော့ Microsoft Teams ထဲမှာတခါတည်းဒီ class notebook နဲ့ကျွန်တော်အဆိုင်လုတ်လိုက်မယ်ပေါ့နော်အခုလိုမျိုးကျွန်တော်တို့ဒီ group ဖွဲ့တဲ့ element ဆိုရင်ဒီနေ့မှာ assign လုပ်လို့ရှိရင်အဲ့ဒီတည်းကအကုန်လုံးကဒီမှာဝင်ပြီးတော့မှရသွားမယ်ဟုတ်နော်ခဏလေးကျွန်တော်ဒီဘက်မှာ sign out အဲ့တော့ဒီဘက်မှာအခုရထားတဲ့ account student account ဖြစ်နေလို့မို့ကျောင်းသား account ဖြစ်တော့ class notebook ကြောင့်ကိုကိုတိုင်းဆန်းလို့အဆင်မပြေဘူးဖြစ်နေပါတော့အဲ့တော့ဆရာကြီးကျောင်းမကြီးများအနေနဲ့ကျောင်းကပေးထားတဲ့ကျောင်းရဲ့ account အနေနဲ့ဒါကိုဆန်းပြီးတော့မှလုပ်မယ်ဆိုလို့ရှိရင်ရပါတယ်နောက်ပိုင်းကျွန်တော်တို့တွေကဒီ class notebook ဒီ team ထဲမှာကျွန်တော် LMS training team ထဲမှာဒါကိုထည့်ပြီးတော့မှ class notebook ထဲမှာ process လေးတွေ set ပြီး run လုပ်ရပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့ဒါလေး set ပြီး run မှာ run လေးပါနော်ခဏလေးကျွန်တော်ဒီဘက်မှာ account ကကျွန်တော်ကလက်ခု3ခုဖြစ်နေတဲ့ခါကျတော့ကျွန်တော်ဒီဘက်က tab တစ်ခုဖွင့်တဲ့ခါမှာနည်းနည်းလုံးဒီဖြစ်နေလို့ပါဘာဟဲ့ဟောဒီကြားထဲမှာမေးလို့ရပါတယ်ဆရာကြီးဟုတ်ဆရာကျွန်တော်မေးချင်လို့ပါဆရာဟုတ်ပါပါဆရာကြားလားဆရာဟုတ်ကြားပါတယ်ဆရာဟုတ်ဟုတ်ဟုတ်တော့တန်တန်ဝင်းမှာကျွန်မလေးမနေ့ကမှဝင်ရတာဆရာစတင်ရတော့လေဟုတ်အဲ့တော့ဟို assignment တွေကလေ quiz တွေကဝင်ပြီးတော့မှဖြေလို့ရလားဆရာအဲရပါတယ်အဲ့တော့ကျွန်တော်အခုအဲ့လိုရပါတယ်ဆိုတော့ဖြေထားတာကဖြေထားလို့ရပါတယ်ဟုတ်နောက်ပိုင်းကျမှကျွန်တော်ဒီအကုန်လုံးအခုလောလောဆယ်တော့ဟို response တော့မပြန်နိုင်သေးဘူးပေါ့နော်ဒါမဲ့ကျွန်တော် record ယူထားလိုက်မယ်ဟုတ် record ယူထားပါမယ်ဟုတ်ယူထားပြီဟုတ်ဟုတ်ကဲ့ဆရာဟုတ်ကျေးဇူးပါဆရာနောက်ခုနကတော့ဆက်စားလို့ဆရာပြောသွားတော့ကလေအဲ့ဒီဆရာရှိကိုပို့ဖို့လို့ဘာညာလေးကကြာလေကျွန်မဘာမှလည်းမသိသေးတော့လေဘာမှလည်းမပို့ထားရသေးဘူးဆရာ
အဲ့ဒါဆိုတော့ဆရာတို့ group D များမှာကျွန်မမရှိနေဘူးဖြစ်နေမှာဆိုလို့ဆရာမပို့ထားသေးဘူးဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ဆရာဒီအောင်ကျွန်မမနေရမှာဝင်တော့အဲ့ဒါတွေမသိနေဘူးလေဆရာဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့ဒီရုပ်သာကိုဒီ team ထဲမှာဟိုပြန်ပြီးတော့ကျွန်တော်ဒီကဒီ exe နဲ့ record လုပ်ထားတဲ့ file ကိုအဲ့ဒါလေးကိုကျွန်တော် screenshot ရိုက်ပြီးတော့မှအဲ့ဒီ team ထဲကိုပြန်ပို့ပေးပါမယ်ဟုတ်ဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါပြန်ပို့ပြီးလို့ရှင့် account တွေမှာ gmail account ဖြစ်နေတာမျိုးလို့ on microsoft account ဖြစ်နေတာမျိုးလို့တခြားဒီတခြား domain account နဲ့ဖြစ်နေတာမျိုးလို့ဆိုလို့ရှင့်အဲ့ဒီ open course account ရှိတယ်ဆိုလို့ရှင့်အဲ့ဒီ account လေးနဲ့ပြန်ပြီးတော့မှဟိုပေးပေးဖို့ပေါ့နော်ဟောင်းလေးတွေဟုတ်ကဲ့ဆရာဟုတ်ကဲ့ open course account မှာတော့ရှိပါပြီဆရာဟုတ်ကဲ့ဟုတ်အဲ့ဒီ account နဲ့ဝင်လို့ရတယ်အဲ့ဒါနဲ့သုံးနေဒါမှမဟုတ် gas နဲ့ပဲသုံးနေဆိုလို့ရှင့်လည်း gas နဲ့ပဲသုံးလို့ရတယ်ဆိုလို့ရှင့်လည်းအဆင်ပြေတာပေါ့နော်အဲ့ဒါလေးတွေပေါ့ဟုတ်ဟုတ်ကဲ့ဆရာဟုတ်ဟုတ်ဟုတ်ကျေးဇူးတင်ပါတယ်ဆရာဟုတ်โอเคပါဆရာဟယ်လိုဆရာဟုတ်ဆရာโอเคအခုလုတ်တဲ့ဟာဖုန်းနဲ့လုတ်လို့မရဘူးနော်ဖုန်းနဲ့လုတ်လို့မရဘူးဖုန်းနဲ့လုတ်လို့ကအဆင်မပြေဘူးကြာတော့မဟုတ်တော့ဖုန်းနဲ့စာလို့ရှိရင်တော့မှကျွန်တော်တို့ဒါကဟို web application နဲ့သွားနေရပါတော့နော် web application နဲ့သွားနေပြီလို့ကျွန်တော် OneNote application နဲ့သွားလို့လည်းရတယ်အဲ့ဒါကျွန်တော်မနေ့ကညမှာကျွန်တော် application ကိုထည့်ပြောမှာပေါ့နော်အခုဒီမှာ screen share တာဖုန်းနဲ့ကြတော့ကတိလင်နာနိုင်လို့ပေါ့နော်ဖုန်းနဲ့ကြတော့ကျွန်တော်တို့အခြေခံအပြင်သုံးတာက Microsoft Outlook မေးဝင် strategy ကြီးတာ meeting ကို schedule ကိုဟိုဗာလဲအမြန်ဒါ meeting schedule တခုထောင်တာ meeting ကို join တာဒါမျိုးလေးတွေအတွက်ကိုအဆင်ပြေတာပေါ့နော် OneNote ဒီလည်းပဲအဲ့လိုပဲကိုယ့်အတွက်ဖုန်းထဲမှာပြင်ဆင်လို့ရတယ်ဒါပေမဲ့ဆရာဆရာမကျွန်တော်တို့တယောက်အနေနဲ့ဆိုလို့ရှိရင်ကျောင်းသားတွေပြင်ဆင်တဲ့အခါမှာကြတော့ရှင်တော့ laptop တို့မဟုတ်ကွန်ပျူတာတစ်လုံးပေါ့နော် desktop အဲ့ရနဲ့ပြင်ဆင်ရမှာအဆင်ပြေတာပေါ့နော်ဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဟုတ်အခုဒီမှာကျွန်တော်တို့တရားအခု LMS training ရဲ့ general ဆိုတဲ့ထဲမှာအပေါ်က test လေးတွေရှိတယ်အဲ့ဒီထဲမှာ class notebook ဆိုတာရှိရပါနော်အဲ့ဒီ class notebook ဆိုတဲ့ series ထဲမှာ class notebook ဆိုတဲ့ထဲမှာကျွန်တော်ဒီမှာဝင်ထားတဲ့ဟာမျိုးရှိတယ်ပေါ့နော်အဲ့တော့ကျောင်းသားတွေတကယ်လို့ class notebook ကိုမရခဲ့ဘူးဆိုလို့ရှင်လဲသူကျွန်တော်ဒါဟိုဟာဝင်ထားတဲ့ထဲမှာရှိတယ်အဲ့ဒါလေးဒါတိဆောက်ထားလိုက်ပြီးသားဖြစ်နေเนาะအဲ့တော့တကယ်လို့ဒါဒီအထဲမှာ list မရှိဘူးဆိုရှင်လည်းပြောပြီပေါ့เนาะနောက်ပိုင်းဒီထဲမှာကျွန်တော်က announce ပြန်ပြီးတော့မှပြောရမယ့်အချက်လက်လေးတွေရှိမယ်ဆိုလို့ရှင်ဒီမှာပြန်ပြီးတော့လုပ်မယ်ပေါ့เนาะ for ဒီမှာ class notebook ဆိုရှိတယ်အဲ့တော့ဒါကကျတော့ကျွန်တော် Microsoft Teams ကိုသွားလို့ရှင်ဒီရဟာနဲ့အကုန်လုံးတစုတဝေးတယ် Microsoft Teams ထဲမှာ plugin ထည့်ထားတာမျိုးပေါ့เนาะအဲ့တော့အတူတူကဘာလို့လုပ်ရမလဲဆိုရှင်တို့တွေကိုဒီရနေလဲပဲပြင်ဆင်လာလို့ရတယ်အဲ့တော့ဟိုဘက်က class notebook တခုအကြောင်းသားဆရာဆရာမတခုကပြင်ဆင်တိဆောက်တာမျိုးပေါ့အဲ့တော့ဒီလိုတိဆောက်ပြီးလို့ဆိုလို့ရှိရင်တစ်ဖက်မှာလည်းပဲဟိုတိဆောက်လို့မရဘူးလားဆိုရင် stand notebook တွေလည်းပဲကျွန်တော်တိဆောက်လို့မရဘူးလို့ဆို stand notebook တွေလည်းပဲတိဆောက်လို့ရပါတယ်အဲ stand notebook ကြာသူကဘာဖြစ်သွားလဲဆိုလို့ရှိရင် stand notebook ဒီဒီ all regulation explore all your regulation အဲ့တော့ကိုက manage လုပ်ပြီးတော့ကိုကဆရာသမားအနေနဲ့လုံစာသင်မယ်ဆိုလို့ရှိရင်တော့ဖုန်းကဒီတစ်ဖက်အထောက်အကူရတာပေါ့နော်ဒီလိုပုံစံမျိုးဆိုအလွယ်တကူလုပ်ပြီးတော့ meeting တက်တဲ့ဟာမျိုးဆိုအဆင်ပြေတာပေါ့ဒါပေမဲ့တင်ကြားရေးပြင်ဆင်တဲ့အချက်လက်တွေနေဒါမျိုးဆိုလို့ကျွန်တော်ဒီကွန်ပျူတာနဲ့ပြင်ဆင်လုပ်တာတော့ပိုပြီးအကောင်းဆုံးပေါ့နော်ကျွန်တော်ဒီမှာကွန်ပျူတာပြင်ဆင်တာမှာတချို့အားတွေဆိုလို့ရှိရင်နှေးတာတွေလိုအပ်တာတွေရှိအောင်နော်အခုဒီမှာ stand notebook ဒါ stand notebook ပြင်ဆင်တဲ့အကြောင်းအရာအချက်လက်နဲ့ class notebook အကြောင်းအရာအချက်လက်နဲ့ stand notebook နေရာအထက်တရဟိုပါဝင်တဲ့ဟိုဘယ်လိုကောင်းလဲကျောင်းသားကျောင်းသူနဲ့ဒီဝန်ထမ်းတွေကို manage လုပ်တဲ့ project ပုံစံမျိုးနဲ့ဒါလေးတွေကိုကွဲသွားတာပေါ့နော်အဲသူ့ကိုလည်းပဲ stand notebook ဆိုလည်းပဲစမ်းကြည့်လို့ရပါတယ်ဒါသူကအခုဆရာကြီးဆရာမကြီးတို့ရဲ့ faculty account ဖြစ်တဲ့ကိုယ့်ရဲ့ကျောင်းနေမှာရထားခဲ့တဲ့ edu account တစ်ခုခုစုံနဲ့တော့လကောင်းတခြားတော့တခြား account တစ်ခုခုနဲ့တော့လကောင်းဒါလေးတွေကိုဟိုစမ်းတက်လို့ရပါတယ်အခုကကျ student account နေနေထားမျိုးဆိုလို့ရှင်တော့ဟိုက class notebook တစ်ခုကိုဟိုမရတာမျိုးဖြစ်နေတာပေါ့နော်အမှုလေးရှိပါတယ်။ဟိုဒီမှာ OneNote application လေးကိုကျွန်တော် intro လေးထပ်ပြီးသွားပါမယ်။အဲ့တော့ OneNote application ဒီclass notebook ကိုကျွန်တော်ဒီထဲမှာ apply လုပ်ပြီးသွားလို့ရှိရင်ဒါမှမဟုတ်ရင်ကိုယ့်ရဲ့ class notebook OneNote ထဲမှာဝင်ပြီးသွားပြီဆိုလို့ရှိရင်ဒီရုပ်စာကိုလည်းပဲ desktop application နဲ့ကျွန်တော်သုံးလို့ရပါတယ်။ဒါကကျတော့ feature နှစ်မျိုးသုံးတာမျိုးပေါ့နော် OneNote application ကိုအဲ့တော့ဟိုဒီ step icon ကနေပြီးတော့မှ window ရဲ့ step iconအော်အဲ့ဒါက Microsoft Word Microsoft Office Microsoft Excel Publisher စသဖြင့်နောက်ဟိုဗါလေ Project Visual ဒါမျိုး Office နဲ့ပတ်သက်တဲ့အချက်လက်တွေကိုဒီမှာတင်ပေးထားတာပေါ့တင်ပေးထားလို့ရှိရင်အဲ့ဒါတင်ပေးထားတာမျိုးရှိတယ်ဆိုလို့ရှိရင်မရှိလို့ရှိရင် Internet ကနေကျွန်တော်ရှာဒေါင်းလာအဲ့တော့ဒီဗါလေ Microsoft OneNote ဆိုတာရှိတယ် OneNote မှာကျွန်တော်ကဒီမှာ Office ရဲ့ Application ပတ်သက်တဲ့ OneNote ဆိုတာရှိတယ် OneNote for Windows 10ဆိုတာရှိတယ်
ဒါ window 10အတွက်ကျွန်တော်ကသူကဟိုပါဘောသူကကျတော့ window 10 line စင်းနဲ့ဒီဟာတွဲပြီးတော့မှ one note တွေရမယ်ဒါအခုဆို one note ကိုနှိပ်မယ်အဲ့တော့ဒီဟာဒီကိုယ့်ရဲ့ဒါ one note desktop application ဒါက laptop ကိုယ့်ရဲ့ set ထဲမှာဟောတင်ထားရမယ်ဆိုလို့ရှိရင်သူကကျတော့အတူတူပါပဲ class notebook နဲ့ပါဝင်တဲ့ခါမှာကျွန်တော်ကကျွန်တော် set ရဲ့အလိုရဆိုရှင် multiple တွေဖွင့်တာများတော့ဒီရုပ်စာကျတော့ဘာဖြစ်လဲဆိုလို့ရှိရင် desktop တချို့ application တွေလိုတဲ့ခါဆိုလို့ရှိရင်တင်ပါတယ်တင်းလို့ဒီဟောပေါ့နော်ဒါလေးတွေလို့အဲ့တော့ခုလိုဆိုကြတော့ဖွင့်တဲ့ခါကျလို့ရှိရင်နည်းနည်းတော့ delay ဖြစ်တာပေါ့ကိုယ့်ရဲ့ browser မှာခဏခဏအများကြီးဖွင့်တာကြတော့ကိုယ့်ရဲ့ set လိုအပ်ချက်ပေါ်မူတည်ပြီးတော့မှကိုက OneNote မှာ offline နဲ့ပြင်ဆင်ထားခြင်းတယ်ဆိုလို့ရှိရင် application တွေတင်ထားပေါ့နော်ဒီ desktop application OneNote တို့ဟို web တို့နော်ကျန်တဲ့ဒီတခြားသော OneDrive တို့ဒါမျိုးလေးတင်ထားလို့ရပါတယ်ဆရာတစ်ခုလောက်မေးချင်လို့ပါ Okay ဟုတ်မေးပါဗျပါလေဆရာခုနလောက်ခိုင်းနေပေါ့နော် feedback ပေးတဲ့ဥစ္စာမှလေး click နှိပ်လိုက်ပြီးတော့ feedback ကဘလို့ရေးရမလဲမသိဘူးဆရာဟော feedback ကကျောင်းသားတယောက်ချင်းစီမှာကျောင်းသားတယောက်ချင်းစီရဲ့နေရာမှာဟုတ်အဲ့ဒါကြတော့ဒီမှာအပေါ်က menu လေးမှာကိုပြင်ဆင်ခြင်းနဲ့စာသားရိုက်တာပဲဖြစ်ဖြစ် draw ပေါ့နော်ဆွဲတာဖြစ်အဲ့တော့နောက်တစ်ခုကကြတော့တခုပို့ပြီးအဆင်ပြေလာတော့ tablet လိုပုံစံမျိုးလို့ဆိုရင်ကိုကအဲ့ဒီမှာဒီdigital in เนี่ยตัวยีฉาดาမျိုးเลยป่ะเนาะกูอลွတ်ยีดาမျိုးยีโลยาดาป่ะเนาะดาเล็กๆต้องดาหมดเออ draw draw ဆိုတာရှိပါတယ်จ้องตาเดียวชิ้นนี้ကိုคลิกနေပြီးတော့มา review student where ပြီးတော့ရှင်เดียวชิ้นนี้ကိုตั้วมั้ยပြီးရင် draw ဆိုတာလေးနေပြီးတော့มาရှင်ဒါအခုဒီမှာကျွန်တော်တို့ဒါเดียวชิ้นนี้ပေါ့သဘောတရားအဖြစ်နေလိုက်တယ်ပေါ့เนาะเดียวชิ้นนี้ရဲ့ဘယ်နေရာမှာလဲသူရဲ့ homework မှာလားသူရဲ့ quiz မှာလားအဲနေပြီးတော့ရှင်ဒါကသူ color အယောင်နဲ့ကိုစိတ်ချေရီစိတ်ကြိုက်ရေးတယ်မှတ်တယ်review remit လုပ်မယ်ပြီးလို့ရှိရင်ဒါ insert ထည့်မယ်ကိုစာသားဒီနေရာလေးတော့ဟို review ပြန်ပေးတယ်ပေါ့အကြောင်းသားကိုဘယ်ဟာကတော့မကောင်းမောက်ဘယ်နှမက်ပါဥစားပြပြင်ကိုကပြန်ပေးတယ်အဲ့တော့အမတ်ဆိုတဲ့အနေအထားမျိုးတွေဒါမျိုးတွေကြတော့ကျွန်တော်ကဘယ်မှာသွားပြီးအကျုံးဝင်လဲဆိုရင် assignment မှာသွားပြီးအကျုံးဝင်တာပေါ့နော် assignment တော့နောက်ခုနောက်ကြာမှာကျွန်တော် assignment ကြတော့ကျွန်တော် review ပြန်ပြောတဲ့ခါကျ assignment ကြာမှာကိုကပေးလိုက်တဲ့ assignment ပေးလိုက်တယ်အဲ့ဒီပေးလိုက်တဲ့ assignment ကိုကိုကအမတ်ဒီထည့်ထားလိုက်တယ်ဒီ assignment တစ်ခုအတွက်ဆိုရင်အမတ်20ဒါဆိုဆိုလို့ရှိရင်အဲ့ဒီ assignment အတွက်မှာ grade မှာတခါတည်းဒီကျောင်းသားကိုတယောက်ချင်းစီမှာတော့ကျွန်တော်ကစစ်ပေးရတာပေါ့စစ်ပေးပြီးပြီးဆိုမှဒါလို့လာဒီမှာကြာဒါကျွန်တော်တို့တွေရဲ့ဒီဟိုပါဘောဘလာဆောက်ပေါ့နော်ဘလာဆောက်တယောက်ချင်းစီကျောင်းသားတွေကိုအဲ့ဟာကိုဆရာဆရာမမြင်တွေ့နေရမြင်တွေ့နေရတဲ့ဟာကိုအဲ့ဒီမြင်တွေ့တဲ့ပုံမှာ homework ဆိုတဲ့ session အပိုင်းလေးမှာဆရာဆရာမစိတ်ကြိုက်သူ့ကိုပြင်ဆင်လို့ရတယ်ဒါကျောင်းသားတယောက်ချင်းစီကိုအမှတ်တွေပေးတာတွေreview ပြန်လုပ်တာတွေအကြောင်းအရာတွေရှင်းပြတာတွေဒီကျောင်းသားကဒီမှာဖြည့်ထားတဲ့ပိုင်းကအော်ဘာဖြစ်နေလဲဆိုရှင်လိုအပ်ချက်ရှိနေဆိုရင်ကိုက resource ယူပြီးတော့သူ့ကို hint ပေးလိုက်တာမျိုးတွေဒါမျိုးလေးတွေမှာကျွန်တော်ထည့်ပြီးတယ်အဲ့တော့စိတ်ကြိုက် session page တကူချင်းစီရဲ့ဒီဘက် page color မှာဒီ page sorry page view မှာပေါ့နော်စိတ်ကြိုက်ပြင်ဆင်လို့ရတယ်အဲ့ဒါလေးတွေမှာ draw လုပ်တာပဲဖြစ်ဖြစ် insert စာလေးရေးတာပဲဖြစ်ဖြစ်လုပ်ပြီးလို့ရပါတယ်ဒီမှာကတော့မရှိသေးလို့ပေါ့နော်ဘာမှအခုဒီမှာ OneNote ဆိုတဲ့ application လေးအော် OneNote ဆိုတဲ့ application ကကို့မှာတင်ထားပြီးလို့ရှင်အဲ့ OneNote ဆိုတဲ့ application ကိုကိုယ်ဆက်မှာတင်ခြင်းနဲ့ဘာပြောကိုယ့်ရဲ့ဖုန်းမှာတင်ခြင်းနဲ့ဆိုရင်တင်လို့ရပါတယ် OneNote Microsoft OneNote လို့ဖုန်းမှာရိုက်ချလိုက် Play Store မှာ iOS နဲ့ iOS သမားပါနော်အဲ့ဒါလေးရိုက်ချလို့ရှင်ရတယ်ဒါပေမဲ့နောက်ပိုင်းကျလို့ရှင်တော့ကိုယ့်ရဲ့လိုအပ်ချက်ပေါ်မူတည်ပြီးတော့မှဖုန်းနဲ့ Desktop နဲ့ Laptop နဲ့ဟိုဘယ်ရတော့မလို့လိုလို့တင်ထားတယ်ဘယ်ရတော့မလို့လို့ဖြုတ်ချတယ်ဆိုတော့မူဆက်လုပ်လို့ရပါတယ်ဘူလို့ဆိုတော့ဒါကကျွန်တော်က application နဲ့တုံးလို့အားလုံးအဆင်ပြေအောင် Desktop application ရောဒီ web application ရောနှစ်ခုပြောပြတာနော်အော်ဒီမှာဆိုလို့ရှိရင်OneNote အတွက် application တခုတက်လာ။သူကတက်လာလို့ရှိရင် view ကကျတော့ပို့ပြီးတော့အဆင်ပြေတယ်။ဘာအဆင်ပြေလဲဆိုလို့ရှိရင် account နဲ့ကိုဝင်ထားလိုက်တယ်ပေါ့နော်။ဟို account နဲ့ဝင်ထားလိုက်တယ်ဆိုလို့ရှိရင် account မဝင်ရသလိုရှိရင်တောင်းလိုက်မယ်။ account လေးကိုဝင်ပြလိုက် open course ဆိုပြီးတော့အဲ့ဒီခါမှာဒီမှာ notebook တွေအများကြီးရောခုမှကျွန်တော် personal ကကျွန်တော်တီးကြ personal notebook လာတော့မဟုတ်ရင်ကျွန်တော်ဒီမှာ open course မြန်မာရဲ့ကျွန်တော်ရဲ့ account ရဲ့ဒီဟာလားဒါဆိုရင်တစ်ချက်နှိပ်လိုက်မယ် open course မြန်မာတစ်ချက်နှိပ်လိုက်မယ်အဲ့ဒါဆိုလို့ရှိရင်လည်းသူတည်တယ်သူကကျတော့ view ကကျတော့တစ်ဖက်မှာမြင်နေရတဲ့ section လေးတွေဒီဘာဖြစ်သွားပြီလဲဆိုချင်းအပေါ်မှာ color လေးနဲ့ဖြစ်သွားဒါ section လေးတွေပါတစ်ဖက်ညာဘက်မှာမြင်နေရတဲ့ဒီဘက်အချမ်းပေါ့နော်ညာဘက်ချမ်းတစ်ချမ်းလုံးက page လေးတွေပါထပ်ပြီး page တွေထပ်တူလာရင်ဒီဘက်မှာလာပြီးတော့မှ page တွေတိုးလာပါမယ်အဲ့တော့ app page ကိုနှိပ်ပြီးတိုးစားလို့ရပါတယ်အခုကျွန်တော်ကဒီကောင်က chapter 3ဆိုတဲ့ section ထဲမှာ page က Microsoft Class Notebook ဆိုတဲ့စာမျက်နှာမှာကျွန်တော်ဒီຢာလေးထည့်ထားတယ်ဗောနော်ဒါကအဲ့တော့ဘာကွာလဲဆိုတော့ဒါကျွန်တော် PowerPoint ကိုထည့်ထား PowerPoint ထည့်ထားတဲ့အခါမှာ तू က
ခုနရှာပြောကျွန်တော်ပြောခဲ့တဲ့လိုမျိုးပဲဝက်မှာကြာပါဝိုင်းထည့်လို့အဆင်မပြေဘူးအဲအပလီကေးရှင်းမှာကြတော့ပါဝိုင်းထည့်လို့ရပါတယ်အဲ့တော့ viewer မြင်တဲ့မြင်ဝဲမှာကျွန်တော်တို့ညှာထားတဲ့ဒီဘက်ကျွန်တော်နိုင်ငံအတွက်မြင်တဲ့ဒီသူကအမြဲတမ်းပဲ update လုပ်နေရမှာနော် view တွေ change နေအဲ့တော့အပေါ်မှာပါတဲ့ menu ribbon icon လေးတွေဒီလည်းပဲ web application မှာရှိနေတဲ့ icon လေးတွေထက်ပိုပြီးတော့ရလာတာပေါ့နော်ပြီးလို့ရှိရင်ဒီမှာ view တွေမှာဆိုလို့ရှိရင်လည်းအဲ့လိုပဲ icon လေးတွေပိုပြီးရလာအခုလည်း insert ဆိုတဲ့အထက်မှာကျွန်တော် file print out ဆိုပြီးတော့မှာအဲ့လိုမျိုးလေးဒါတင်ထားတာပေါ့နော်ဒါဒီကျွန်တော်ထပ်ပြီးတော့မှလည်းပြောပါမယ် Microsoft ဟိုပါမှာအဲ့အပီ one note application သွားတဲ့ခါကျတော့နော် class notebook ထပ်ပြီးတော့ add in လောက်တာလဲထပ်ပြောပါမယ်ဒါဒီနေ့ကတော့ one note နဲ့ class notebook ကိုဘယ်လိုချိတ်ဆက်ပြီးတော့မှဒီနေ့မှဆက်ပြီးသွားတာလဲဆိုတာသိသွားမယ်ဆိုလို့ရှင်တော့အဆင်ပြေတာပေါ့နော်အဲ့တော့ကျွန်တော်မေးလို့လည်းရပါတယ်မင်းများမနေ့ပြန်ကျတော့အဒီ application နဲ့ဆက်သွားပြီးကျန်တဲ့အဲ့ application လေးလည်းသုံးတဲ့ဟာလေးဆက်သွားမှာပေါ့နော်ဟုတ်ဟောဟုတ်ကဲ့ပါဆရာဟိုလေးနောက်တစ်ခုอ่ะလေးဆရာနောက်တစ်ခုဆရာလောက်ခိုင်းထားသေးရလေး let me introduce ဆိုတာကိုလည်းလောက်ခိုင်းတယ်โอเค let me introduce let me introduce มาจมารูปฐมรองก็ไอ้ flicket ดิลงค้านน่ะတော့ไอ้ตรงอ่ะแหละပြောပြီးသားဆိုတော့ဒီမှာထပ်ပြောဖို့လို့ဒီလားမလို့ပါโอเคဟုတ်ဘာလို့လဲဆိုတော့ကျွန်တော်ကတစုတဝေးလေးဖြစ်သွားအောင်ဒီမလို့ရတဲ့จั่นแน่လူတွေလည်းရှိတာဆိုတော့လေအဲ့ဒီမှာကတော့တခါတဲ့အကုန်လုံးဒီဘက်ကနေ link နေ LMS trainee agenda ဆိုတော့အဲ link ပေါ့เนาะไอ้ tab ပေါ့ไอ้ tab ထဲမှာတခုချင်းစီတခုချင်းစီ quiz တွေလာလို့ရှိရင်ကျွန်တော် link လေးချပြီးသွားမယ်အခုဒီကနေစပြီးတော့ကျွန်တော်လင်းလေးချရတော့ quiz 1ကဖြည့်ပြီးသားဆိုပြီးမဖြည့်ရတော့ပါဘူး။ဒါပေမဲ့မဖြည့်ရသေးတဲ့လူတွေနောက်ကကြံနေသေးတဲ့လူတွေရှိတာပေါ့နော်။မန်မာအဖွဲ့ဝင်တွေကနောက်ကြမှာဝင်လာခဲ့သည်ရှိတော့ဒါကိုဖြည့်ချင်ခဲ့တယ်ဆိုဖြည့်လို့ရတယ်။ဖြည့်ပြီးသားလူတွေဒီလက်ပြင် introduce ပြောပြီးသားလူတွေလည်းမလိုပါဘူး။ feedback လေးတော့ရေးပြပါ။ဒီ quiz ကတော့ကျွန်တော်တို့ဒီဘက်မှာဒီ quiz လေးကိုတော့ဟိုကလောက်သွားပြီ expire ဖြစ်သွားပြီဖြည့်ပြီးသွားကြပြီမထင်ပါနဲ့။အဲအဲ့ဒါလေးလည်းဖြည့်ပြီးပါ။နောက်ထပ်လာမယ့် quiz ကြီးလည်းကျွန်တော်ဒီအောက်မှာဆက်ဆက်ပြီးတော့မှဟိုထည့်ပေးထားမယ်။အခုဒီနေ့ဒါone note တွေပေါ့နော် class note ပို့ပြီးရလို့ရှိရင်နောက်ပိုင်း process တွေလည်းအဲ့ class note ထဲမှာပဲပြောတဲ့ဟာမျိုးတွေရှိတာပေါ့နော်တချို့အကြောင်းလေးဒါလေးတွေလည်းရှိပါတယ်ဟုတ်နောက်ပြီးတော့ဆရာမဒေါ်တန်တန်ဝင်ဟုတ်ပြောပါဗျာလက်ထောင်ထားတာတွေ့လို့ပေါ့ဟုတ်ကတခုနကတော့မေးပြီကျွန်မကမနေ့ကတော့27ရက်မှဝင်ရတာဖြစ်သွားတော့လေအဲ့ဆရာတို့ရဲ့ group ထဲမှာမဝင်ရသေးဘူးဆိုတာလေခုနကတော့ကျွန်မမေးလိုက်ပြပါ යි ဆရာဟုတ်ကဲ့ဟုတ်ကဲ့ဆရာမတော်တင်ွယ်ဝင်ဟုတ်မေးစရာရှိလားမသိဘူးသူရှိလဲမသိဘူးပြောပါရပါတယ်ဒီတစ်ပတ်လဲကျွန်တော်ပြီးခဲ့တဲ့ဘာလိုမျိုးပေါ့နော်ပြီးခဲ့တဲ့ဘက်ကကျတော့ quiz မပေးလိုက်တော့ဘူးကျွန်တော်ဒီကနေမေးပို့တာလေးလောက်တာမျိုးလေးအတွက်ကိုကျွန်တော် record ယူလိုက်တယ်ဒီတစ်ပတ်အခုမနှက်ပြန်ပြီးရင်တော့ကျွန်တော်လည်းအဲ့ဒီဘက် one class number အကြောင်းအချက်လက်လေးတွေရဲ့ quiz လိုမျိုးပေါ့နော်ဒါမျိုးလေးပြီးမယ်ဟုတ်ဆရာမဒေါက်တာနေဝင်ဝင်မရှိဘူးဆိုရင်ဒါနောက်တစ်ယောက်ကဒေါက်တာဆရာမဒေါက်တာစုလိုင်ပြပြောပါဗျမေးပါဗျဆရာဆရာတော့ကလေ class notebook လေးဆရာဆရာအဲ့ဒါတန်းကြည့်တာလေးဆရာဟုတ်ဆရာမဒေါက်တာစုလိုင်ပြအတန်းမကြောက်ဘူးဗျဟုတ်ပြောပါဗျဟုတ်ဟုတ်ဆရာလားမသိဆရာနာမည်ဖြည့်ပေးရမှာလားအော်မဟုတ်ဘူးအဲ့ဒါကအခု class notebook ကိုဖန်တီးတဲ့အခါမှာ1205ဆရာလေးထည့်တယ်အကြောင်းသားလေးထည့်တယ်တင်မှာအဲ့တော့ဒီ class notebook ကိုဖန်တီးရတဲ့ဟာကအတန်းတန်းအတွက်ကိုဘာသာရပ်တစ်ခုကိုဆရာဆရာမတင်ဖို့အတွက်ဒါ course ဖန်တီးတာပေါ့နော်အဲ့ဒါဆိုရင်ဆရာမဒီအခုကျွန်တော်ကမစီလို့မဟုတ်ဘူးကမစီတင်တာကဒီအတန်းကိုဒီဘာသာရပ်လိုနာကမစီကဒီဆရာမတယောက်ထည့်ဆိုလို့ရှိရင်အဲ့ဒီ add teacher ဆိုတဲ့နေရာမှာထည့်ဆရာမလိုပါဘူးဗျတကယ်လို့ဆရာမဒီအတန်းကဆရာမတင်တာကမစီဘာသာရပ်တစ်ခုတည်းကိုနှစ်ယောက်တင်ရတာမျိုးရှိတာသုံးယောက်တင်ရတာမျိုးရှိရဆိုရင်အဲ့ဒီဆရာမကိုဟိုထက်ထည့်ပေးရမှာကိုကထည့်ဆရာမလိုအခုကိုနိုင်ကဖန်တီးတဲ့လူဆိုလို့ရှိရင်ကိုကဒီထဲမှာပါနေပြီးသားဆရာမတယောက်အနေနဲ့နောက်ထပ်ဟိုထည့်ဆရာမပါတယ်ဆိုလို့ရှိရင်ဒါအဲ့ဒီနေရာမှာဆရာမကိုနောက်ထပ်ဆရာမတယောက်ကိုနာမည်အကောင့်ကိုထည့်ပေးရမှာပါလေဟုတ်ကဲ့ပါကြဟုတ်ဟုတ်မေးစရာရှိလားမသိဘူးမြမေးလို့ရပါတယ်ကဲဟုတ်ပြောပါရဟုတ်ဆရာကျွန်တော်လည်းမနေရမှောက်နေတာဆရာဟုတ်ဟောလေးဆရာကျွန်တော်တော့ဒီ edu.mm.com နဲ့ outlook.com နဲ့ဒီကျွန်တော်တို့ Microsoft Teams ကိုသုံးတဲ့အခါမှာဟိုကွာချားချက်လေးဆရာတစ်ချက်တော့သိချင်တယ် edu.office.com နဲ့ outlook.com ပေါ့နော်သူကဒီက outlook.com ဆိုတာမျိုးကလည်း free ပဲ
ဒါပေမဲ့ EDU ကျွန်တော်တို့ပေးထားတဲ့ဒီဝက်မေးရလဲပဲအဲလောလောဆယ်မှာ free ပဲအဲ့တော့ဟိုဘက်က free ဒီအောက်လွတ်ဒီကျွန်တော် Gmail ပေါ့နော် Gmail တစ်ခုအကောင့်တစ်ခုဖန်လီးသလိုမျိုးပဲ Microsoft ကနေပြီးတော့မှအကောင့်တစ်ခုကို free တစ်ခုသူကမေးတစ်ခုရအောင်ဖန်လီးလို့ပေးတာအဲ့ဒီကနေပြီးတော့မှနောက်ထပ် service တွေကိုဟို Microsoft အတွက်လောလောဆယ်တော့အောက်လွတ်ဆိုလို့ရှိရင်ကိုယ့်အတွက်အောက်လွတ်မေးတစ်ခုရသွားမယ် Gmail တစ်ခုရသွားလို့မျိုးဒီက open course လိုမျိုးတခြားသော domain တစ်ခုကနေမျိုးရေးEDU အတွက်အကောင့်တစ်ခုရထားတဲ့ခါကျလို့ရှိရင် तू ကဘယ်သူ့ကိုကိုးစားပြုရလဲဆိုရင်ဟိုအားကျတော့တူးတယောက်ထဲကနေကိုးစားပြုပြီး Microsoft ကိုချိတ်ပြီးတော့မှကျွန်တော်တို့ကဒါလေးတစ်ခုကိုပေးပါဆိုပြီး service ယူထားလိုက်တယ်အဲ့တော့ကျွန်တော်မေးဖို့ရှင်နေပေါ့နော်ဒါလေးတစ်ခုဒီအားကျတော့ဘယ်သူ့အကူအညီနဲ့ယူထားလဲဆိုရင် domain အကူအညီနဲ့ဒီ EDU ဆိုတဲ့ website တစ်ခု EDU ဆိုတဲ့ service ကို organization ကိုကိုးစားပြုပြီးကျွန်တော်ဒီ organization ရဲ့faculty ပါstudent မှာဆိုတဲ့ account တစ်ခုကို organization ကနေ accept လုပ်လို့ရလာခဲ့တဲ့ခါမှာဒီ organization ကရှိနေသည် access ပေးနေသည် Microsoft ကနေတဆင့်ယူထားနေသည်ဒီဆရာအနေနဲ့ကျန်နေသောဟိုဗါလဲ outlook တွေကျန်နေသော application တွေဓာတ်တွေကိုတုံးလို့ရမယ်ဒီနေရာမှာကျတော့နှိုင်းရှင်လို့တော့မရဘူးပေါ့နော်ဘာလို့လဲဆိုရှင် teacher application teacher service သူ့ရဲ့ဟိုရနိုင်တဲ့ပမာဏပုံမူတပြီးကွာခြားတာပေါ့ဟိုကကျတော့ Microsoft ရဲ့ outlook ကနေ teacher account တစ်ခုယူထားတာဒါကကျတော့open concept ဆိုတဲ့ webmail ဒီ domain edu ရနဲ့ရထားတာဖြစ်တဲ့ကြောင့်မလို့တက်ဆိုင်ရာ faculty ဆို faculty like student ဆို student like ဒါပေမဲ့အတူတူအကုန်လုံးကိုတော့ Microsoft ကရော့ဒီ plan နဲ့ဒီ package တွေပေးထားတယ်ဒီ service တွေမင်းတို့ကြီးစိတ်ကြိုက်သုံးဒါပေမဲ့နောက်ထပ်လူမျိုးထပ်ပြီးလိုအပ်လာရင်အဲ့ဒါလေးတွေမှာတော့ထပ်ပြီးတော့ application လေး service လေးတွေရှိတယ်ဆိုပြီးတော့ပြောတာပေါ့နော်ကျွန်တော်တော့ outlook နဲ့ပတ်သက်ပြီးတခြားသောပြော phone တွေဒီ free ပေးတဲ့ service တွေကိုကျွန်တော်ယူလို့ရတယ်အခုဆိုကျွန်တော် Google လိုမျိုးဆိုလို့ရှိရင်လည်းပဲ Google ကgmail တခုကိုကျွန်တော် free တိဆောက်လို့ရတယ်။ဒါပေမဲ့ तू ကကြာ organization ကိုကိုစားပြုတာမဟုတ်ဘူး။အဲ့လိုမျိုး gmail တိဆောက်ပေးမယ်လည်းပဲကျွန်တော်တို့ဘာလို့လို့ရနိုင်သေးလဲဆိုတော့ classroom တွေjugro တွေကျန်တဲ့ application သူပေးနိုင်တဲ့များ application ကိုကျွန်တော်တို့တယောက်တည်းကနေစိတ်ကြိုက်ဟိုဖန်တီးလို့ရတယ်။ဒါပေမဲ့သူ့မှာ limited unlimited မျိုးတွေတုံးဆောင်ရတဲ့user usage တွေအားကြတော့ဟိုကွာခြားမှုရှိသလား။ဒီဟာကကြာ organization ကိုကိုစားပြုတဲ့အတွက်ကြောင့်မလို့ organization နဲ့မှာတစုတဝေးနဲ့ဟိုထိန်းချုပ်လို့ရတာပေါ့နော်အဲ့ဒါလေးတော့ရှိတာဆရာဟိုနောက်တစ်ခုတော့ဆင်နောက်တစ်ခုကကျတော့ကျွန်တော်တို့ကျောင်းသားကိုဟိုကိုပေးပေးတာဖြစ်ပြ homework ပေးတာဖြစ်ပြအဲ့လိုတစ်ခုကျွန်တော်ပေးလိုက်ပြီသူ့ရဲ့အကောင့်နဲ့သူ့ကိုကျွန်တော်ထည့်ပေးလိုက်ပြီဆိုရင်ကျွန်တော်တို့ဟို Gmail လိုမျိုး email လိုမျိုး outlook mail လိုမျိုး mail ပို့ပေးလာမသိကျောင်းသားဟို note လမ်းပြောပို့တဲ့သဘောမျိုးပေါ့ဆရာဟိုဟိုဟာပို့ပါတယ်ဗျကျွန်တော်ဟိုပြီးခဲ့တဲ့ပတ်မှာပြောခဲ့တဲ့လိုမျိုးပဲအာတို့တော့အောက်လို့ဒီ daddy လို့ပြောလို့မျိုးပဲเนาะတခုခုလုံဆောင်ချက်ကို share လုပ်လိုက်တဲ့ခါမှာသူက share mail box ဒီ mail box ကိုဖြတ်သွားတာဆိုတော့တက်ဆိုင်ရာ share point လို့ team လို့အာကျွန်တော်ဒီမှာ team ထဲမှာတချို့ chat ပြောထားတဲ့ဟာမျိုးလေးတွေဆိုလို့ရှိရင်အောက်လို့မှာ mail လာပေါ်တယ်အဲနောက်ပြီးတော့ဒီမှာ mail ဘူးလို့ရှိရင်အောက်လို့မှာ mail လာပေါ် mail ကလန့် notify ပေးတာပေါ့เนาะအဲဒါမျိုးလေးတွေရှိပါတယ်ဟုတ်အဲ edu.com မှာလည်း edu တော့အတူတူပဲပေးတာပေါ့เนาะဆရာဟုတ်ဟုတ်မှာလည်းဟုတ်နောက်တစ်ခုကဆရာကျွန်တော်တို့ဟော laptop ရဲ့ကျွန်တော်တို့ဒီ scrum board တင်ထားတာရေးပြီးလို့ရှင်တော့ဝင်ကျွန်တော်တို့ chrome နဲ့ဝင်ပြီးတော့တုံးတာဝင်ပြီးတော့တုံးတာဒီ account ဒီ application တွေကိုကျွန်တော်တို့ဒီ OneNote တို့ဘာလို့တုံးတာကျွန်တော်နှစ်ခုမှာဆရာစောစောပြောနေမှာနည်းနည်းကွာခြားချက်ရှိတယ်လို့ပြောလိုက်သလားလို့ဆရာဘာလို့ဆိုကျွန်တော် desktop ပေါ်မှာတင်ထားရင်ပို့ပြီးတော့အိုင်းအပါတုံးလို့ပို့ကောင်းမယ်ပေါ့ဒါဘယ်လိုလဲဆိုတော့ညွှန်ကြားမှုတွေပို့ရပြီးတော့ဒီကျွန်တော်တို့ဟို chrome နဲ့မှာဟိုတိုက်ရိုက်ဝင်တုံးတယ်ဆိုရင်ဟိုဒီပြထားတဲ့ပုံစံတွေနည်းနည်းလေးလိုအပ်ချက်ရှိတယ်လို့ကျွန်တော်အဲ့လိုလေးမှတ်ယူလိုက်မှမသိဆရာအဲ့ဒါမှန်လားမသိဆရာဟောအဲ့ဒီဟာကဒီလိုအပ်ချက်ရှိတယ်ဆိုတဲ့အနေထားကတော့ဟိုဘယ်လိုကုန်လဲကျွန်တော်တို့သူ့မှာ web application ကနေအခုလိုမျိုး browser ကနေဝင်လို့ရတယ်နောက်တစ်ခုကတက်ဆိုင်ရာ application ပေါ့ desktop မှာဆိုရင် OneNote Outlook ဆက်ပြီး OneDrive လိုအပ်တဲ့သူကပေးလို့ရတဲ့ application လေးကို desktop မှာအခုဆိုတင်းဆိုတင်း application တင်းတော့ကျွန်တော်အဲ့ဒါလည်းသူရတယ်အခုဆိုရင်ဘာကွာခြားလဲဆိုလို့ရှိရင် appearance ပေါ့feature and function ဆိုတဲ့အနေထားမျိုး web မှာကျွန်တော် Microsoft Teams ကိုနောက်ပိုင်းလည်းသူ upgrade လုပ်နေတာပေါ့နော်သူက desktop application နဲ့မှာကြတော့ user အတွက်ကို end user တီကိုစိတ်ကြိုက် flexible ဖြစ်အောင် upgrade လုပ်ပေးထားမျိုးတွေရှိတာပေါ့နော် web browser မှာကြတော့အဲ့ web browser ပေါ်မှာပေးတဲ့ API ပေါ်ကွာသွားတာပေါ့သူက web browser service ကနေသွားတဲ့အတွက်ကြောင့်မို့လို့ web browser service မှာကြတော့ဒါပဲရတယ်ဆိုတော့ web browser service ကနေကျွန်တော်ပြီးခဲ့တဲ့လတုန်းကသွားတယ်သူဒီ web browser service ကနေကျွန်တော်ဒီနဲ့ screen share လုပ်တဲ့ခါမှာဒီ audio ကိုကျွန်တော်သူကshare မသွားဘူးဒါမျိုး function လေးမပါတာမနော်နောက်ပြီးတော့ဟို background လေးတွေမပါတာမျိုးချိန်လို့မရတာမျိုးအခု desktop application သုံးတော့ကြတော့ desktop application နဲ့မှာကြတော့ background ကိုချိန်နေတာမျိုး background effect တွေ live caption တွေနောက်
ဒီ screen share လိုက်လို့ရှိရင်ကိုယ့်ရဲ့ computer ကနေအတန်မှာတခါလဲ share ပြီးတစ်ဖက်ကပါကြားရတာမျိုးတွေဒါမျိုးလေးတွေပို့လာတာမျိုးတွေရှိတာပဲသုံးရတဲ့အခါမှာတော့လိုအပ်ရင် desktop application ဆိုပါဆိုကိုကအခုကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့ requirement လိုရကျွန်တော်အခုဟို video clip လေးတွေပြကျွန်တော်အတန်လေးတွေပါကျွန်တော်က desktop application မဖြစ်မနေသုံးရတကယ်တမ်းကျလို့ရှိရင်ကျွန်တော်ကဟိုကိုလိုချင်တဲ့ resource ကိုဓာတ်ရိုက်ထိရောက်ဖို့အောင်ရောက်ဖို့ပဲလိုတာပေါ့နော်ဒီ DM application ကိုကျွန်တော်မလိုလို့ရှိရင်မသုံးဘူးဗီဒီယိုအပလီကေးရှင်းတွေပြကြရမလို့ကိုကရိုးရိုးစကရင်မဲ့ share ဖို့ဆိုကျွန်တော် web browser နဲ့ပဲသွားမှာ။ဘာလို့ကျွန်တော်ပို့တော့ပါပဲ။ဒါအဲ့လိုမျိုးပေါ့ကိုရဲ့လိုအပ်ချက်ပေါ့မို့ဒီသူတို့ရဲ့ပါတယ်ဝင်တဲ့ function လေးကတော့ဟိုလိုအပ်တာဆိုတာထက်စာရင် desktop application တွေပို့ပြီးတော့စုံစုံလင်းလင်းပါတယ်။အနည်းငယ်ဆိုတော့ကွဲပြားခြားနားမှုရှိတာပေါ့နော်။သုံးလို့မရဘူးလားဆိုတော့ရပါတယ်။ကွဲပြားခြားနားမှုမှာ function လိုမျိုးပေါ့။အပေါ်မှာပါတဲ့ menu function လေးတွေအဲ့ဒါလေးတွေပေါ့ဟုတ်။ဆန်နောက်ဆုံးတစ်ခုတော့မေးချင်သေးရဆရာ။ဟုတ်ကဲ့ပဲ။ပဲဟိုလေအခုမှပဲအခုနောက်ပိုင်းမှာတော်တော်တွေ့ရတာပေါ့ကျွန်တော်တို့ဒီ zoom နဲ့ပဲ meeting လောက်တာပဲဖြစ်ဖြစ်ကျွန်တော်ဆက်ဒီ team နဲ့ပဲ meeting လောက်တာပဲ Facebook မှာဓာတ်ရိုက် live လွှင့်တဲ့ပုံစံလေးဆရာအဲ့ဒါလေဆရာတို့ဆရာတို့ဆိုလည်းအခုဒီလိုလေးလွှင့်ထားတာတွေ့ရတယ်ဆရာအဲ့အဲ့ပုံစံလေးဆရာဒီ line ညွှန်ချက်လေးလိုချင်တယ်ဆရာလိုလို့ကျွန်တော်ရနိုင်လို့ဆရာဒီကဒီကဟာကို live လွှင့်နေတယ်ဆိုလို့ရှင်သူက streaming ယူတာပေါ့နော်အဲ့ကြတော့ application တစ်ခုခုအကူအညီယူတာပေါ့နော် streaming ကိုဒီကနေ Microsoft ကတော့ live streaming လုပ်လို့ရတယ်ဒါပေမဲ့အလွယ်ကူဆုံးကတော့ကျွန်တော်တို့ application သုံးတာမျိုးအခုဆိုလို့ရှိရင်ကျွန်တော်တို့ Camtasia တို့ OBS Studio တို့ဒီ application လေးတွေဒီlive streaming ကိုရဲ့ screen ပေါ့အခု computer ကျွန်တော်မြင်နေရတဲ့ screen recording ဟာကြီးကိုတခါတည်း Facebook နဲ့ချိန်ပြီးတော့မှလွှင့်တယ်အဲ့ဒါကြတော့ OBS Studio အခုလောလောဆယ်သုံးတယ်ပေါ့နော်ကျွန်တော်ဒီဆရာသိနိုင်အောင်လို့အဲ့လိုမျိုးလေဒီကနေလွှင့်တာဒါဒီကနေပြီးတော့မှ screen ကို recording လုပ်ပြီးတာနဲ့ဟိုဘက် Facebook page ကြီးကိုlink နဲ့ညွှန်လိုက်တာပေါ့နော် OBS ရဲ့ studio ဒီ application second recording ဆိုတဲ့ application အကူအညီနဲ့လွှင့်လိုက်တာပေါ့နော်အဲ့ဒါတော့ OBS ကိုသုံးပြရမှာပေါ့နော်ကျွန်တော် OBS ကိုကျွန်တော်သုံးဖို့ပါတယ်ဆရာအဲဒါကျေးဇူးတင်ပါတယ်အဲဒါ streaming လွှင့်လို့ရတယ် OBS ကနေဟုတ်တယ်ဟုတ် streaming သုံးလို့ရတယ်အဲ့ဒီအားခြေလို့ကောင်းပါတယ်ဟုတ်ကဲ့ပါဆရာဆက်ကြည့်ပါတယ်တင်ပါဆရာကျွန်တော်မေးခွန်းပုံတော့ပါခင်ဗျာဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးတင်ပါဗျာဟုတ်မင်္ဂလာပါဆရာမေးလို့ရဟုတ်ကဲ့ပြောပါရရပါတယ်ဆရာအုံမလေးပါဆရာကျမလေးဟိုတစ်ပတ်တောင်းကဈေးကန်းသွားတော့ဆရာအချိန်လေးမတက်ဖြစ်ဘူးပေါ့နော် live ကြည့်ပြီးတော့အဲ့ outlook နဲ့ form ကိုတင်လိုက်တာပေါ့ဆရာအဲ့ send to ရဲ့မှာတော့ဆရာရဲ့ mail ကိုရောက်သွားတယ်ဆရာဒီလားဟို outlook ကိုတော့ link မချိန်ပဲနဲ့ mail ကိုပဲပို့ share လုပ်လိုက်တာရလားဆရာဟုတ်ဟုတ်ရောက်တယ်ဗျဟုတ်ရပါတယ်ဗျရပါတယ်เนาะအဲ့ဒါ link ချိန်ပြီးပြန်ပို့ပေးရမှာဆရာအော်ရတယ်ဗျကျွန်တော်ဒီမှာဟိုဒီရွာမှာမေးမှာကျွန်တော်တွေ့ပါတယ်ဗျကျွန်တော်ဒီစမမေးကောင်းတယ်ဟုတ်ကဲ့ဟုတ်ကဲ့ပါကျွန်မနေမကောင်းလို့အဲ့ဒါခွင့်တိုင်ရပါစေဟုတ်ဟိုဒီမှာဟုတ်ပြောပါဗျ live တိုင်းလေးပဲလုံးလိုက်တော့ live မှာကြည့်လိုက်တော့တချို့ဟာလေးကကျွန်မနည်းနည်းနားမလဲတော့အဲ့ link နဲ့မချိန်လိုက်မိဘူးပေါ့နော် outlook ကိုလေဟုတ်ကဲ့အဲ့ဒီ form ကိုတော့ link ချိန်ပြီးတော့ပို့လိုက်တယ်ကြာအဲ့မနေ့ကတခါ send page ဖြစ်နေတော့ကျွန်မနှစ်ခါပို့ထားလိုက်တယ်ကြာအဲ့ဒါ send ပိုင်းမှာတော့ဆရာနာမည်ရေးရှိလို့ရောက်သွားတယ်ကြာအဲ့ဒါထပ်ပို့လို့ဒီလားလေးဟုတ်ဟုတ်ရပါတယ်ဗျကျွန်တော်တော့တွေ့တယ်ဗျဟုတ်ကဲ့ပါဆရာကျေးဇူးပါအဲ့ဒါဆိုတော့ဆရာဟိုဟာသူတင်တဲ့ဟိုဘာဖြေတာနောက်ကြပါမှာသူအဲ့ဒါလေးမေးချင်တာဟုတ်ကဲ့ပါရပါတယ်ကျွန်တော်အဲ့ဒီကျွန်မဒီနာမည်နဲ့တွေ့တယ်ဟုတ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်နော်ဆရာအဲ့ဒါလေးမေးချင်နောက်ပြီးတော့လေကျွန်တော်တခါလဲပြောနေတာဒီမှာပါเนาะကျွန်မတို့ရဲ့ဒီမှာအကောင့်ကိုကျွန်တော်ကဒီမှာလုံဝင်ကြည့်လိုက်တဲ့ခါမှာအကောင့်နေမှာဒီပေါ်မှာတော့ Gmail ရှိတယ်ဒါပေမဲ့ကျွန်တော်ကမေးရဲ့အကောင့်ကိုကျွန်တော်ကယူတာဒီကောင်ယူရတာဒီမှာရှိနေတဲ့မေးအကောင့်ပေါ့เนาะမေးပို့လို့ရမယ့်အကောင့်အကျိုးတွေကြလို့ရှိရင်ကျွန်တော်ဒီမှာ Gmail တွေနဲ့တွေ့တယ်ပေါ့เนาะအဲ့လိုမျိုးမေးနှစ်ခုတွေ့တာ Open Courses ရဲ့မေးအကောင့်ကိုကျွန်တော်ယူတာကျွန်တော်မေးကိုရောက်လာတဲ့ဟာတွေလည်းပဲကျွန်တော်ကဒီမှာဒီဟာကိုပဲကျွန်တော်ယူတာအဲ့ဒါကို click ချင်းဒီမှာရောက်လာတဲ့မေးကိုပေါ့เนาะဝင်ဖြည့်ခဲ့တဲ့မေးတွေမှာဆိုရှင်ကျွန်တော်ဒီကမေးလေးတွေကျွန်တော် record လုပ်ပြီးတော့မှဒီထဲမှာခုနဖိုင်ထဲမှာထည့်ထားပါတယ်ဟုတ်နောက်ဆရာအဲ့မိရလေးကို group ဖွဲ့တာတော့လေကျွန်မ group အတန်းမတက်တော့ group ဖွဲ့တဲ့အထဲတော့ရောက်တယ်မှာဆရာတို့ group ဖွဲ့တာဟုတ်ဟုတ်ကိုဘကို group ဖွဲ့တာတော့ဆရာကျွန်မမလုပ်တတ်လို့မလုပ်တော့ဟုတ်ဟုတ်ကဲ့ပါဗျာဟုတ်ဟုတ်ကဲ့ရပါတယ်နော်ဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်ဆရာဆေးရှိရှိဟုတ်ကဲ့ပါကျွန်တော်ဟုတ်ဟုတ်ကဲ့ပါဆရာကျေးဇူးပါဟုတ်အမေတွေရရှိသေးလားမသိဘူးမြတ်အဆရာတခုလောက်ပြီးကျင်လို့ပါရှင်ဟုတ်ပြောပါဗျာညာဟိုအဲ့လေဟို form လောက်ပြီးတဲ့ခါကျတော့ကျမဟို email နဲ့တက်တက်ဖွင့်ပြီးတော့ပို့ရမှာလားဘလို့လောက်ရမလဲဆိုတာဆရာရှိကိုရောက်လာဆရာရှိကိုပို့တော့ပို့လိုက်ပါတယ်
ဟုတ်ကျွန်မရောက်မနေပြန်လာကျွန်မတော့ဟုတ်ဟုတ်ဟုတ်ရာလဲလဲမောဟုတ်ဟုတ်ကျွန်မတော့ကျူလန်ပြုတ်မဟုတ်ဘူးနော်ဟုတ်ပါဘူးဟုတ်အဲကျွန်တော်အဲ့ဒါဆိုရင်ဟိုပါဘောမေးလေးကိုကျွန်တော်လေဒီဘက်မှာတီးမှာချက်ပေါက်ကနေပေါ့နော်လမ်းပြီးပို့ပေးထားပါလားအဲ့ဒီအကောင့်နှင်းလေးပေါ့ကျွန်တော်စစ်ပေးပါမယ်စစ်ပြီးလို့ရှိရင်ရောက်တယ်ဆိုပြောမယ်နောက်ပြီးတော့ကျွန်တော်ဒီကဟိုကလုတ်ပြီးလို့ရှိရင်လည်းကျွန်တော်ခုနပထမအစမှာပြခဲ့တဲ့ဒီအကောင့်နေပေါ့နော်ဘယ်သူဘယ်သူပါဖြည့်တယ်ဘယ်လောက်ရခိုင်နှုန်းနေအနေထားမျိုးကျွန်တော် screenshot ရိုက်ပြီးတော့ဒီ LMS training ဆိုတဲ့ January မှာကျွန်တော်တီးမှာပုံလေးတွေပို့ပေးပါမယ်ကြည့်လို့ရအောင်ပေါ့နော် edit လုပ်လို့ရအောင်တကယ်လို့ကိုကလိုအပ်ချက် edit ဖြစ်တဲ့ဆိုလို့ရှိရင်ဟိုမေးကိုအကောင့်ကို open courses mail လေးပြန်ပြီးတော့ gmail ဖြစ်နေတဲ့လူက open courses နဲ့တုံးနေပါတယ်ဆိုလို့ရှင်အဲ့ open courses mail ကိုကျွန်တော်ချက်ပေါက်မှာပြန်ပြီးတော့ပြင်လို့ရအောင်ပြန်ပို့ပေးလို့ရအောင်နောက်ပိုင်းကျကျွန်တော်ကတခါတည်းဘာဖြစ်သွားလဲဆိုလို့ရှင်ဒီမှာ active ဖြစ်နေတဲ့ participant တွေပေါ့နော် meeting participant 200ကျော်တွေကိုကျွန်တော်ကအကောင့်ကြီး record စုပြီးသားဖြစ်သွားတာပေါ့နော်အဲ့ကကျလို့ရှင်အဆင်ပြေသွားတာပေါ့နော်ဒီမှာထည့်ထားတာကတော့ကျွန်တော်တို့တွေ member ပေါင်း 2000 တော့ရှိတယ်နော်အဲ့အဲ့လေးတွေရှိတယ်အဲ့တော့ဒီဟာလေးနဲ့ကျွန်တော်ပြန်စုစည်းတဲ့သဘောမျိုးပေါ့နော်process လေးလောက်သွားရင်လည်းပြန်စုစည်းတဲ့သဘောမျိုးတွေ့ပါဟုတ်ကဲ့ပါဆရာဟုတ်ဆရာကျမလေးတရည်တရားပါဟုတ်ဆရာကျမ်းလားမသိဟုတ်ဟုတ်ဟုတ်ကြားကြားတယ်ဟုတ် open course account ဆရာပြန်ပြီးတော့ပို့ထားတယ်ကျမ Google form ကိုဖြည့်တော့လေနောက်ထပ် browser တစ်ခုကဝင်လိုက်တော့မေ့ပြီးတော့အဲ့ဒီနောက်ထပ်ကို Gmail account နဲ့ဝင်လိုက်လို့ဆရာအဲ့ဒါနဲ့ပဲဆရာကိုပို့လိုက်တော့အဲ့ဒါနဲ့ open course account ပို့ခဲ့တာเนาะဆရာဟုတ်ဟုတ်ကျွန်တော်လည်းအခုပြင်ကျွန်မတော့ဆရာဟောပို့ထားရဲ့ဆရာဆရာကို message မှာဟုတ်ကဲ့ဆရာဟုတ်ဆရာကဲဘယ်နောက်တစ်ခါကျရင်တတိထားပြီးအဲ့ပို့လိုက်ပါမကျွန်မအကြောင်းအမှတ်မရတာပြောမသိဘူးဟုတ်ကဲ့ဟုတ်ကဲ့ပါကြောင်းအော်ဟုတ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဟုတ်ဟုတ်ကဲ့ပါကြောင်းဆရာမေးလို့ရတာရှင်ဟုတ်ပြောပါဗျာဟုတ်ကဲ့ဆရာကျွန်မဒီကမချူစောင်းလေးကျွန်မပို့လိုက်ပါရဲ့ရှင်အဲ့မှာတက္ကပူလာအဆင်မပြေနေဒီတက္ကလည်းပို့ပါရဲ့ရှင်။အဲ့မှာဒါပေမဲ့ကျမကဝန်တို့ပို့တာဒီပဲတွေ့ရပါတယ်ရှင်ရှင်။ဟုတ်။ဟော။ဝန်တို့ဒါနောက်ပိုင်းမကြားလိုက်ဘူးရှင်။ဝန်တို့ဝန်တို့ပို့ထားတဲ့အမှန်ကလေးတော့တွေ့ပါရဲ့ဆရာ။အေး Microsoft Form ပို့ထားတဲ့ဟာလေးတော့ဆရာမတွေ့လို့လားမရောက်လို့လားမသိဘူးရှင်ဆရာ။အဲ့မှာအမှန်ကလေးမပေါင်းရှင်ဆရာ။ဟောဟုတ်ကဲ့ဟုတ်ကျွန်တော်အဲ့ဒါလေးကိုလည်းလေဒီ chat box ကနေဒီ account number လေးနဲ့ကျွန်တော်စစ်လို့ရအောင် note လေးလှမ်းပို့ပေးပါရ။ဟုတ်ကဲ့ပါရှင်ဆရာကျေးဇူးပါရှင်။ဟုတ်ဟုတ်ဒါဒီလူများနေတော့လေဒီမှာ chat box တခုချင်းနေကြကျွန်တော်ထင်တာမြင်တာရှိတယ်ကြည့်ပြီးတော့မှကျွန်တော် record မှာပြန်ပြီးတော့စစ်လို့ရပါတယ်ဟုတ်။ဟုတ်ကဲ့ပါရှင်ဆရာကျေးဇူးပါရှင်။ဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ပြောပါဗျ။အမလေးဆရာခုနကတော့လေဟိုကျွန်တော်တို့ OneNote နဲ့ Phone နဲ့ဟိုလေဟိုလုတ်တယ်မလုတ်တဲ့စာရင်းရလေကျွန်တော်တို့ဘယ်မှာဝင်ကြည့်လို့ရလဲကျွန်မနာမည်မတွေ့မိလို့ပါဆရာ။အော်အဲ့ဒါကမတွေ့မိတဲ့ဆိုတာကကျွန်တော်မပို့ပါသေးဘူးပို့ပေးပါမယ်။အဲ့ခုနကကျွန်တော် file လေးပြလိုက်တာအပေါ်ပိုင်းလေးပဲပြလိုက်တာအောက်ပိုင်းနေဒီ300ကျော်ရှိပါတယ်။အဲ့ဒီဟာလေးကျွန်မနာမည်မတွေ့တဲ့လို့လေဟုတ်ကဲ့ဟုတ်ကဲ့ဟုတ်300ကျော်ရှိပါရှိတော့အဲ့ဒီဟာလေးကိုကျွန်တော် screenshot ရိုက်ပြီးတော့ဒီ team ထဲမှာပုံလေးပေးလိုက်ပါမယ်။ပေးပြီးလို့ရှိရင်အဲ့ဒါလေးတွေလိုက်ရှာကြည့်ပြီးတော့ကိုရဲ့မေးဒီဂျီမေးဖြစ်နေလို့ဒါမဲ့အဲ့ဒါအခုလောလောဆယ်ဒါနဲ့မဝင်ဘူး open course နဲ့ဝင်နေ open course နဲ့ဝင်နေတဲ့ကြောင့် open course မေးကိုဟိုက confirm ဖြစ်တယ်ဆိုလို့ရှိရင်ဒီဂျီမေးမဟုတ်ဂျီမေးနဲ့မဟုတ်ပါဘူးပေါ့နော်ဂျီမေးနဲ့မသုံးတော့ပါဘူး open course နဲ့ဝင်ပြီးတော့မှကျွန်တော်ဒီသင်တန်းကိုတက်နေပါပြီဆိုတဲ့ဟာမျိုးလေးကိုချက်ပေါက်ကနေပြန်ပို့ပြီးပေါ့နော်ကျွန်တော်ဒီမှာဝင်လာတာကိုဆရာတို့ဒီဆရာကျွန်မတို့တချို့ ਆ ဆိုလို့ရှိရင်လည်းဟို on microsoft မေးနေနေလေဝင်လာတယ်ပေါ့နော်၄-၅ခုလောက်အဲ့အဲ့လေးတွေလည်းဒီလို open course account ရှိတယ်ဆိုလို့ရှင်လေ open course account လေးတွေနဲ့လန့်ပြီးတော့ပို့ပေးဖို့ဒါလေးလည်းပြောတာပါကျွန်တော်ထပ်ပြီးပို့ပေးပါမယ်ဒီဒီနေ့မှာကျွန်မစဝင်နေ open course နဲ့ပဲဝင်ပါလေဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကျွန်တော်ကြည့်ပြပါမယ်ဆရာမတို့တကယ်လို့ရလာခဲ့လို့ကျွန်တော်ပေးလိုက်တဲ့ပုံကိုအစင်ဒီမေးရလွဲနေတယ်ဆိုရှင်ပြန်ပြောပြလို့ရအောင်လို့ပေါ့နော်ဟုတ်ပြီးတော့ခုနကတော့ဆရာလေးကိုဟိုဒီခုပြထားတဲ့ screen မှာပြထားတဲ့ဟိုပါမာလေးဆရာဦးရဲ့နိုင်ထွန်းရဲ့ဟိုပါဒီ expire ဒီ6နိုင် expire လုံးမဲ့ဆိုတော့ quiz ကိုလို့ကျမတို့မှာ quiz လို့မပေါ်ဘဲနဲ့ဘလန့်ကြီးပဲပေါ်ဆရာကျမဘာမှဘယ်နေရာမှဝင်လို့လို့မရလို့မလုပ်လိုက်ရအောင်ဟောဟုတ်ကဲ့ဒါကတခုလောလောဆယ်ဆိုလို့သူကဟိုပါဖြစ်သွားပြီ
expire ဖြစ်သွားဒါကကျွန်တော်အမှန်တကယ်တော့ဟိုလုံးလိုက်ဟိုလုံးခိုင်းလိုက်တာပါပါတယ်အလုံးချုပ်ခိုင်းလိုက်တာဒီဥစ္စာလင်လေးကကျွန်တော်ပြောနေရင်ねဒီပြီးခဲ့တဲ့နှုတ်လေးတွေကိုပြန်ပြီးတော့ point of view ပေါ့နော် true or false လေးတွေအမြန်ဖြေလို့ရအောင်အဲ့ဒါလေးတစ်ချက်လုပ်လိုက်တာပါဒီ quiz လေးကိုလည်းပြီးလို့ရှိရင်ကျွန်တော်ပြန်ပြီးတော့ဖြေပြီးတော့ဟိုပြန်ချပြီးပါမယ်ပြန်ပြီးဖြေလို့ရအောင်ပေါ့နော်ဟိုနောက်ပိုင်းမေးခွန်းနေမှာ quiz တွေပဲဖြစ်ဖြစ်အဲ့လိုမျိုးဟို multiple choice လိုမျိုးဟာမျိုးတွေဒါမျိုးတွေဆိုလို့ရှိရင်ကျွန်တော်ဒီ link ကနေဒါက link ပေးတာပေါ့နော်ဒီ link နေတာနဲ့ဖြေသွားဖြေသွားဆက်သွားပြီးတော့လုပ်လို့ရအောင်အဲ့ဒါဒီ link လေးတွေပေးတာပါပြပါတယ်ဆရာအခုကျွန်တော်တို့ကလေဟိုဆရာတို့ team နဲ့မှာဆိုရင် message တွေရောက်တာအများကြီးပဲကျွန်တော်တို့မှာလေလိုက်ရှာရတာအရင်အခက်ခဲတွေ့ပါတယ်ဆရာဟုတ်ကဲ့ဟုတ်ဟိုဆရာတို့ quiz တွေဟိုဟာပေါ့ assignment တွေဖြေခိုင်းတဲ့ဥစားတွေဦးလေဟိုတက်လာတဲ့ဟာတွေကအရင်များတဲ့ခါကျတော့လေတော်ရှာတာအမတန်ခက်ပါလေဆရာဟုတ်ဒီမှာကျတော့ကျွန်တော်တို့ခုနဘာသာရပ်တခုလိုမျိုးအများကြီးဖြေစရာမလိုပါဘူးအဲ့အတွက်ကြောင့်မလို့ဒီ quiz ပုံစံမျိုးလို multiple လို့ပုံစံမျိုးဖြေရမယ့်ပိုင်းလေးတွေလောက်ကြတာပါနော်ဒါကဒီအဲ့လိုမျိုးတွေ့ဆိုလို့ရှိရင်အခုဒီမှာကျွန်တော်ဒီမှာ LMS training agenda tab လေးထဲမှာဝင်ပြီးတော့ဒီ clip လေးတွေချပေးထားမယ်အဲ့ဒါလေးလေး link လေးတွေကိုနှိပ်သွားပြီးတော့ဖြေပြီးပေါ့နော် successful ဖြစ်သွားလို့ရှိရင်ရတယ်ဆရာရန်တိုင်းစိုးညွန့်ကလည်းပဲဒီမှာphase ဆိုပြီးတော့မှ quiz on day 6ဆိုပြီးတော့ဆရာရဲ့ quiz လေးကိုသူချပေးထားတယ်အဲ့ဒီမှာလဲဝင်ဖြေလို့ရတယ်ဒါဆရာကျွန်တော်ဒါကကျတော့ကျွန်တော်ဟိုကဒီ team ပဲဆရာလောက်ထားတဲ့ဟာနဲ့တူတယ်အဲ့အဲ့ဒါလေးဈေးပါလေဟိုကိုနေ assignment ဆိုတော့ကျွန်မရှာတာဆာမလည်းမတွေ့ပါဘူးဆိုတော့ဟုတ်မဟုတ်ပြကျွန်တော်တို့အဲ့ဒီ assignment နဲ့မလုပ်ဘူး assignment နဲ့ကျွန်တော်လောက်ချရတော့မလုပ်သေးဘူးအဓိကကတော့ assignment မတင်ခိုင်းသေးဘူးကျွန်တော်တို့ကပြောသွားမယ်ပြောသွားတဲ့ဟာလေးတွေကိုဒါ sorry ဒါကဒီကနေ request လုပ်တဲ့ဟာလေးဒီဟာလုပ်တဲ့ဟာလေးအဲ့တော့ဒါကကျတော့or let me introduce you ပိုင်းလေးပေါ့အဲ assignment ကိုသွားစရာမလိုဘူးကြဒီဒီမှာရှိနေတဲ့ assignment ကိုသွားစရာမလိုသေးဘူး grade လည်းသွားစရာမလိုသေးဘူးဒီမှာကကျတော့လူတွေကအများကြီးဖြစ်နေကြတယ်မလို့မမ်မာပေါင်း 2000 ကျော်မှာဒီ meeting attendance ဖြစ်တာ200ကျော်ဖြစ်တဲ့တော့ကြမလို့ assignment လိုမျိုးမှာကျတော့ကျွန်တော်တို့ဒီအဆင်မပြေသေးဘူးပေါ့နော်သူက accept လုပ်တဲ့ခါမှာအဲကြမလို့ကျွန်တော်ကဒီ class note လေးလုပ်မယ်အဲ့ဒီဟာလေးတွေနဲ့ဒီက link လေးတွေကျန်နေသောနောက်လာမယ့်ဟာလေးတွေပဲဒီဆရာဆိုလို့ရှိရင်ဆရာရဲ့tab နဲ့ဒူဆရာကျန်တိုင်းဆုံးညွှန်ပေးလိုက်မယ်။နောက်ပြီးတော့ကျွန်တော်ကဒီထဲမှာ link လေးတွေချချပေးသွားမယ်။ LMS training agenda ထဲမှာဒီမယ်ခုနလိုမျိုးပေါ့အောက်မအောက်မှာနောက်တဲ့ quiz တွေ quiz တွေရှိတယ်ဆိုရင်ဒီ link လေးကိုနှိပ်နေသွားရုံပါပဲဗျာ။ဟုတ်။ဆရာဆိုရင်နောက်ဒီ agenda ကိုပဲကျွန်တော်ဝင်ကြည့်တာနဲ့ကိုလောရမယ့်အလုပ်ကိုကြည့်ဖြေးစရာတွေဟုတ်ဖြေးစရာအပိုင်းတွေရာဆိုလို့ရှင်ဒီမှာလာကြည့်ပြီပေါ့နော်။ဆရာကျန်တိုင်းဆုံးညွှန်အနေနဲ့ဆိုလို့ကျွန်တော်ဒီမှာတစ်ခုပေးထားတယ်။ဟုတ်ကဲ့တွေ့ပါတယ်ဆရာ။ဒါလေးကလစ်နှိပ်ပြီးတော့ဟုတ်ဖြေးလိုက်ရုံမဟုတ်ကျွန်တော်ဒီကနေ့ link လေးပေးထားလိုက်မယ်။ဒါလေးကိုအကုန်လုံးဖြေးလို့ရအောင်လို့ဟုတ်ကဲ့ပါဗျာဟုတ်ဆရာရှင်ဒီခုမေးလို့ရလားရှင်ဟုတ်ရပါတယ်ဗျဟုတ်ပြီခက်တဲ့ပါလေမိပြတ်တော့အဲ့ဝမ်းလုံးနဲ့ဖုန်းကိုလေနောက်ထောက်လိုက်ရလို့လေရှင်အဲ့ဒါကိုဘယ်နှမပြန်ကြည့်ပြီးတော့ homework လုပ်ရရလိုက်ရှင်ဆရာရှင်အဲ့ဒါကဟွာကျွန်တော်တို့ဒီဆရာသိနေအောင်လို့ open courses မြန်မာအဲ Facebook page ပေါ့နော် OBEN open COURSS OZMYANMER အဲ့ဒီဟာလေးရိုက်ရှာကြည့်လိုက်လို့ရှင် Facebook page လေးကြာလာပါမယ်ဆရာတော်ဖရားရဲ့ပုံတော်နဲ့အဲ့ဒီ page လေးထဲမှာကျွန်တော်တို့ခုလို live လဲလွှင့်နေပြီးလို့ရှင်အရင်ဟိုးအာလွှင့်ထားတဲ့သင်တန်းတွေအကုန်ဆုံးပေါ့နော်အဲ့ဒါတွေအကုန်လုံးတွေကိုဒီအဲ့ page မှာသွားပြီးကြည့်လို့ရပါတယ်ဗျာရှာပြီးတော့နောက်ပြီးတော့အဲ့ဒီမှာလည်းပဲ YouTube link တွေထပ်ထပ်ပြီးတော့ထည့်ပေးထားပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါရှင်ဆရာရှင်အဲ့ဆို homework လုပ်ရင်ပြီးသေးတယ်ပေါ့နော်ရှင်ဆရာရှင်ဟုတ်ကျွန်တော်ကတွားတော့လုတ်မထားပါဘူးဒီအမီရဆိုလို့ရှိရင်ကျွန်တော်ကဒီမှာ extra လုတ်မထားပါဘူးဂျန်နဲ့ဒီ no extra ဆိုတဲ့ link လေးတွေဖြည့်လို့ရတယ်ဒါတွေအကုန်လုံးနေပေါ့အခုဆိုရင်ကျွန်တော် quiz ကတစ်ခုဟိုတစ်ခုပဲနှစ်ခုပဲရှိသေးရပါတော့ဒီ quiz ကနေပါတယ်အဲ့ဒါလေးတွေလိုက်လုတ်ထားလို့ရတယ်ဆရာဂျန်နဲ့ဆိုညွန့်လည်း extra ရှိမယ်တော့မထင်ပါဘူးရှိလာမှုဆရာအဲအဲ့လိုမျိုးတွေတော့လုတ်လို့ရတယ်မရှိပါဘူးဆရာကျွန်တော်တို့ကဥစားဒီသင်တန်းပြီးသွားတဲ့အထိကျွန်တော်တို့ကဒီ quiz တွေကိုကျွန်တော်တို့ကတော့ဒီ LMS သင်တန်းကိုဟုတ်တာပေါ့နော်ဟိုစာတပတ်ကလေးရဲ့ကျွန်တော်တို့ပြီးဘူးကျွန်တော်တို့ဆင်းရတာလေအဲဒီချေကြီးတို့ quiz တွေကိုကျွန်တော်တို့ကသင်တဲ့အစုံအဲဒီတစ်ပတ်နှစ်ပတ်လောက်ပြီးကျွန်တော်တို့ဖွင့်ပေးတာပါဖွင့်ထားပြီးနောက်ပိုင်းကျကျွန်တော်တို့ project လေးတစ်ခုလည်းကျွန်တော်လုပ်ပါမယ်ကျွန်တော်ဘာသာမှာဟိုတဲ့ Google site project လေးပေါ့နော်အဲဒါလေးတွေလုပ်မယ်ဒီ quiz တွေလည်းလုပ်မယ်ကျွန်တော်တို့အဲဒါလေးစုပြီးတော့ PDF တွေချိန်ပြီးဖြည့်လို့ရအောင်လေကျွန်တော်တို့ပြအောင်နိုင်ဝင်တော့ကျွန်တော်တို့ဟိုဗါလေဟိုဟာလေးတစ်ချက်လောက်ပြပြီးပါလားဆရာကျွန်တော်ဖုန်းနဲ့ဝင်နေလို့အဲဒီ Teams ထဲမှာဟို website လေးတခုထားပြီးတာ OCM LMS ဆိုပြီးတော့လीကျွန်တော်ဒီရောက်ဝင်ရရုပ်တရက်ခတ်အဲဟုတ်တယ်အဲ့ဒီမှာလဲဆရာတစ်ချက်လောက်ပြပြီလဲဆရာကျေးဇူးပါကျွန်တော်ဖုန်းနဲ့ဖြစ်နေလို့အဲ့မှာလဲကျွန်တော်တို့ဒီ website ထဲမှာလဲတော်တော်များများဗီဒီယိုတွေပေါ့နော်အဲ့ဒီသင်ခန်းစာတွေပေါ့အဲ့မှာကျွန်တော်တင်ပြီးသားပါမနေ့ကဆိုလဲ buying domain နဲ့ကျွန်တော်ရဲ့ day 2 lesson လေးလဲတင်ပြီးသားတယ်
ပြီးတော့ Google website ကို pre host တင်နေဘယ်လိုလုပ်မှာလဲဆိုတာဒီလေအဲ့ဒါကြတော့ကျွန်တော် source လေးတွေလည်းရှာပြီးတော့ထည့်ပြီးတာเนาะအဲ့ဒီ website လေးလည်းဝင်ပြီးတော့ကြည့်လို့ရကျွန်တော်တို့အစုံပေါ့เนาะနောက်ဒီ profile ထဲမှာလည်းကျွန်တော်တို့ဒီနေ့တော့ကျွန်တော်မအားသေးလို့နောက်နေ့ကျကျွန်တော် PowerPoint လေးတင်လာပြီးပါเนาะတကယ်တော့အဲ့ဒီ OCN LMS တွေကြည့်ရင်ကျွန်တော်တို့တင်ခဲ့တာဒီတော့များတွေ့ရပါတယ်ကျွန်တော်တို့လည်းအားရတယ် update တွေလုပ်တယ်เนาะဟုတ်ကဲ့ဟုတ်ကျေးဇူးပါရှင်ဆရာရှင်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဆရာကြီးကျေးဇူးပါဆရာဦးနိုင်ဝင်တော့ကျွန်တော်အားရနားလိုက်တာဟုတ်ပုံနဲ့ဝင်လာလို့ကြောက်ကြောက်နော်ဆရာရပါတယ်ဆရာအဆင်ပြေပါတယ်ဟုတ်မေးတဲ့သူရှိသေးတာဟုတ်ပြောပါဗျဟုတ်ပြောပါဗျရပါတယ်ဟုတ်ကဲ့ဒီကလေ recording လုပ်တာဒီကရှိတခါမှမအောင်မြင်ဘူးအဲ့ဒါဘယ်လိုလဲမသိဘူးကျွန်မပြန်ကြည့်တော့တရားနှစ်ယောက်ထဲမှာလည်းမတွေ့ဘူးကျွန်မလေးကရှိပြီရှင်ဘောဒီလောက်တာဟောဆရာမကြီးကတော့အဲ့ဒီကိစ္စတော့ကျွန်တော်ပြင်ရှင်းလိုက်ပါမယ်ဟုတ်သူကလေဆရာဆရာကိုလေးမော်ဒီကျွန်တော်တို့ဒီအဲ့ဒီ recording ကိစ္စကျွန်တော် Microsoft ဒီ service admin တွေဒီကျွန်တော်ဖုန်းဆက်နေရတယ်ညသူကဒီ recording ရဲ့သဘောတဘာဝကတော့ရောက်20လောက်ပဲဘုရားဆရာမကြီးတို့ကြောင်းနေတာလေအဲ့ဒါသတိထားဖို့ကျွန်တော်ပြောချင်တာလေအတန်းကြီး record လုပ်ချင်တယ်ဆိုရင်ဖြစ်နိုင်ရင်ကျွန်တော်တို့ဆိုရင်ဒီ OBS နဲ့ဟို OBS Studio ဆိုပြီးဒီကျေတို့ဒီ Google မှာလीဒေါင်းလုဒ်ဆွဲလိုက်အဲ့ဒီကောင်နဲ့ recording လုပ်တာဆိုရင်ကိုအဲ့ဒီကျွန်တော် live လည်းလင်းလို့ရတယ် recording လည်းလုပ်လို့ရတယ် YouTube လည်းတန်းလှမ်းလို့ရတယ် iSoft ပေါ်ရအဲ့ဒါလိုလုပ်မှပိုအဆင်ပြေလိမ့်မယ်ဒီဒီ Microsoft ရဲ့ recording သဘောတရားကဥပမာ recording record လုပ်လိုက်တဲ့လူရဲ့စီမှာ internet line တစ်ချက်ကျသွားရင် recording က end ဖြစ်သွားတယ် end ဖြစ်သွားတဲ့အခါကျတော့ကျွန်တော်တို့ကအဲ့ဒါအပိုင်းပိုင်းပြက်ပြက်ဒီဖြစ်နေတော်တော်လေးဒုက္ခရောက်အဲ့ဒါမဲ့သူရဲ့ဒီ limitation အတိုင်းပဲထားမယ်ဆိုရင်တော့ကျွန်တော်တို့ကမှ20 30လောက်ပဲ record လုပ်မယ်ဆိုရင်တော့အပြတ်ကြမှာမဟုတ်ကျွန်တော်တို့ကဒီဘက်ကတင်းမြက်တဘောကသူကအများကြီးပါတော့လीလူတွေလည်းအများကြီးစက်နေ zoom လို့လည်းမဟုတ် zoom ဆိုရင်သူက200 300လောက်ဒီမရဘူးလीသူက18ဒေါ်လာလောက်မှာ100လောက်ပဲစက်တာဟုတ်အဲ့လိုဆိုတော့ဒီကောင်းရဲ့ recording လုပ်ကအရင်များတော့ခုနဒီကြီး OBS တို့ဘာလို့ ਨੇ record လုပ်ထားတာမှသာလीကျွန်တော်တို့ပို့ပြီးတော့ save ဖြစ်လိမ့်အဲဒါမဲ့တခုရှိတာကဒီကျေတို့အခုလက်ရှိသင်တန်းရဲ့ video file တွေပြန်ကြည့်ကြနေဆိုရင်တော့ဒီမှာ record လုပ်ထားတဲ့စာလို့ရှိရင်ကျွန်တော်တို့ဒီOpen Courses မြန်မာထဲမှာသွားကြည့်လိုက်တာအကောင်းဆုံးပဲဒီချက်အဲ့မှာဆိုရင်ကျွန်တော်တို့အကုန်လုံးစနစ်တကျ OBS နဲ့လုပ်ထားတာလीဟုတ်ကျွန်မမင်းကနာလीဟို let me introduce မှာကျွန်မအတန်သွင်းတာကိုပြောတာရှင်ခုဩဩဟိုဟာဟောဟိုမဟုတ်ဆရာမမပေါ်သေးတာပြောလားမသိဘူးမသိဘူးဆရာတော့ဒီကဟုတ်ရှင်အော်မဟုတ်ဘူးကျွန်တော်က admin လောက်အောင်ပါကျွန်တော်အခုဒီမှာအခုချက်ချင်းဒါပြီးလို့ရှင်လုံးလိုက်ပါမယ်ဟိုအဲ့ဒီအတွက်ကိုကျွန်တော်ဒီဒါတင်ပြီးတော့ကျွန်တော်မသိဘူးဟုတ်ရှင်ဆရာကြီး meeting record လုပ်တယ်မှတ်နေတာ sorry ဒီချေကျေးဇူးပါဆရာဟုတ်ကဲ့ပါဆရာဟုတ်ကဲ့ဆရာအားကျွန်မစိတ်ပူပြီးတော့လေပြင်းပြင်းလှည့်ကြည့်တော့ဓာတ်ပုံကမတွေ့တော့လေးကားကဖြစ်နေပြီဆရာကြီးဟုတ်ကျွန်တော်ဟိုဒီဒီကနေအဲ့ဒီဟာကိုဟိုလာရဲ့အဲ admin လုံးမှာပါလုံးပြီးတော့ရှင်တော့ဆရာမပေါ်မှာပါခဏနေလုံးလိုက်ပါမယ်ဟုတ်ဟုတ်ဟုတ်ဆရာအား22ယောက်တည်းကကျွန်မသွင်းတာဆရာအခုတရတယောက်ဖြစ်နေကျွန်မဟာတယောက်မှတစ်ခါမှလည်းမတွေ့ဘူးအော်ဟုတ်22ရောက်တယ်အဲဆရာမဒီဒီဟာမလုပ်သေးလို့နေမှာကျွန်တော်ကတော့ဟိုဒီ update ဖြစ်အောင်တော့ကြည့်တော့ကြည့်ကြည့်တယ်ကြည့်ပြီးတော့ admit လုပ်ပါတယ်ဟုတ်ဒီရက်ပိုင်းမှာအခုဒီ meeting မစခင်ထီကိုကျွန်တော်ဝါလုပ်လိုက်သေးတယ်ကြည့်ပြီးတော့အကုန်လုံးက admit လုပ်လိုက်ပြီးသေးတယ်အဲ့ဒါဆိုရင်ဆရာကျွန်မလုပ်တာမှားနေတာမသိဘူးဖုန်းနဲ့လုပ်လို့မရဘူးလားဆရာဟလားဖုန်းနဲ့ဆရာမဟိုပါလေ record ရေ response နှိပ်ပြီးတော့ဗီဒီယို record ရောက်တဲ့ထီပြီးတဲ့ထီရောက်သွားလားမသိဘူးဟုတ်တယ်ဆရာဟုတ်တယ်ဘောပြီးတဲ့ထီရောက်သွားလားဆိုရမှာပါဟုတ်ကျမအစိမ်းရောင်လေးလည်းချိလိုက်တယ်ကျမဓာတ်ပုံတွေပြန်ကြည့်တော့မတွေ့ပြန်အောင်အဲ့နဲ့လေးကတော့ချိနေပြီကျမသွင်းနေရတယ်ကျမဟုတ်ဟုတ်ကဲ့ပါကျွန်တော်ကြည့်လိုက်ပါမယ်ကျမဟိုနာမည်ကဘာနာမည်နဲ့လဲမသိဘူးဒေါခင်ဝင်းဆရာဟောဟုတ်ကဲ့ဟုတ်မှတ်ထားလိုက်ပါမယ်ဟုတ်ဟုတ်ကဲ့ရှင်ဟုတ်ဟောမေးဆရာချိသေးလားဆရာဦးနဲ့ဝင်ကျွန်တော်ချိသေးတယ်ဆရာကျွန်တော်မှတီချိန်တီချိန်တယောက်ကိုလန့်တွေ့လိုက်တယ်ဆရာခဏတော့ကျွန်တော်ဆရာဦးနဲ့ဝင်တော့တင်ပြဆရာချိလို့ဟုတ်ဟုတ်ပြောကြပါအဲ့လိုလေဒီချိန်ကြီးတယောက်ကလေဒီမှာ open courses ဖြစ်ပေမဲ့သူ့ရဲ့အကောင့်ဟာဆရာတိလားကျွန်တော်ဒီကနေလှမ်းကြည့်လိုက်တာသူ guest ဖြစ်နေတယ်နော်ဆရာအဲ့ဒါသူ့ဘက်သူဖွင့်ထားတဲ့အကောင့်ဖြစ်နေပြီးတော့ guest ဝင်နေတာဖြစ်မယ်ဆရာတိလားတိလားအဲ့ဒီဒီချိန်ကြီးတယောက်အဲဟုတ်တယ်ဆရာဒါဆရာနည်းနည်းမေးသွားဆရာဟုတ်ဆရာမင်္ဂလာပါဟုတ်ဆရာမင်္ဂလာပါကျွန်တော်ကဆရာဟိုဆရာပြန်ဆက်ဆရာအော်ဟုတ်ကဲ့ခင်ဗျဆရာတော်ဖျားစီက password စောင့်နေဆရာ password ရရင်ကျွန်တော်အကုန်လုံးဆက်ပြီးတော့80 83 ဩဟုတ်ပြီဒီ guest ပုံကကျေးဇူး
เสียอใส่บูโลเสียวินไม่ยอมมาซื้อโหๆดาเป้เสียยีดาเป้เนาะกระโดดๆเสียรุโอ้โหใช่มั้ยโอเคเสียทิ้งยะเนี่ยมันไหนลุอึนปีตัวลุเสียโอเคโอเคป่ะเปียโหเสียรุดีอ่ะก้องเนี่ยเสียรุดีอ่ะก้องเนี่ยวินเนาะเสียห่าวโอเคป่ะเสียรุเสียก้องเนี่ยดีก้องเนี่ยลุใช่ๆเราลงมาป่ะเสียโอเคเปียวป่ะเปียลุเสียแชร์ลงได้ขนาดลุชินดิโอเคป่ะhello ဟုတ်ပြောပါရအောင်အကြောင်းဟုတ်ပြောပါရ share လုပ်တဲ့အခါတိုင်းလေကျမဒီ anyone with the link and edit ပေါ်ပြီးလို့ရှင်အောက်မှာ email address ရိုက်လိုက်ရင်ပေါ်ပြီးသားရှင်ဟုတ်ဟုတ်အဲ share ဘောကကျွန်တော်မနေ့ကတမန်ပြီးခဲ့တဲ့ဘက်ကတင်ထားလို့မျိုးပေါ့နော် anyone ဆိုတာကလူတိုင်းနေဒီစိတ်ကြိုက် edit လုပ်လို့ရမယ်ကြီးလို့ရမယ်နောက်တော့က organization ကလူတွေပဲလာပေါ့နော်ဒါမျိုးလေးရွေးပြရရွေးပြပြီးလို့ရှင်အဲ့မှာမေးလိပ်စာထည့်ရမေးလိပ်စာတစ်ယောက်ထည့်ဖို့ပုံမှာလား3 4 5ယောက်ပုံမှာလားပြီးလို့ရှင်ရှင်ကိုဖန်လေးလုလိုက်စုပြီးတော့တခါလေးပို့မှာလားအဲ့ဒီလိမ့်စာကိုထည့်ပေးရပါတယ်ဟုတ်ဟုတ်ဟုတ်အဲ့ဆို anyone မှာပဲထားထားရုံပဲပေါ့နော်ဆရာဘာမှလုပ်ဆရာမလုပ်ပေါ့အော်ဘယ်အကြောင်းအရာအတွက်ကိုဆရာပို့ပို့တာလဲမသိဘူးအစ်မအခုဒီ one note နဲ့ပတ်သက်လို့ဆရာစီကိုပို့ခြင်းနဲ့ဆိုလို့ရှိရင် तू आ share လုပ်ရတာလားဟာဟုတ်ကဲ့ဟုတ်အဲ့ဒါဆိုလို့ရှိရင်ရပါတယ်ဆရာမ anyone ရွေးခဲ့တယ်ဆိုလို့ရှိရင်ရတယ်လိမ့်စာထည့်ပေးပေါ့နော်ကျွန်တော်ရဲ့ mail လိမ့်စာဒါမှမဟုတ်ရင် people withmy organization ပေါ့ good organization ရဲ့လူတွေအတွက်လုပ်မယ်ဆိုလို့ရှိရင်လည်းရပါတယ်ဟုတ်ဟုတ်ကဲ့အဲ့ဆိုရင် email ရိုက်ထည့်ပြီးပို့လိုက်ရုံပဲပေါ့နော်ဆရာနော်ဟုတ်ဟုတ်ဟုတ်ကဲ့ပါဆရာဟုတ်ဟုတ်ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါဗျဟုတ်ကဲ့ပါဆရာဟုတ်ပြောပါဗျဆရာကျမလေကွနာ quiz က MS or trainee agent ကြည့်ရမှာလားအော်ဆရာမအခုအရင် quiz တွေဖြည့်နေတာကိုပြောရလားမသိဘူးအရင် quiz ကဖြည့်ပြီးပြီဆရာဒီနေ့ quiz ကလည်းမရဘူးကွန်ပျူတာကျတော့ဒီမှာဆရာရဲ့ဟုတ်ဒီနေ့ quiz ကကျွန်မဟိုအချိန်ကကျွန်တော်မေးခွန်းနည်းနည်းလေးပဲမေးထားပြီးတော့လောလောဆယ် flip ဖြစ်သွားအောင်ကျွန်တော်ကသင်နေရင်းနဲ့ဟုတ်တယ်ဟုတ်တယ်ဆရာ flip ဖြစ်သွားအောင်သင်နေရင်းနဲ့ကျွန်တော်မေးခွန်းကိုကောက်မေးလိုက်တာမေးခွန်းနည်းနည်းလေးပါအဲ့ဒီအချိန်တော်တွင်းမှာပဲဖြည့်လို့ရမှာကျော်သွားတဲ့တကြောင်မလို့ကျွန်မအဲ့ဒါမရတော့ဘူးအမောက်လေအဲ့ဟာကိုအဲ့လာတယ်ဟုတ်ရှာ။ရ။အဲ့ဒီကကျွန်တော်မေးဖို့မမြင်လဲ။ဆရာ link ထားတာပဲတွေ့တယ်လေ။ဟုတ်။ဒီမှာဆိုပြီးတော့မှာ။အခါကနောက်ဟာလေးလဲဆရာတို့ကအဲ့ထဲမှာပဲထည့်ပေးမယ်လို့ပြောတယ်နိဆရာ။အခါကကျွန်မတို့ကအဲ့ source ကိုကျွန်မတို့ကမသိဘူးဆိုရင်မဖြေလို့ဒီဟာလေးရတော့ဖြည့်ပြီးပြီဆရာဒီနေ့ဟုတ်မဟုတ်ဘူးညကျွန်တော်တို့ကအခုဟုတ်အခုအဲဆရာမကြီးဘက်ကအတန်နည်းနည်းဟိုဟာလေပြက်တောင်းပြက်တောင်းဖြစ်နေလို့ဆရာမကြီးဟုတ်ဟုတ်ဆရာအခုကြားလာမသိဘူးဆရာဟုတ်ဟုတ်ကြားရပြီဗျာဟုတ်ဆရာအခါကျကျွန်မဆရာပြောနေတဲ့ဟာကိုကွန်ပျူတာနဲ့ကြည့်နေတယ်ဖုန်းနဲ့ကြတော့ခါကျတော့အဲ့ဒီ LMS agenda တွေဘာတွေလို့ကျွန်မကမတွေ့ဘူးဖြစ်နေတာလေဆရာအော်ဖုန်းတမအတွက်ပေါ့နော်ဖုန်းတက်ကတော့ဒီဖုန်းနာကြလို့ရှိရင်တချို့ tab တွေကဟုတ်တယ်အဲဘယ်လိုကောင်းမလဲ support မဖြစ်တာမျိုးတွေမမြင်ရတာမျိုးတွေပဲရှိတာပေါ့နော်အဲ့ဖုန်းကဟောကွန်ပျူတာနဲ့ဆိုတော့ stop ပြည်တာပေါ့နော်ဟုတ်ကျွန်တော်ကအခု update ဖြစ်အောင်တော့ဟိုလိုမျိုးပြထားဆရာရဲ့ screen လုပ်နေတော့ဟုတ်ကျွန်တော်က update ဖြစ်အောင်တော့ပြပါမယ်အခုဆရာရန်နေဆုံးကြီးကလည်းပို့ဆရာအောက်မှာ link တွေချပေးတယ်ပြန်အဲ့ဒီဟိုဘက်မှာလည်းပဲတရား link တစ်ခုအနေနဲ့ထပ်ပြီးတော့ပေးတယ်ကျွန်တော်တို့ကဟိုနီးမျိုးစုံပေါ့နော်ဘယ်ပေါင်းစုံကနေ link နေပေးပါမယ်အဲ့ဒီ link တွေရတယ်အဲ့ဒီကိစ္စပိုရှင်းသွားအောင်လေကျွန်တော်ဒီမှာအဲ့ဒီကျွန်တော်ခုန OCM LMS ကြတော့ဖုန်းနဲ့လည်းဝင်လို့ရတယ်ဆရာတရားအဲ့ဒီထဲမှာလည်းကျွန်တော်တရား link တွေပါအကုန် copy ကူပြီးတင်ထားပေးမယ်ဒီချေတို့ကြိုက်တဲ့ဒီကအဆင်ပြေတဲ့ဒီကဝင်ပြေလိုက်လို့ရအောင်နော်တော်တို့ဒီတပတ်ပြင်မှာလုပ်ပေးပါနော်ဟုတ်ကဲ့အာဟာအကုန်လုံးဝင်ပြေးလို့ရအောင်လုပ်ပြီးပါနော်ဟုတ်ကဲ့ပါဆက်ဟုတ်ကဲ့ပါတရားကြည့်ရဟာလို့ကျွန်တော်ကျေးဇူးနော်ဟုတ်ဟုတ်ကဲ့ပါဆက်ကျေးဇူးပါဆက်ဟုတ်ဟုတ်ကဲ့ပြဟုတ်မေးစရာရှိသေးလားမသိဘူးဟုတ်ကဲ့ဆရာတကူလောက်မေးချင်လို့ပါဆရာဟိုကလေတင်းဆဲမှာလေဆရာဝင်ကြည့်ခိုင်းတော့ class notebook လေအဲ့ class notebook မှာဆရာတင်မှာကြတော့ပေါ်ပြီးတော့ဆရာ screen share ထားတော့ပေါ်ပြီးတော့ကျွန်မတို့ကြည့်တဲ့အခါမှာကြတော့မပေါ်လို့ဆရာဟုတ်ဟုတ်အဲ့ဒါဘာမှမပေါ်သေးတာအဖြူရောင်ကြီးပဲပေါ်ဟုတ်ကဲ့ဆရာဟုတ် we are အဲ့ဒါက
setting app access ဆိုပြီးတော့အဲ့လိုမျိုးပဲပေါ်နေသေးလို့အဲ့ဒါကကျွန်တော်တို့ဒီဟိုဘာပေါ့ထည့်ထားတဲ့မန်မာအဖွဲ့ဝင်မရှိသေးတာလို့မျိုးလဲဖြစ်နိုင်တယ်လို့ခုနကပြောလို့ကျွန်တော်တို့ဒီလုတ်တင်နေထားရပါတော့အဲ့ဒီဟာတဲ့ကြောင့်မို့လို့ပြန်မပေါ်တာမျိုးဖြစ်နိုင်တာပေါ့ refresh လေးလေးလုပ်ကြည့်ပြီးတော့မှရပါတယ်တကယ်လို့ refresh လုပ်လို့မှမပေါ်သေးဘူးဆိုရင်ပဲဒါကဆီယမ်အနေနဲ့အဲ့ဒီမန်မာထဲမှာ class notebook ထဲမှာဒီမဝင်သေးတာပေါ့နော်မထည့်ထားမိသေးတာမျိုးတွေဖြစ်နိုင်ပါတယ်ဗျဟုတ်ကျွန်တော်ဆီယမ်ပေါ့နော်အဲ့လိုမျိုးလေးอ๋อဟုတ်ကဲ့ပါဆရာဟုတ်အဲ့လေးတစ်ချက်မေးပြကျေးဇူးတင်ပါတယ်ဆရာဟုတ်ဟုတ်ကဲ့ပါရဟုတ်အဲ့ဒီ class notebook ဒီနေ့ပြောရတဲ့ one note class notebook ကိုဆရာမတို့ account အနေနဲ့ဒီเจ้าရဲ့ account ပေါ့နော်စမ်းကြည့်ပြီးလို့ရပါတယ်ဗျစမ်းကြည့်ပြီးတော့မှเจ้าသားတွေကိုဘယ်လို manage လုပ်မလဲဆိုတာမျိုးလေးတွေပြန်ပြင်ဆင်လို့ရပါတယ်ဟုတ်ကဲ့ဆရာဟိုလေနောက်တစ်ခုကလေအဲ့ဒီ class notebook ကိုစမ်းတဲ့အခါမှာလေဟိုဆရာဦးရနိုင်ဆိုညွှန်သင်ပေးထားတဲ့ဟိုเจ้าလျှောက်ထားတယ်ပေါ့เนาะအဲ့လိုမျိုးအကောင့်နေနဲ့စမ်းကြည့်လို့ရတယ်မလားဆရာအဲ့ဒါမျိုးအကောင့်နေနဲ့စမ်းကြည့်လို့အဆင်မပြေတော့ဘူးဗျဘာလို့ဆိုတော့သူကဒီဟာ open courses ကဟိုကဟုတ်ဘာလို့ပို့ပါအကောင့်မှာသူတို့စမ်းကြည့်တာဆိုရင်တော့ရမယ်ထင်တယ်ဆရာသူအကောင့်နဲ့ဆိုင်တာဟုတ်သူတို့ကနဲ့သူတို့ဆိုလို့ရှင်တော့ရတော့ရမှာပေါ့เนาะတခြားဒီထဲမှာရောလာပြီးတော့စမ်းမယ်ဆိုလို့ရှင်တော့ဟုတ်ပါအဆင်မပြေဘူးဟုတ်ကဲ့ဟုတ်ကဲ့ဒီထဲမှာဝင်ပြီးတော့စမ်းကြည့်ရောဆရာကျမတို့က student နဲ့ပဲပေးထားလို့ထင်တယ် class notebook ဆိုတဲ့ application ကိုမပေါ်ဘူးဆရာအဲ့နဲ့ဟိုဆရာဦးတိုင်းဆိုကြဖွင့်ခိုင်းနေပေါ့နော်အဲ့ဒီဟိုစားအကြောင်းဖွင့်လိုက်တဲ့ပုံစံမျိုးနဲ့အဲ့ထဲမှာဝင်ကြည့်လိုက်တော့ class notebook ဆိုတာတွေ့လို့အဲ့ဒါနဲ့စမ်းကြည့်လို့ရတယ်မလားလို့မေးကြည့်ရပါစေဟုတ်အဲ့ဒါမျိုးနဲ့ဆိုရပါတယ်ဗျဟုတ်ရပါတယ်ဗျ permission ကမတူဖြစ်နေဟုတ်တယ်ဒီဘက်ကចောင်းသားဖြစ်ကျွန်တော်တို့အဲ့ဒါမေးဟုတ်တယ်ဟုတ်ဟုတ်ဒီချက်ဟုတ်အဲ့မှာစမ်းရင်ပိုကောင်းတယ်တချို့ဆရာအကောင့်နဲ့ပတ်သက်တယ်ဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ရှင်ဆရာဟုတ်ဟုတ်ကဲ့ပါဗျာဟုတ်ဟုတ်မေးစရာရှိသလားမသိဘူးဗျာမေးစရာမရှိတော့ဆိုကျွန်မ break လိုက်တော့မယ်နော်ကျွန်တော်9:00လဲထိုးပြီဆိုတော့ဟုတ်မနေ့ပြန်ကြမှာပဲကျွန်တော်ပြန်တွေ့ကြပါဦး